ีเอไปแล้วปรมาตัวจ้าเรากูกูกูเอหาวตุ้มยาพัลลัยลูชิ่งโอ้กูโอ้โหลูดูชิ่งลีบ่เนาะตายเลยเชื่อพี่ว่าโอ้โหบลูพี่ว่ามันเลยมายเซ็ตบ่เนาะกูน่ารู้ตุ้มเรียนยี่เดือนมายเซ็ตจีตัวยี่ลูดอมยาวบ่กูอารมณ์ยูเลยยี่ไหมน่าวิลูชิ่งกูน่าพี่ว่าเรากูยี่ดีเอ็กซ์พีเอ็นเนี่ยว่าจังบาลุชินเนี่ยบ่เนาะกูกูน่ารู้ graduate dance สุดเลยจีมาสเตอร์สุดเลยบาจังพี่เดียพีเอชดีสุดเลยบาจังเต็มชินเนี่ยสุดเลยจังกูที่ไม่เซ็ตพี่อ๋อติดชาเลยยี่เนี่ยน่าวิชูลาวบาจังจอยจีเนาะมากูสุดเลยจีอุปมาพี่เมื่อสุดเองบาชูลาอินจิเนียร์ดีเนี่ยเมจีเดียบ่ไอบาจังพี่เดียสุดเลยแต่จังมึงพี่เดียบ่ไอเราอินจิเนียร์นี่มึงจอยมาเลยชูลาบ่ไอเกี่ยวกับชูลาดากูน่ารู้กูสกอลาร์ชิพพี่เกี่ยวกับเมื่อสุดเองบ่เนาะกูบลูมิโอได้ละบ่เนาะที่คุณยูยูบีอ๋อบลูเล่แมพยังพี่บลูรีเชลเล่แมบ่ไอเราไอ้ยา study plan อาจารย์เราไม่เชื่อมันเลยดีกว่าเพราะฉะนั้นมีอาจารย์เราชาวจามเลยมาคุยดีดีอาทิคุยคุยคุยไอ้ยี่ชิ้นหูกูน่ารู้ว่าเก็บเพียบไปไหมไอ้ยาตัวคุยเด็ดเด็ด study plan หูติดติดเฉยเฉยเปลี่ยนเส้นบุหรี่เจนไปดีเจนน่าวิอ่ะกูน่ารู้ว่าดับบงดับบงมาเราพัดเดพัดเต็มเมทมาเลยกูรู้ดีที่มาวันอินเชสกูมากาลาพูดูบ้านยาบ่เนาะ blue background นี่บ้านยาอะไรกูรู้ดีว่าบุสิเอฟไลท์น่าวิอ่ะ recommendation letter recommendation letter จ้ารอกูดีเอพีมา experience มาชีบ่าวพัสโอ้กูเย่ดีกูเย่กูบ้านลูกไปลูกดับพี่เด็ดเด็ดมีด้านซีบอยไปลูกเด็ดเด็ดกูเย่ recommendation letter กูเจ้ามาตัดตามมาเลยเจ้าอันนี้ไปกูเย่สบายดูกูเย่ดีdepartment อ่ะดีขัดเตยาวเย่เจ้าเตยาวเลยบ่เอลมิวต้องไล่เองกูยาเลยบ่เออเป็นอย่างนี้เลยทุกทีกูลงนี่แล้วชีลงนี่เลยที่คอมมูนิอาจีเก็บบ่เนาะแต่เป็นกูจะเสียมาบ่เอลมิวเนี่ยเป็นลูกชิ้นเนาะทุกทีท้าวขันจะเป็นลูกชิ้นยาวไปเลยเออแล้วช่วงนี้อ่ะไอ้เราไม่เตะกูอยู่บ่เนาะเป็นลูกเราไม่เลยส่วนนี้ลูกส่งพี่มาสุกว่ากูจะอังกฤษดูแลยี่ตัวบ่อังกฤษดูแลซีบีโอยีบีโอกว่ากูยีบีโอทุกทีแล้วมาตัดทุกันเลยบ่อะไรก็งงมาเลยเออแบบเดียวกูจะเอากูคนนี้ recommendation เราเรียนด้วยกูจะจะเล่ากูรู้ดีไปลงเรียนอ่ะมันเด่นเรียนอะไรวะเออมีอะไรเดี๋ยวมากูที่จะก้าวขึ้นจะเนี่ยเป็นแบบนั้นเนาะ recommendation เลยดาวกูว่ากูยีบีอ่ะที่รู้แล้วกู recommendation เราเสียจริงอย่างนี้กูเล่นมาตัวทุกอย่างเลยนะถ้าก้าวตรงมาเลยเออแล้วมาโมเลชันแล้วกูน่ารู้ formal way ได้ไหมตัวอันนี้ก้าวหน้าปะเนาะกูจะชิงกันไปอ่ะน่าวิ่งโนมิเลชันเลยดาวปะอะไรสุดเลยสิยาตักดูว่าอะไรกูว่ามันรู้บ่าวกูรู้ว่าตัวโนมิเลชันเลยดาวบลูมิวเลสูรอที่สู้ยาวันแดนเองปะเนาะไอ้ยี่ตัวก็ตัวรู้ท้าวกันเบียวเดือดโอ้ที่ยาวโอ้เบียวไม่สุดเลยสิแต่คุณพี่จังปานยาสุดเลยแต่พอได้ยาวอะไรกูรู้ว่ามันไปเดินมีบุไม่ไปเกี่ยวปะเนาะไอ้เรากูมันรู้ที่ recommendation เลยดันเลยละเดน่าวิ่งฟิสิกส์ examination สูรอกูน่าเบียวเลย medical certificate กูเบียวรับปะโอมาว่ากูยี่ที่โอ้ตัวเอ็มยูซาปะเนาะ A B C ไปเช่นจังปะเอลมิวเลสเช็ดไปหายไปไปเราเลยกูคุณอาพี่ดูลูกูเย่กูเนี่ยลุยอะไรโอ้มีเนี่ยสิ่งมาตัวลุยอะไรแต่มาโมลุยชินเลยดีแต่คุยกันนี่ชีเดียวนี่แต่คุยกันนี่มาตัวพี่ดูดีโอ้ข้าจึงไม่พี่ดูลุยทั่วลุยอะไรน่าวิ่ง abandon เลยชีเดียวลุยชินกูว่าทัดดีบ่เนาะยี่บ่เนาะกูไปเลยลุยชินเลยบ่มาโอ้แต่ช่วยอะไรส่วน experience นี่ตัวสุดสุดบ่ดูที่ application form เนี่ยมาแต่ช่วยอะไรเดียวมาสั่งมาสั่งเนี่ยข้าจะลุยชินที่มา abandon มาบ่มากูรู้ตัวลุยไม่ตัวโอ้ graduate ดี certificate ดีบ่เลยลุยชินไม่ชีบ่อ่ะส่วน abandon มาชีบ่บ่เนาะป่านนี้บ่กูไปเอาไปยาทาร์เรสูร่าโอ้เอลมีด้วยไปไล่ทาร์เรสูร่าအဲ့တော့ဒါမျိုးတွေရှိပါမယ်။နောက်ပြီးတော့ကိုပါရှိမလဲဆိုရင်ဟဲ့စလိုက်ကမတော်ဘူး။ခဏလေးနော်။စလိုက်ကโอเค။ဟော။ကိုတော့လာစလို့။โอเคยาบีโอเคเนาะนี่ยาเดี๋ยวเอาประมาณนั้นเออกูรู้ดีเตชาลงไปกูน่าบาร์ลงไปเลยใช่แอปพลิเคชันฟอร์มยาบีบ่ยาบีพี่ตัวบีเลยใช่ไปเปรซีจาลงไปเลยใช่กูอยากเอาโปรแกรมเตชาอัพไลน์เช็คไปไหมกูเซ็นไหมกูที่เบลชอบเช่นอะไรกูน่าเปลี่ยนเลยอินจิเนียริ่งมากูน่ารู้สีเบล่ากูน่าอุตสาห์อิเล็กทริกอินจิเนียริ่งล่ะทำหมดอีกูล่ะทำหมดเลยใช่กูน่ารู้เปลี่ยนเลยกูแบบเลยเฮลล่าเออมีอะไรชีบ่เนาะกูอยากเอาเตชาเปลี่ยนเช็คไปไปเลยใช่กูน่ารู้กูที่ตัวมาตัวตั้งมาชาร์จหายเลยเดียวใกล้ยิ้มมือชีเอล่าบาร์ล่ะบ่อะไรเลยเตชาเปลี่ยนเสียสิ่งมาเลยแล้วไปเลยใช่ตัวเปลี่ยนชาร์จหายกองลงดับกูแม่เนี่ยกองลงบ่เนาะอะไรเลยสักกูเตชาเลยเดียวตัวรู้เอชเอบาร์เปลี่ยนเลยส่วนยี่ยี่จีตัวมาเราก็ให้แม่အဲ့တော့ဘလောက်ပဲဟိုတာဖြစ်နေရောကိုင်းရမဲ့မပြည့်လို့ခုနကလိုဟိုတခုလေးလိုအပ်ချက်တွေရှိသွားလို့ပြုတ်သွားတာတွေလည်းရှိပါတယ်အဲ့တော့ရောကိုင်းရမဲ့နေတေချာလေးလောက်ပါနောက်ပြီးလို့ရှိရင် faculty ကိုကိုတို့ဒီ submit လုပ်ပါမယ်အဲ့တော့ faculty လို့ပြောပြီမဲ့တကယ်တမ်းကျတော့ကိုကဘာလဲဆိုရင်ခုနပြောတယ်ကိုတက်ရှင်တဲ့ department ကို submit လုပ်ရပါမယ်အဲ့တော့ department ကို submit လုပ်ရမယ်အဲ့ဒီ submit လုပ်တဲ့အခါကျလို့ရှိရင်ကိုတို့ဒီ
จะไลน์เนี่ยมาตั้งยังนับแป๊กกูอันนี้ตรงบ่เนาะนับแป๊กทาบีอ๋อดูดีจะป้ากันนับแป๊กฟ้าบีอ๋อจะป้าแม่งกูอ่ะแม่มากูสรุปชิ้นเลือดเกี่ยงอินเจเนียร์จะมาเจอเด็ดด้วยจะป้าแม่งเลือดเกี่ยงอินเจเนียร์นี่โอ้เลยมูบีอ๋อโป้ไว้แล้วกูอีกชิ้นนึงมาตัวกูดีอีเมลน่ะปูรู้อย่างเงี้ยกูรู้ว่าเรากูลุงกูได้ลาเต้นไล่ดาวเนาะไอ้นี่ปูรู้อย่างเงี้ยไอ้ตัวมาดีอ่ะโหวิงกวยเนี่ยก่ายดีล่ะบาล่ะบ่เนาะไอ้ลูกจะเสร็จดีอ่ะมาตัวดิคุณน่ะบอกแล้วออฟฟิศออเคเดมิกแอฟเฟลเปลี่ยนไปปูดาบาไอ้เนี่ยมาตัวดิสปอนเซอร์กูรู้ดิยะနိုင်ล่ะไม่ยากล่ะสุดาเปลี่ยนไปเสร็จดาบ่เสร็จแล้วဖြစ်ได้ခါကြရင်အဲ့ဒါပြီးမှာဟိုတကယ်လို့စကောလာရှစ်ရတယ်ဆိုရင်အနောင်စမန့်ကြီးဟုတ်ပါတယ်ไอ้နေရာမှာတချို့တွေကဘာရှိသေးလဲဆိုတော့ဟို department ကအကြောင်းဝင်ခွင့်ရတယ်ဆိုပြီးထုတ်လိုက်တာရှိရဲ့တချို့တွေအတွက်ပေါ့နော်ပြီးမှ scholarship ရတဲ့ဟာ list ကိုပါတယ်အဲ့ဒါလည်းသူကိုဒီဒီမှာလက်ရှိတက်နေတဲ့ညီလေးတစ်ယောက်ချီကနေအဲအတွေ့အကြုံ share ပြီးတော့ပြန်လုပ်တာပေါ့အဲ့တော့ကိုကတေချာပြန်စစ်ချင်တယ်ဟိုကိုဒီ scholarship ရတဲ့ announcement လာကိုရဲ့ announcement အောင်တော့ခုနက page မှာပေါ့ website မှာထွက်လာပြီဒါမှမဟုတ်လို့ရှိရင် page မှာဖြစ်ဖြစ်ပေါ့နော်ဒီ department ရဟာပေါ့အဲ့တော့ website မှာပြန်တင်ထားတယ်ဆိုပြီးတေချာပြန်စစ်ပါသူက scholarship မဟုတ်ဘဲနဲ့ဘာဖြစ်လဲဆိုရင်အတူပြောတဲ့အရာဆိုသူအတွေ့အကြုံလာဆိုရင်ထွက်လာတယ်ဒီအကြောင်းဝင်ခွင့်ပေါ့ပြောကြတာဆိုလို့ရှိရင်ဒီဌာနကိုတက်လို့ရတယ်ဆိုပြောလိုက်တာ scholarship တကယ်ရသွားတာမဟုတ်ဘူး scholarship တကယ်ရသွားတော့ခုနရတဲ့ထွက်ဝင်ခွင့်ရတဲ့လူတွေထဲမှာတချို့တွေကမပါတော့ပြုတ်သွားတာပေါ့နော်အဲ့တော့ scholarship မရဘူးပြောချင်တာမင်းပတ်ဆံနဲ့မင်းဖတ်သူတက်ချင်တော့လာတက်ရတယ်ပေါ့ငါတို့ဝင်ခွင့်ပေးတယ်ဒါပေမဲ့သူက scholarship မရတော့ပေါ့အဲ့တော့အဲ့ဒါလေးကတေချာကြည့်နေတယ်အဲ့တော့ဟိုဒီနေရာမှာပြန်ပြုတ်ကိုနေရှင်ကုန်းချုပ်ပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဟာကို requirement တွေကိုတိတိကျကျလေးရအောင်တေချာလေးပြည့်ပြည့်စုံလေးရအောင်လုပ်ပါပြန်စစ်ပါသူပေးထားပြီးလို့ရှိရင် secretary sorry department ကိုတက်မှတ်တဲ့ deadline ရဲ့နှစ်ပတ်အနည်းဆုံးနှစ်ပတ်ခွာပြီးရောအရောက်ပို့သေးခြင်းပါတယ်မဟုတ်လို့ရှိရင်ကိုတို့ဒီဟိုပေးဆိုပါစို့ October 15ဆိုပေမဲ့ကိုတို့ဒီ October 1ရက်နောက်ဆုံးထားပြီးရော department ပို့ရမယ်အဲ့တချို့တွေကရှိတယ် October 15ငါအချိန်လေးအများကြီးကြံသေးတယ်ပေါ့နော်အဲ့လိုမဟုတ်တော့ပါဘူးအဲ့ဒီနောက်ပိုင်းရောက်လာတယ်ဆိုလို့ရှိရင်သူကအဆင်မပြေပါဘူးအဲ့တော့ deadline ရဲ့အဲ့တော့နောက် slide မှာဆိုလို့ရှိရင်ကိုတို့ပြထားပါမယ်အဲ့တော့ဗာပြောထားလဲဆိုတော့ခုနလည်းပြောထားတယ်အဲ့ sorry ကိုပြောရဲအနည်းဆုံးနှစ်ပတ် deadline ရဲ့နှစ်ပတ်မတိုင်ခင်မှာသူဒီကိုနဲ့ relevant ဖြစ်တဲ့ document တွေမှန်တယ်မရဘူးကိုတို့ဒီ department ပို့ရပါမယ်ဟုတ်အဲ့ဒီမှာအဲ့ဒီပြီးသွားတဲ့အခါမှာသူတို့ဒီ department အရင်ဆုံးကြည်ပါရယ်ကြည်ပြီးတဲ့အခါကျလို့ရှိရင်သူတို့ဒီ department အဲကြည်ပြီးတော့ဒီ academic affair မှာပြန်ပြီးပို့တယ်ပို့တဲ့အခါမှာသူဒီ scholarship ရတာပါအဲ့တော့အဲဒီနေရာမှာဆိုလို့ရှိရင်ကိုဒီဟိုဘယ်လိုပြောရမလဲကိုရဲ့ဒီ graduate officer နဲ့ပေါ့နော်ကိုတို့ဌာန graduate officer နဲ့ဟိုရင်းနှီးရပေါ့ရင်းနှီးတဲ့အခါကျတော့ကိုဒီတွေ့တဲ့အတွေ့အကြုံလေးပြောရမယ်ဆိုလို့ရှိရင်တကယ် form တွေကအများကြီးပါပဲဆိုပါစို့ကိုတို့မြန်မာနိုင်ငံမှာတောင်ဆိုပါစို့10ယောက်လောက်6ပဲဆိုလို့ရှိရင်တခြားနိုင်ငံပေါ့ ASEAN ဆိုပဲ10နိုင်ငံလောက်ရှိတယ်ရောက်တရာလောက်ရောက်လာတယ်ပေါ့အဲ့ဆိုလို့ချင်းအဲ့ဒီတဲမှာကကိုကဒီလုံးဝဟိုဘယ်လိုပြောမလဲထူးချွန်နေဖို့လိုတယ်ထူးချွန်နေရမယ်ပေါ့နော်ကိုဆိုလို့ချင်းလည်းချင်းချင်းလင်းလင်းလေးပေါ့ဟိုအဲ့တော့ဟိုအော်ဖီဆာဟိုအနှောက်ချက်ဖြစ်သွားပြီဆိုလို့ချင်းအဆင်မပြေတတ်ဘူးအဲ့တော့အဲ့ဒါဘာလို့ဆိုသူကိုယ်တိုင်ကတခါဟိုကိုပေါ့နော်အဲ့ဒီရုံးမသွားရင်းနဲ့ပြောတဲ့အခါကျငါ့ကိုအကူအညီပေးနိုင်မလားပေါ့နော်ဘာဖြစ်လဲဆိုတချို့ဟာတွေကဟိုကြောက်တော့တယ်ဖြစ်နေတတ်တယ်ဟိုပေါ့နော်ဟိုတေးချက်ကြမစီစဉ်ပေးလိုက်ပေါ့နော်ကြိတ်လိုက်တာနဲ့အဆင်မပြေမှကြောက်ကတ်ဆိုလည်းမဖြစ်ကြောက်ကတ်ဖြစ်ရမယ်ဟိုကြောက်ကတ်မဖြစ်ရဘူးပေါ့နော် application form ကဒီအဲ့လိုမျိုးဖြစ်တယ်ဆိုကြောက်ကတ်ဒီလောက်လာတာမျိုးပေါ့နော်အဲ့လိုမျိုးဆိုကိုကိုသွားပြီးစိတ်အနှောက်အယှက်ဖြစ်နေရှင်သူကတေးချက်တယ်ဘယ်တော့ပဲကိုဟိုဟိုကိုဘယ်လိုပြောမလဲကိုဒီ requirement နေနဲ့ပြည့်စုံနေလေအောင်သူဒီ okay academic affair ကိုမပို့လို့ရှင်ကိုဒီအရေးရှိပြည့်မီရတဲ့ scholarship ရချင်မှရနိုင်တယ်ပေါ့နော်အဲ့တော့ပြောချင်တာကတည်တည်ချာချာလေးပြင်ဆင်ပါကိုယ့်ဟာလေးကိုကုနာ neat and tidy ပေါ့နော်တည်တည်တတ်တတ်လေးနဲ့ကိုတို့ဒီဖြစ်အောင်လုပ်ပါအဲ့ဒါလေးရောဒီနေရာမှာကိုဒီ recommend ပေးချင်ပါတယ်နောက်ပြီးတဲ့ခါကျတော့တခြားသောဟို personal နဲ့ direct application တွေကိုရောသူဒီလက်မခံဘူးပေါ့လက်မခံဘူးဆိုတဲ့ခါကျတော့အဲ့တော့ဟိုဟိုအဓိကတော့ကိုကပြောချင်တာပေါ့နော်၆တဲ့နေရာနဲ့ပြောရင်းနဲ့ဟိုဒီနေရာမှာနောက်ထပ်တစ်ခုထပ်ပြီးတော့ပြောချင်သေးတယ်တခြားလူတွေအတွက်လည်း motivation ဖြစ်နိုင်အောင်ပေါ့တကယ်တမ်းပြောမယ်ဆိုကိုပထမဆုံး scholarship try มาတယ်ဆက်စားကျင်ထားတယ်ကိုဘွားမှာဒါပထမဆုံးပဲဒီ Sula ASEAN scholarship ကိုဒီနေရာမှာ motivation ရအောင်ပြောမယ်ဆိုကို scholarship မရခဲ့ပါဘူးမရခဲ့ဘူးပေါ့เนาะအဲ့တော့မရခဲ့တဲ့အတွက်အဲ့ဒါဆိုလို့ဆိုတော့ဒါမျိုးဘာဖြစ်သွားလဲဆိုတော့ကိုဒီအဲ့ဒီဌာနမှာကိုရဲ့ department electrical engineer မှာရှိရကိုရဲ့ professor နဲ့ချိတ်မိရပေါ်တော့မေးပို့ရပေါ့နော်ဆရာပေါ့နော်ကျွန်တော်ကတော့ဘလို့ဘလို့ရထားတာပေါ့နော်ကျွန်တော်စိတ်ဝင်စားတယ်ဘာဖြစ်လို့ဒါကိုယ့်ရဲ့ဒါပြောမယ်ဆိုလို့ချင်းတခြား plan B ပဲလို့ပြောရမှာပဲအဲ့တော့အဲ့လိုပြောတဲ့အခါကျတော့ဆရာကကိုယ့်ကိုစိတ်ဝင်စားတယ်ဆရာရဲ့ဆိုပါစို့ဆရာရဲ့ဒီ telecom fee မှာကျွန်တော်ကဒါနဲ့ပြီးထားတယ်ကျွန်တော် networking သဘောကျတယ်လှုပ်ချင်မှ research တွေပါတယ်ပြောထားတဲ့အခါကျတော့အဲ့တော့ဘာဖြစ်သွားလဲဆိုတော့အဲ့ဒါဒီဒီနေရာမှာကိုယ့်ရဲ့အတွေ့အကြုံနဲ့ပြောပြီးကိုယ့်ဒီ guideline ဟိုပြောချင်တဲ့ဥစ္စာကလည်းကိုတက်လီပေးခြင်းတယ်ပေါ့နော်အဲ့ဒါတကယ်ကောင်းနေရပဲကိုပထမတစ်ခေါက်မှလုံးဝ scholarship မရခဲ့ဘူးဒါမှမဟုတ်ဘာဖြစ်သွားလဲဆိုကိုရဲ့ဆရာသဘောကျတယ်သဘောကျတဲ့အခါကျတော့အဲ့တော့
เสียรีก็ตูรู้ดีเล่าเนี่ย research เดี๋ยวมา research planning นี่ใช่ป่ะเลยชูลาแต่เกิดว่าโอ้ดีเนี่ยมาบ่เนาะโอ้จ้าบีก็บอกมาเลยส่วนชูลาบีแต่เกิดประเทศเจ้ามาปัจจัยเลยตลอดชีเลยเจ้าเนี่ยมาป่าไปเลยเออเสียรีก็เลยเออโปรแกรมนี้มาเลยชีเลยขาจ้าเนาะ main scholarship ยาดีพิเศษไม่ยาดีพิเศษ main หัวงา support ไปมั้ย main บ่เนาะ accommodation นี่เล่าท่าไล่ส่วนอะเล่าที่อย่างบอกไปเออโกดีปฐมตะคอกมา scholarship ไม่ยาเกยอยู่ดังแม้กูเสียกูขอพี่ก็เล่าได้ด้วยกูดีသူများเนี่ยတန်းပြီးပေါ့เนาะ join ပြီးလိုက်တယ်အဲ့ဒါတော့ကိုမပြောတော့ပေါ့เนาะကိုယ် person เนี่ยပေါ့เนาะဘယ်လိုများဖြစ်သွားလဲပါ냐ဆိုတော့ဟိုသိကျင်တော့လဲပြီးမှပဲမေးရတော့ပေါ့เนาะအဲ့တော့ပြီးတော့ဘာဖြစ်သွားလဲဆိုကို first sem ကို join တယ်အဲ့မှာကျောင်းမှာတက်ပြီးတော့ပြီးမှ second အဲ့မှာတက်နေတဲ့မှာကိုဒီ scholarship ကိုနောက် semester မှာပြန်ချောက်ချောက်တာပါအဲ့မှာကိုဒီ ASEAN scholarship ကိုရသွားတယ်အဲ့တော့ပြောချင်တာကခုနကလို့ဟာငါမရတော့ဘူးပေါ့ငါမရတော့ဘူးဆိုပြီးစိတ်ပြက်သွားများလို့မဖြစ်နဲ့ဥမာဆိုပါစို့ကိုကတက်မှတ်ချက်ကဆိုပါစို့60ကိုလက်ခံတယ်ဆိုပါပေါ့ကိုဒီ65ရတယ်ဒါပေမဲ့80ရတဲ့လူရှိရင်80ကိုရွေးသွားမှာပဲကိုပြောချင်တာဟုတ်တယ်နော်အဲ့ဒါဒီကိုဒီတက်မှတ်ချက်မပြည့်မီလို့မဟုတ်ပါဘူးကိုနဲ့ရှင်ပြိုင်ဘက်ဒီကိုထက်ပိုတာနေလို့ပဲဖြစ်တာအဲ့တော့ဒီကဒီကိုဒီကမကောင်းလို့ဒီတစ်ခေါက်မှဒီကိုရဲ့ပြိုင်ဘက်ထက်မတားပြီးဟိုမကောနော်ခုနကမရှင်နိုင်လို့ကိုပြုတ်ကျခဲ့ပြီမဲ့နောက်တစ်ခေါက်ကြားတဲ့ခါကျရင်ကိုဒီကိုရဲ့တခြားတော့ပြိုင်ဘက်ဒီထဲမှာကိုဒီအတော်ဆုံးနဲ့ဖြစ်နိုင်တယ်ကိုပြောနေတာအဲ့ဒါကြောင့်မလို့ကိုဒီ scholarship ဒီတစ်ခေါက်မှမရဘူးဆိုစိတ်ပြတ်သွားတာမဟုတ်ပါနဲ့နောက်တစ်ခေါက်ကိုထပ်ပြီးတော့ join မှာမဖြစ်မနေ join မှာကိုရဲ့ကိုမှ dream ရှိတယ်ဆိုလို့ရှိရင်ဖြစ်အောင်လုပ်ပါခုနပြောတဲ့ကိုပြောတဲ့ tip လေးတစ်ခုဖြစ်တယ်ကိုဒီဆရာတွေကိုမိတ်ဆက်ထားတယ်ပေါ့နော်ကျွန်တော်ဒီလိုပြင်ကျင်ပါတယ်ပြင်ကျင်ပါတယ်ပေါ့နော်အဲဆိုဇာကိုအဲ့တော့ဖြစ်တဲ့အတွက်ကိုဒီခုနလို့ experience နှစ်ခုရှိသွားတာပေါ့ကိုဒီမှာ scholarship တဲ့ကူမှာရတဲ့အတွေ့အကြုံလည်းရှိတယ်ပြီးတော့ဒီဆရာရဲ့ program fee ပေါ့သူရဲ့ဒီ research funding ကနေကိုတက်ရတယ်ပေါ့နော်သဘောတရားလေးအဲ့ဒါလေးရတာပေါ့အဲ့ဒီကြောင့်မလို့လည်းကိုဒီဘာလို့လဲ TA လုပ်ဖြစ်တာပါ TA လုပ်ဖြစ်တယ်အဲ့တော့ TA လုပ်တဲ့အတွေ့အကြုံကလည်းသူ့အတွက်တကယ်ကိုအတွေ့အကြုံကောင်းတစ်ခုပါပဲသူတို့ရဲ့ professor ရဲ့နောက်မှာဒါပေမဲ့ကိုရဲ့ professor မဟုတ်ပါဘူးတခြား professor ရဲ့အတန်းမှာကိုဒီ assistant လုပ်ပြီးတော့သင်ပေးရတာပေါ့နော်အဲ့တော့ communication skill ရတော့ကိုကောင်းလာတာပေါ့အဲ့တော့ပြောချင်တာက personal diet application လောက်တာမျိုးဆိုတာဒီကိုတို့ကြည်ရတယ်ပိုပါရောပြောမယ်ဆိုရင် department ကို diet ပို့ရမယ်အဲ့လိုဖြစ်တာပါဒါပေမဲ့လုံးချင်တဲ့လူမျိုးရှိရဲဆိုရင်တော့ကိုဒီဆရာတွေကိုလိုက်ပြီးရောဒီ department website တွေမှာ explore လုပ်ပါလုပ်ပြီးရဲ့အခါကျတော့အဲ့မှာရှိရဲဆရာတွေရဲ့ဟာဒီရေးထားတဲ့သူရဲ့ biography တွေသူတို့ဒီ research ဘာတွေလုပ်နေလဲအဲ့တွေလုပ်နေပါအဲ့တော့သူရဲ့လုပ်နေတဲ့ research တွေကိုလုံးချင်တာလဲစိတ်ဝင်စားတယ်ဆိုရင်အဲ့ဒီဆရာကို email ပို့ပြီးဆက်သွယ်ကြည့်ပါအဲ့တော့အကယ်၍ scholarship မရခဲ့ဘူးဆိုရင်သူရဲ့ research funding နဲ့ကိုဒီကံကောင်းရင်ပေါ့နော်တက်ခွင့်ရနိုင်ပါတယ်အဲ့တော့ဒီနေရာလေးမှာလည်းအဲ့ဒီတခုလေးကိုပြောချင်ပါတယ်သုံးတန်တိုင်းပဲအဲ့တော့ဒီမှာကိုတို့ဒီ application form ကဒီမှာရှိပါတယ်ရှိရဲ့အခါကျတော့ကိုအလွယ်တကူခြာလို့ရပါတယ် internet မှာအမှကိုတို့ဒီတေချာလေးရေးပြင်မယ်လုံးထုံးတန်တိုင်းမှာ highlight လုပ်ပေးထားတယ်ကိုတို့ဒီ handwriting ကိုလုံးဝခွင့်မပြုပါဘူးကိုတို့ဒီ typing လုပ်ရမယ်ဒါကတော့ကိုရဲ့ application form ပေါ့နော်ဟုတ်အကြံဉာဏ်လေးပေါ့ဒီမှာဆိုလို့ရှိရင်ဒါမျိုးပေါ့ဒီမှာ test of english ဆိုလို့ရှိရင် english proficiency ပေါ့ဘယ်လောက်ရတယ်ကိုက IELTS ရတယ် TOEFL ပေါ့ဘယ်လိုလဲ TOEFL ဘယ်လောက်ရတယ်ဆိုလို့တာအဲ့ဒါမှကိုဒီဘာလို့လဲဆိုအဲ့ဒါကို appendix မှာသွားပြီးတော့ချိန်တာမျိုးပေါ့နော်အဲ့ဒါမျိုး C my appendix ပါညာပေါ့နော်ကြည့်ပြီးအဲ့လိုမျိုးဖြစ်တာမျိုးဒါကို appendix လို့ခေါ်ပါတယ်အခုကလေးကကြတော့ကိုဒီဒီနှစ်ခုမချိခဲ့ပါဘူးနေရဆိုတဲ့အတွက်ကိုဒီမဖြေခဲ့ဘူးပေါ့နော်ကိုကသူကိုရဲ့ personal meter သူစီးပွားရေးပဲလုပ်မယ်ဆိုတော့ဒါလည်းစိတ်ဝင်စားခဲ့ဘူးပေါ့အဲ့တော့တကယ်စိတ်ဝင်စားတဲ့လုပ်မယ်ဆိုတဲ့အခါကျတော့တေချာလုပ်တဲ့ try နဲ့မေးခွန်းဖြေတဲ့ကကိုဒီ CU တက်နဲ့ဖြေတဲ့ဖြေတဲ့အတွက် CU တက်ကိုဒီမှာချိန်ပြီးလုပ်လိုက်တယ်ပေါ့နော်အဲ့တော့ဒါလေးဖြစ်လို့ရတယ်။ဒါမှဆိုလို့ရှိရင် propose plan or study research ကဒီထဲမှာလည်းပါတယ်။အဲ့ဒီပါတဲ့ဟာလေးကပေးထားတဲ့ဟာလေးက line ကနည်းနည်းလေးပါ။အဲ့ဒါမှကိုတို့ဒီအချင်းကျုပ်လေးပဲရေးပြီးရောတက်တက် study plan အနောက်မှာ appendix အနေနဲ့တွဲပြီးရောကိုတို့ဒီအနည်းဆုံးနှစ်မျက်နှာပေါ့နော်။ကိုအဲ့လိုနှစ်မျက်နှာကိုရအောင်ရေးရပေါ့။နှစ်မျက်နှာရအောင်ရေးပြီးရောကိုဒီအဲ့ဒါကို attach လုပ်ပြီးပို့ပါတယ်။အဲ့တော့တရားလေးတကူနာလို့ဒါအတူပါပဲအဲ့တော့ကိုကဒီ study plan နဲ့မှလည်းထားရပါပဲဘာကြောင့်လာတင်ချင်တယ်တင်ပြီးလို့ရှိရင်ဘာတွေလုပ်မလဲပေါ့နော်အဲ့ဒါမျိုး sharing လုပ်တဲ့ဟာတွေကဒါတွေပြန်ပြီးလုပ်လို့ရပါတယ်အဲ့ဒါကိုဒီဘာဖြစ်မလဲဆိုကိုကနာလို့ပြောတဲ့ဒါတွေကတို့ warning ပေးထားတာပေါ့နော် scholarship တွေပေးချင်မှရောက်မလဲပေါ့နော်ဥပမာကိုကနာလို့လုံးဝပြင်းထန်တဲ့နေမကောင်းဖြစ်တာမျိုးတွေအဲ့ဒါမျိုးတွေဆိုလို့ရှိရင်တို့ဒီတော့ scholarship ရမယ် GPA ဒီ3ပေါ့နော်ခုနကလို့3ရဲ့အောက်နေနေဆိုလို့ရှိရင် semester နှစ်ခုဇက်တိုက်ဖြစ်တယ်ဆိုလို့ရှိရင်လုံးဝ scholarship ကိုရက်ပါမယ်အဲ့တော့ GPA ဒီ3နဲ့ attach ရမှာပေါ့အဲ့တော့ GPA ကဒီကိုတို့ကဒီဘယ်လိုမျိုးလဲဆိုတော့ဒီနေရာမှာကိုဟိုဖြတ်ပြီးတော့ဥပမာရအောင်ပြောမယ်ဆိုလို့ရှိရင်ကိုကမြန်မာပြည်မှာ master တက်တုန်းကဒီသူတို့အစိုးရ guideline ပေးတဲ့ဒီပေါ့ဒီဘာသာရပ်တွေကိုအကုန်လုံးသင်ရတယ်ပါမကောကောရွေးချယ်ပိုင်ခွင့်မရှိဘူးအခုတော့ကိုလိုမပြောတတ်ဘူးပေါ့နော်အခုစနစ်တွေပြောင်းသွားပြီလားမသိဘူးကိုလိုတော့ကချူလာမှာတော့အဲ့လိုမဟုတ်ပါဘူးကိုကဆိုပါဆိုကိုကိုစိတ်ဝင်စားတဲ့ဘာသာရပ်ကိုကိုကယူလို့ရတယ်
ယူလို့ရတယ်ယူတဲ့အခါမှာဆိုပါစို့ cost တစ်ခုဒီကိုလို့ဒီ credit ကို3ခုရပါတယ်3ခုရတယ်ဆိုတဲ့အတွက်ကိုဒီ cost ကိုခုနလို17ခု credit ဖြစ်ရမယ်အတွက် cost 6ခုယူရမယ်6ခုပေါ့နော်အဲ့ဒီ6ခုယူပြီးတဲ့အခါမှာအမဆိုပါစို့ဆိုပါစို့ကိုက cost A ကိုယူတယ်ပေါ့ A ရလို့အဲ့ဒီ A ကကိုကဒီအဲ A ဆိုကိုနည်းနည်းရောသွားမယ် cost 1ကိုယူတယ်ဆိုပါစို့အဲ့ဒီ1မှာကို A ရတယ်ဆိုရင် GPA က4ပါအဲ့တော့ cost 2ကိုကိုကကြတော့ B ပဲရတယ်ဆိုရင် GPA က3ပါအဲ့တော့ A ရဲ့ B ရဲ့ measure လောက်လိုက်တဲ့အခါကျကိုတို့ဒီ7ဆိုတော့ 3.5 ပေါ့အခုဒီအပြောမယ်ဆိုအဲ့ဒီ semester မှာကိုဒီ 3.5 ရခဲ့တယ်ပေါ့အဲ့လိုသဘောမျိုးပါအဲ့တော့ဒီကအဲ့တော့အဲ့ဒီဟာဘယ်ဘဝမူတည်ရလဲဆိုတော့ကိုတို့ကကိုကြိုက်တယ်လို့ယူပိုင်ခွင့်ရှိတယ် professor နဲ့တော့နည်းနည်းတော့ဆိုပေါ့နော်ဆိုရင်းနေပေါ့နော်ဒါပေမဲ့ professor တွေအများစုကလည်းဟိုကျောင်းသားကို free ပေးထားပါတယ်ကိုကြိုက်လို့ယူလို့ရတယ်အဲ့တော့တချို့တွေကကြလဲကို A လွယ်လွယ်ရနိုင်တဲ့အတန်းတွေပေါ့နော် senior senior တွေရဲ့အကြံယူပြီးတော့ယူကြတာမျိုးလည်းရှိတယ်တချို့တွေကလည်းကိုကိုယ်တိုင်စိတ်ဝင်စားတဲ့အတန်းမျိုးတွေလည်းယူလို့ရတာရှိပါတယ်အဲ့တော့ semester 6ခုမှာဒီအတန်း6ခုစလုံးကို sorry ဟိုကိုနောက်လည်းပြောရဲဟို credit 17ခုပြေဖို့အတွက် course 6ခုစလုံးကိုကိုကြိုက်တယ်လို့ယူလို့ရတယ်ဆိုပါစို့ကိုရဲ့ first semester မှာ course တွေ6ခုစလုံးယူသွားလဲရတယ်ပြီးသွားပြီကျန်တဲ့ semester 3ခုဒီကိုတီးစစ်လုပ်နေပြီတော့အဲ့လိုပေါ့ဒါမှမဟုတ်လေဒီ6ခုစလုံးကိုကိုကဒီ semester မှာ3ခုယူမယ်နောက် semester မှာ3ခုယူမယ်ဆိုလဲရတယ်အဆင်ပြေတယ်သူကအဲ့လိုအဲ့တော့ပြောချင်တာကဒါဒီနိုင်ငံခြားဒီပေါ့နော်ကိုတို့ဒီအဲ့ဒီ live တွေကိုတီးပြီးတော့ចောင်းသားပုံမှာရှိတယ်ကွာမြန်မာပြည်မှာဆိုအဲ့လိုမရှိဘူးအဲ့ဒါတွေကိုလေဟိုခံစားစီခြင်းနဲ့ရသေးခြင်းတာပေါ့နော်ကိုတို့ကဒါတင်ဒါတင်ပေါ့အတီးရမှာဒါကြီးပဲတင်သွားဆိုတော့ဘာမှလည်းမသိဘူးသူတို့ပုံမှာရှိရအဲ့တော့တကယ်အဲ့တော့နိုင်ငံခြားမှာចောင်းတက်ဖို့ပေါ့နော် try စီခြင်းနဲ့ scholar ရ scholarship ရပြီးတော့တက်တော့အကောင်းဆုံးပေါ့လေနော်အဲ့လိုမျိုးကြီးပေါ့အဲ့တော့ထုံးတန်တိုင်းပဲအဲ့တော့ပြောချင်တာဒီ GPA ဒီဟိုပြောချင် GPA 3ဆိုမှတော့သူဒီ B အောက်ရောက်သွားတာပေါ့နော် C တွေ D တွေရနေတာပေါ့အဲ့လိုမျိုးရရဆိုတော့အဆင်မပြေပါဘူးအဲ့ဒါဆိုတော့သိကြတယ်အဲ့ဒီလူဒီ scholarship နှစ် semester နှစ်ခုဆက်တာအဲ့လိုဖြစ်နေတယ်ဆိုတော့ရက်လုံးဝရက်တော့မှာဖြစ်မယ်နော်နောက်ပြီးတခြားတော့အဲပြောနော် AA explain မလုပ်နိုင်တဲ့ဟာမျိုးတွေဘာတွေပေါ့အဲ့လိုမျိုးတွေဆိုလို့ရှိရင်ဒါတွေကိုလို့ဒီရက်ခံရမယ်နောက်ပြီးသူဒီဟိုအပြည့်အကြောင်းမကြဘဲနဲ့ခုနက10ရက်ကျော်ပြီးတော့ထွက်သွားတာမျိုးတွေပါပြီပေါ့နော်ဒါတွေရတယ်ဆိုတော့အခုအချိန်နေမှာတော့ဒါတွေကဘယ်လိုမှလုပ်လို့မရပါဘူး။နောက်ပြီးတော့အဲအရေးကြီးဆုံးဖြစ်တဲ့ခုနလိုပြောရတော့ dishonest behavior ဆိုတဲ့ plagiarism အဲ့ဒါ plagiarism ကတော့ဒါဒီကိုရုမြန်မာမှာတော့လုံးဝအဆိုးဆုံးပါပဲနော်။ကျောင်းမှာလည်းဒါကိုအယူသားဆုံးဝင်ခံရမယ်ဆိုကိုရုကျောင်းမှာမတင်ခဲ့မိဘူး။အဲ့တော့ကိုရုဒီဘာလဲဆို seminar class ကိုတက်ရတယ် seminar class တက်ရတဲ့အခါမှာလုံးဝတိတိကျကျတင်ပါတယ် plagiarism ကဒီဘာလဲဆိုဥမာဆိုပါစို့စာတကြောင်းကို credit မပေး citation မပေးဘဲနဲ့ကူးယူတာအဲ့ဒါဒီလုံးဝညှိတယ်အဲ့ဒီဟာကိုလည်းဆိုအဲ့ဒီကိုရေးထားတဲ့စာတကြောင်းကိုကိုကဆိုပါစို့သွားပြီးတော့စစ်တဲ့ software တွေ application တွေအများကြီးရှိရပေါ့နော် internet ပေါ်မှာလည်းအဲ့ဒီစစ်လိုက်လို့အဲ့ဒီမှာဘသူကဘယ်တော့ဘယ်လိုရေးထားတယ်လို့သာတွေ့ပြီးဆိုတာ ਨੇ အဲ့ဒီဟာဒီ plagiarism ညှိပြီးတော့လုံးဝကိုအဲ့ဒီလူကဒီအကုန်လုံးအသိခံရတယ်တချို့ဆိုဘွဲရပြီးပြီဆိုလို့ရှိရင်ဘွဲအောင်ပြန်ပြီးတော့တိန်းတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေရှိပါတယ်အဲ့ဒီအတွက် plagiarism ဒီအရေးကြီးပါတယ်မြန်မာပြည်မှာတော့ used to ဖြစ်နေပေါ့နော်ဆိုပါစို့ဒါအရင်ဆုံးပြောမယ်ဆိုလို့ရှိရင်ဒါတော့ကိုတို့ဒီဟို scholarship ဒီ program join နေဆိုမှတော့စာသင်မှုစိတ်ဝင်စားတဲ့လူပေါ့အဲ့ဒီလူတွေအတွက်အဓိကပြောရဆိုတော့အဲ့ဟိုခိုးတာကူးတာတော့လေအတက်နိုင်ဆုံး6မှာအဲ့ဒီအကျင့်လေးပေါ့နော်ဟိုမှာဆိုပါစို့တယောက်က caption လေးရေးလိုက်တယ် Facebook နဲ့ပေါ့နော်ဒါဥပမာမျိုးပြောတာပေါ့ဟာကြိုက်တယ်ဆိုပြီးကူးလိုက်တာပဲဒီမှာဘာလို့မျိုးကြီးပေါ့နော် credit တို့ဘာလို့ညာလဲတကယ်တမ်း credit တို့ဘာလို့မပါလဲဆိုပိုတော့ဆိုးသေးတာပေါ့ credit ကတော့ခုနလိုရေးတာလေးပဲရှိတယ်တကယ်တမ်း citation လေးတိတိကျကျလေးပေါ့နော်အဲ့လိုမျိုးလေးတွေပေးတင်တယ်အဲ့တော့ဒီ academic fee မှာဒီအဲ့ဒါဒီလုံးဝ serious ဖြစ်တဲ့ case ပါအဲ့တော့ဟိုခုနလိုမြန်မာပြည်မှာဆိုဘာရှိမလဲဒီ bachelor တန်းနေမှာတည်တည်လောက်တဲ့အခါကျရင် wikipedia နေပါနေဆွဲရတဲ့အခါပြန်ထည့်တယ်ကုထည့်တယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင် sign နေမှာသွား add လိုက်တယ်စာအုပ်အုပ်ကိုဘယ်နှတောင်းလို့ဘာညာနဲ့ပေါ့နော်အောက်ထည့်လိုက်တယ်ပြီးရင်တော့အချိန်ကြာ graduate ဖြစ်သွားရပေါ့နော်အဲ့ဒါတွေကလုံးဝဒီကိုတို့ဒီပြောမယ်တခြားနိုင်ငံအခုလိုပါ time ပေါ့ပြင်ပေါ့နော်တခြားတိုင်းမြေလုံးဝလက်မခံပါဘူးအဲ့တော့ plagiarism ဒီအရန်အရေးကြီးပါတယ် plagiarism ညှိရင်လုံးဝကိုဒီ scholarship ဒီအသိခံရမှာဖြစ်ပါတယ်အဲ့တော့ဒါကတော့ online registration ပေါ့နော်အခုနောက်ပိုင်းဒါကကိုရိုးဥစားဖြစ်တာ ਨੇ ဒီကိုဗစ်ကြောင့်မလာနိုင်ရပါတယ်ဖြစ်တဲ့အတွက် online registration ပေးထားပါတယ် application ကို down ပြီးရောကိုဒီလုပ်လို့ရပါတယ်အဲ့တော့ဒါအဓိကတော့ဒီနေ့ကကိုရော highlight ပေါ့နော်ဒီ scholarship နဲ့ပတ်သက်ပြီးရောဟိုပြောသွားတာပေါ့နော်ဆောင်ရံချောင်းရံလေးဘယ်လိုလုပ်မယ်ပေါ့နော်ကိုရဲ့ experience တွေနဲ့ပြောသွားတယ်တခြား university live တွေပါတွေကတော့ပြောဘူးပေါ့နော်တကယ်ဘယ်လိုစာတွေသင်ရတယ်ဘယ်လိုလုပ်ရတယ်ဆိုတာတော့ခုအဲ့ဒါတော့တက်တက်ပဲနော်ပြောရမယ်အဲ့ဒါဆိုလို့ရှိရင်ဒါ application ပုံမှာအဲ့တော့ပြောသွားရလဲကိုတို့နည်းနည်းများသွားပြီဆိုတော့ဒီနေရာမှာပဲကိုတို့ညီကုံချုပ်လိုက်ပါမယ်ဟုတ်ကဲ့ပါကိုတေစာအာပြောသွားတာရအရင်ပဲကြားလာမသိခင်ဗျာကိုယ်ကကြားဟုတ်ကဲ့
โอเคครับပြောရရင်မဲကျွန်တော်လည်းအများကြီးဖူးစရာရတယ်ဗောနော်တခြားဒီ CU အတွက် scholarship ရှောက်ဖို့ပြင်ဆင်နေတဲ့လူငယ်တွေလည်းအများကြီးအကူရစာစီကနေပြီးတော့ motivation လည်းရမယ်ပြီးရင် knowledge တွေလည်းအများကြီးရခဲ့မယ်လို့ထင်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ရဲ့အခုကတော့ question and answers time လေးဗောနော်ဆိုတော့ပထမဆုံးကျွန်တော်မေးခွန်းလေးတစ်ခုရှိပါတယ် chat မှာအဲ့ဒါကဟိုကလေ railway vehicle and infrastructureinfrastructure engineering อ่ะเนี่ยบลูลูริตัดจาเลยเนี่ยกู CU มาเลยไอ้อ่ะกูเนี่ยမြန်မာပြည်မှာဆိုလို့ရှိရင်တော့ไอ้อ่ะยังเมเจอร์ไม่ရှိသေးဘူးတင်เนี่ยဟိုเมเจอร์ไม่ရှိသေးဘူးだแม้ဟိုบลูပြတ်มาเลยตะเกลุဟိုပေါ့เนาะกูตีอ่ะတော့ဒီมาတော့กูထည့်တာထည့်ထားတယ်ဒီဟိုเนเน่ทุจาတာလေးပေါ့เนาะဟိုဖြစ်တဲ့အခါကြာလို့ရှင် mechanical engineering เนี่ยဆိုလို့ရှိရင်ဒါဆက်နေမယ်တင်เนี่ย mechanical engineering မြန်မာပြည်ကပေါ့နော် mechanical engineering ပြီးရဲ့လူက apply လုပ်လို့ရရင်တော့သွားလို့ရမယ်ထင်တယ်ဟုတ်ခုနကကိုပြောဖြည့်ထားသလိုပေါ့အဲ့တော့အဲ့ဒီ department ကိုအရင်ကြည့်အဲ့လိုမျိုးဆိုကိုပါဆို confuse ဖြစ်သွားမယ်ကွာဘာဘယ်လိုလူမျိုးက6နိုင်မလဲဆိုအဲ့ဒီ department ရဲ့ဟို website တွေဝင်အဲ့မှာရှိရဲ့ professor တွေရှိတဲ့ step တွေထဲမှာပေါ့အဲ့မှာ professor တွေကဘာတွေကို research လုပ်နေလဲဆိုတာရေးထားတတ်တယ်ဟို normally အပြင်ပေါ့နော်ပေါ်ပြထားတယ်အဲ့တော့ဆိုလို့ချင်းအဲ့ဒီရဲ့အောက်မှာသူကဘာတွေလုပ်နေတာလဲအဲ့လိုပေါ့နော်ကိုမတို့ machine ဝယ်တခုနာလို့ပေါ့ဟိုကိုတို့ဒါတော့ကိုယ့်ရဲ့autoscope ဖြစ်တဲ့အတွက်ပေါ့နော်ကို over all လေးပဲဖြည့်မယ်ဆိုရင်ပေါ့ဆက်ကိုပဲခုနကကိုယ် maintain လုပ်နေတာလားဒါမှမဟုတ် railway line ကိုပဲ control လုပ်တဲ့အတွက်လေးလားပါလားဆိုတော့အဲ့ဒါမျိုးတွေသူတို့ရဲ့ research fee တွေလုပ်တဲ့အခါမှာကိုယ်နဲ့ကိုယ်တင်ခဲ့တဲ့ဟာနဲ့ဒါမှမဟုတ်လေကိုယ်တင်ခဲ့တဲ့ major တခုနဲ့နွယ်တာမျိုးဆိုလို့ချင်းတော့ကိုယ်ဒီ apply လုပ်လို့ရတယ်လို့ဖြစ်နေပါတယ်မြင်ပါတယ်ဥပမာဆိုပါဆိုကိုယ်ဆိုလို့ချင်းပြောမယ် member computer engineering နဲ့ပြီးရဲဆိုပေမဲ့ကိုယ်ဒီ computer sorry computer တက်ကတူပါပေါ့နော်အဲ့ဒါနဲ့ပြီးရဲဆိုပေမဲ့ကိုယ်ဒီ computer engineering ကိုမချောက်ခဲ့ဘူးဘာဖြစ်လဲဆိုတော့ electrical engineering အောက်မှာကိုရစီရလုပ်တဲ့ research ပြီးရ telecom ဒီကိုရဲ့ computer မှာဆိုမြန်မာပြည်က computer မှာဆို networking နဲ့နှွေတယ်ပေါ့အဲ့ဆိုသွားကြည့်လိုက်တဲ့အခါကျအာဒါဆိုဆရာရဲ့ဒီဆရာရဲ့ research ဒီ fee ဒီက interest ဖြစ်တဲ့ဟာနဲ့ကိုက်နေတယ်ဆိုပြီးချောက်တာပါအဲ့တော့အဲ့ဒီဟာကိုပြောချင်တာအကောင်းဆုံးအကြံဉာဏ်မျိုးဖြစ်မယ်ထင်ပါတယ်ဟို website လေးတွေဝင်ခုနကလို professor တွေကဘာတွေကို research လုပ်နေလဲအဲ့ဒီ fee တွေကကိုဒီ interest ဖြစ်လားစိတ်ဝင်စားလားပေါ့နော်အဲ့ဒီလိုကအကောင်းဆုံးပဲဒါမှမဟုတ်ခုနကကိုပြောသလိုပေါ့နော်mechanical engineering နေနဲ့နှွေးမယ်ထင်တယ်ဟုတ်ကဲ့ပါကိုအခုမေးတဲ့သူအမပေါ့နော်အဆင်ပြေမယ်လို့ထင်ပါတယ်ကိုဒီဇာရဲ့အဖေကအဲ့ဒီတည်းမှာလဲဒီ scholarship ရှောက်မယ်ဆိုလို့ရှိရင်အဆင်ပြေနိုင်လားဆိုတော့သူရဲ့ website တွေကိုကိုဒီဇာပြောသလိုပဲအရင်ဆုံးဝင်ကြည့်ပေါ့နော်ဒီဟာရှိမရှိဒီက international program ရှိမရှိဝင်ကြည့်ပြီးတော့ scholarship ကတော့ try လုပ်ရပါတယ်ပြီးတော့ဟိုနောက်ထပ်မိကွန်းတစ်ခုရှိရပေါ့နော်အဲ့ဒီဟာကလေဟိုရေးထားတာမရှင်းလို့လေအဲ့ဒီမက်ဒစင်ဖြူပဲပေါ့နော်ကျွန်တော်ဒီအခု chat မှာလည်းအများကြီးပဲမိကွန်းနေတွေ့ရပေါ့နော်ဆိုတော့ကိုတီဇာနဲ့လည်းလက်ရှိမှာကျွန်တော် zoom နဲ့မှာအခွင့်အရေးရတော့စကားပြောလို့ရပါတယ်ဆိုတော့ကိုတီဇာကိုတိုက်ရိုက်မေးပေးပေါ့နော်ကျွန်တော်တကယ်လို့ဟိုနောက်ဆုံးမမေးတဲ့ဟာကြီးကျမှကျွန်တော် chat ကနေပြန်ကောက်ပြီးတော့ယူလိုက်ပါမယ်ဆိုတော့အဲ့ဒီဒုတိယမိကွန်းမေးထားတာကသူကအစိုးရဝန်ထမ်းပေါ့နော်ဆိုတော့အဲ့ဒီ master ရှောက်ချင်တာအဲ့ဒါအဆင်ပြေလားဆိုတာရေးထားတာတိတ်မရှင်းတော့ကျွန်တော်ဘယ်လိုကောက်ပြရမလဲမသိလို့အခုကိုတီဇာကိုတိုက်ရိုက်မေးပေးပါခင်ဗျာอ๋อโหฮัลโหลจ้าล่ะมั้ยดิอืมจ้าเลยอ๋อฮะญาติเราก็จ้าเหรอบลูโมขึ้นนี่เลยสรอสู้อ่ะဝင်ทั้งป่ะเนาะสู้อ่ะဝင်ทั้งมาตัดยามาควอลิฟายไม่ဝင်อูอะแล้วญาติเราดิโพลมาตัดတယ်ดิโพลมาနေပြီးတော့สู้อ่ะဝင်ทั้งဖက်ကိုตั้วတယ်อะแล้วมาสเตอร์เปลี่ยนจอยน์ไล่တယ်มาสเตอร์จอยน์တော့บลูဖြစ်เลยสรฐานะก็เลิกได้3ปีပြီးရင်มาสเตอร์ကိုตัดဖို့အတွက် entrance ဝင်ခွင့်ဖြေရမယ်ပေါ့နော် entrance အောင်ရင်တော့ master တက်ရမယ်ဆိုပြီးတော့ရန်ကုန်တက္ကသိုလ်ကပြောတော့ညီမတို့တွေလုံးသက်သုံးနှစ်ပြည့်တဲ့အခါမှာ entrance ဝင်ဖြေလိုက်တယ်ဝင်ဖြေလိုက်တော့ entrance အောင်သွားတယ်ရန်ကုန်တက္ကသိုလ်မှာ first year တက်လိုက်တယ်ဒီ covid တွေနဲ့ကြတော့ကျောင်းကဟိုအချိန်နေနဲ့ညီမတို့က master ကိုလည်းရက်လိုက်တယ်အလုပ်လည်းပြန်မဝင်တော့ဘူးပေါ့နော်အဲ့လိုအချိန်နေမျိုးမှာညီမတို့က scholar တက်မယ်ဆိုလို့ရှိရင်ဟိုညီမတို့ရဲ့ background အနေနဲ့ certificate တခုပြရမယ်ဆိုလို့ရှိရင်ဌာနဆိုင်ရာကိုပြရမှာလားတို့မဟုတ်ကျောင်းကိုပြပေးရမှာလားပေါ့နော်เจ้าโหเจ้าก็နေပြီးတော့ background ယူပေးရမှာဆိုညီမတို့ကလေတိုက်ရရလေ qualify မဝင်ထားဘူးနောက်ပြီးတော့ master ကိုတန်း join တာလေ entrance နဲ့ join ထားတာဆိုတော့ဘယ်လိုပုံစံမျိုးကိုပြရမလဲဆိုတာမရှင်းတော့ဘူးအဲ့ဒါဆိုရင်ပထမဆုံးပေါ့နော်ကိုကျွန်တော်အတွေ့အကြုံနဲ့ပြောမယ်ဆိုလို့ရှိရင်တော့ဟိုပေါ့နော်ဟိုညီမပဲခေါ်လိုက်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့ညီမဟိုကဖြစ်တဲ့ဟို၆ချင်းတဲ့ဌာနနဲ့ဆက်တွေ့ကြည့်ပါအရင်ဆုံးပေါ့နော်ဆက်တွေ့ကြည့်ရောဘာလို့အပ်လဲပေါ့နော်ဒါလေးကိုသိချာခုနက entrance တွေဖြေခဲ့တယ်ဘာညာတွေဆိုတာကိုတော့သူ့ကိုမပြောနဲ့ဘာလို့တချို့တွေကအဲတချို့
office officer တွေတကယ်ဟိုဟိုတကယ်ဟိုတော်တော်လို့ကုင္ကြီးလုတ်ပြီးတာမျိုးရှိတယ်ရှိပြီးတဲ့အခါကျတော့အခါကျတော့ရှင်ကိုလို့ဆိုပါစို့ဟိုအခုအရှိန်နေမှာဆိုရင်ဘယ်လိုတောင်ပြန်ကြားရလဲပေါ့ဒါပေါ့ဟိုတိုက်ဆိုင်ရင်လည်းဥပမာပေးတာပေါ့နော်ဒီလိုဆိုအင်္ဂလိပ်စာ requirement မဲ့ဒီ TOEFL တွေ IELTS တွေမရှိဘူးပေါ့နော်မရှိတဲ့အတွက်အဆင်မပြေဘူးပေါ့အဲ့လိုမျိုးဖြစ်တဲ့အချိန်မှာတချို့ကဘာပြောလဲဆိုတော့ရတယ် interview interview မယ်ပေါ့နော် interview ဝင်ခိုင်းတယ်ပုံမှန်ဆိုကိုတို့က interview မရှိဘူး interview မယ် interview ဝင်ခိုင်းပြီးတော့သူရဲ့အင်္ဂလိပ်စာ skill တွေစစ်တာမျိုးရှိတယ်အဲ့လိုမျိုးတောင်လုပ်တဲ့ဒီ offer ပေးတဲ့ဒီ program တွေကြားဘူးတယ်ပေါ့နော်အတုံးအားဆိုလို့ရှိရင်ကိုတို့ဒီဘက်ကចောင်းသားတွေဘက်မှာဆိုနေရောက်ခရဲရိုက်သွားတယ်ဘာဖြစ်လို့တခါမှ interview ဝင်ရတယ်ဆိုတော့ငါတို့မကြားဘူးပေါ့နော်အဲ့လိုတောင်ဖြစ်သွားတယ်အဲ့ဟောကြမဟုတ်ဟိုပြောချင်တာကအဲ့လိုចောင်းသားကိုချက်ပေးတာမျိုးရှိတယ်ဟုတ်ဟိုဆိုပါစို့ဟိုမှာညီမဆိုလို့ရှိရင်သူနဲ့ direct ဆက်သွယ်ကြည့်တာအကောင်းဆုံးလို့ထင်တယ်ဟိုမှာကိုဆိုလို့ရှိရင်ကိုအနေနဲ့ပြောတော့ကိုတိတာကိုမဆုံးဖြတ်နိုင်ဘူးဒါကိုဝင်လေးလုံးဝင်ခိုင်းတာပါအဲ့တော့သူနဲ့ဆက်သွယ်ကြည့်ပြီးပြောကြည့်တာအကောင်းဆုံးဖြစ်မယ်ထင်တယ်အဲ direct ကိုဆောက်ချင်တဲ့ department ကို email ပို့ပြီးရောပေါ့နော်လုပ်လဲပေါ့နော်ဟိုဆိုပါစို့ bachelor တော့ပြီးခဲ့ပြီး qualify နေပါတယ်ရတယ်ဟို qualify တော့မီ qualify မီတယ်မမီတယ်ဆိုတာကိုထင်တယ်ကျွန်တော်တို့နဲ့ဟိုနေဟိုဘလုံးခဲ့တဲ့ထောက်အဲ့ဒီပေါ့နော်ဟိုဘက်ကပညာသင်နေပဲတင်တော့မကိုတို့ကျွန်တော်တို့ဆိုလို့ရှိရင်လည်းဒီဘာဖြစ်လဲဆိုရင်ဟို qualify computer တက်ရတာလို့ရှိရအခုနောက်ပိုင်းဆို computer တွေဘာတွေမရှိတော့ဘူးလို့ထင်တယ်ဟိုကတော့ UO bachelor ပြီးတော့ computer ပြီးမှ master အဲ့လိုမျိုးတွေသွားတာဆိုတော့အဲ့တော့ computer မပြီးခဲ့တာမျိုးတွေဘာတွေလဲတကယ်တမ်းကျတော့ဒီဘက်ဘန်မှာမຫນွယ်ဘူးပြဒီဘက်မှာပေါ့နော်အဲ့လိုမျိုးတွေ computer တွေဘာတွေတသက်မရှိဘူးအဲ့တော့ဟိုသူတကယ်တောင်းမဲ့ဆိုလို့ရှိရင်တော့ခုနလိုလက်ရှိအချိန်တည်းရဆိုလို့ရှိရင်တော့ master မပြီးသေးဘူးအဲ့တော့ bachelor တော့ပြီးခဲ့တယ်အဲ့တော့ bachelor နဲ့ပတ်သက်တဲ့ဒီ transcript တွေ academy တွေကတော့လုံးဝလိုမယ်ပြီးလို့ရှိရင်ပါကိုက background ကတော့ခုနလိုပြောရမှာပေါ့နော်အဲ့တော့မပို့ပြီးတော့တေချာမေးတိတိကျမေးချင်တော့ officer နဲ့ဆက်သွယ်ရအကောင်ဆုံးမှာ officer တော့နော်ခုနလိုအဲတကယ်ကောင်းနေလို့ရှိတယ်နောက်ပြီးတော့ဟိုပေါ့နော်အတက်အောင်တစ်ခုပြောမယ်ပြောမယ်ဆိုတော့ဟိုမြန်မာတယောက်ရှိရဲ့ခုန ego မှာဆိုလို့ရှိရင်သူဒီ program fee ကို9000ကျော်လောက်ကိုမပေးဘူးပေါ့နော်မပေးဘူးကိုယ်တိုင်ပေးရတယ် tuition fee နဲ့ဒီဟာနဲ့ stipend ပဲပေးရဆိုမှအဲ့ဒီ program ကိုတဲ့ join နဲ့မြန်မာတယောက်အမတယောက်ဆိုလို့ရှိရင်သူပထမဆုံး join တာဖြစ်တဲ့အတွက်သူ့ကိုအကုန်လုံး free ကင်းလို့ကိုပေးတယ်အဲ့လိုမျိုးရှိတယ်အဲ့တော့ဒါဆိုလို့ရှိရင်သူ့အတွက်ကံကောင်းတယ်လို့ပြောရတာပေါ့အဲ့တော့ပြောချင်တာကအဲ့ဒီလိုဝေဝါးနေရဆိုလို့ရှိရင်တိတိကျကျမေးပါအဲ့လိုပေါ့နော်တိတိကျကျလေးဟို scholarship ဟိုခုနလိုပြောရဲဟိုဘယ်လိုပြောလဲကို6ချိန်နဲ့ scholarship ဆောင်မဲ့ department တိတိကျလေးမေးပေးပါသူဒီ offer ပေးတာလည်းပေးနိုင်တယ်ဆိုလို့ရှိရင်တော့ဒီမှာလုံးဝပေးပါမယ်ဟို rice hand นี่အများကြီးရှိရဲ့အဲ့တော့အဆင်ပြေလောက်မထင်နဲ့ဟိုညီမကိုယ့်ရဲ့အဖြေပေါ့မှာပေါ့နော်ဟုတ်ကဲ့ဟိုလေညီမတခုတိနားထောင်ကြည့်ကြနေတာပေါ့နော်ညီမတို့ဒီဌာနဆိုင်ရာအနေနဲ့မသွားတော့ဘူးပေါ့နော်ကျောင်းအနေနဲ့ပဲသွားရမယ်ဆိုလို့ရှိရင်လက်ရှိ master first year someone ပြီးထားတာဖြစ်တဲ့အတွက်ပေါ့နော်အဟိုဘက်ကို join လက်ချိန်ကြရင်ညီမတို့ကအဲ့လိုဒီအဆင်မပြေဘူးဘာဖြစ်လို့ graduate ဖြစ်တာဖြစ်တယ်မာစတာ first year ပဲပြီးတာ first year ပြီးရတဲ့ဒီမှာ master ပြန်တက်ရမှာပေါ့နော် master ပြန်တက်ရမှာဖြစ်တယ်အဲ့တော့ဟို master ပဲပြန် join ရမှာဘာဖြစ်လို့ပြောရမယ်ဆိုလို့ရှိရင် attend ပဲပြီးသေးတာ graduate ဖြစ်သေးတာမဟုတ်ဘူးလို့ပြောရမှာပေါ့အဲ့တော့ဒါမဲ့သူကတော့ခုနက officer တောင်းနေဆိုလို့ရှိရင်တော့ master first year ပြီးခဲ့တဲ့ဒီ grading နဲ့တော့ပြီးရမှာဖြစ်တယ်ဟိုခုနကလည်းကို presentation ပေးတဲ့မှာပြောသွားတာပေါ့နော်ဟိုပြီးတော့ငါ master တက်တာပဲဆိုပြီးတော့ bachelor တန်းဟာ transcript တွေအကုန်လုံးပြီးတယ်ပြီးတော့ semester တစ်ခုကို AAC ပဲပြီးနေရပဲ semester ပြီးခဲ့နေကြမှာအဲ့ဒီ office ကနေပေါ့ဟိုဟိုလမ်းဆက်သွားတာပေါ့နော်အဲ့မင်း master ပြီးထားတာပဲဘာကြောင့် master တန်းနဲ့ transcript တွေဘာတွေမပြီးတာလဲဆိုအဲ့လိုကြီးပြောတယ်အဲ့ကြတော့ပြန်ပြီးတော့ယူပေးရတယ်မြန်မာပြည်ကနေဆက်စင်ပေါ့အလုတ်ရှုပ်တာပေါ့နော်အဲ့တော့ဒါကိုအတွေ့အကြုံနဲ့ပြောတာပါအဲ့တော့ပြောရင်တော့ညီမဒီ master ပဲပြန် join ရမယ် master first year ပြီးရင်မပြီးသေးဖြစ်စေလုံးဝဒီမှာတော့ master ပဲပြန် join ရမယ်ဒါပေမဲ့သူတို့တွေတောင်းလာခဲ့တဲ့အခါကြလို့ရှိရင်ဖြစ်တဲ့အခါကျတော့ master ပြီးခဲ့တဲ့ဒီ first year မှာပြီးခဲ့တဲ့ grading တွေဆက်စင်ပေါ့နော်အဲ့ဒါတော့ပြဖို့တော့လိုမယ်ထင်ပါတယ်ဒါတော့ကိုအတွေ့အကြုံနဲ့ပြောတာပေါ့ဟုတ်ကဲ့ပါကျေးဇူးပါရှင်အခုရအဆောလို့ရှိရင်အခု question တွေကမေးသူရရမ်းများရပေါ့เนาะအကုန်လုံးခဏလေးစောင့်ပေးပါเนาะပြီးလို့ရှိရင်တယောက်ကို question တစ်ခုပဲမေးလို့ရှိရင်ပို့ပြီးတော့အဆင်ပြေမယ်ပေါ့เนาะဟုတ်တယ်ဆိုဟုတ်တယ်เนาะမေးရသူတွေကဒါများတော့လေမဟုတ်လို့ရှိရင်ညအချိန်ကုန်သွားမှာဆိုလို့နောက်တစ်ခုပေါ့เนาะတို့အခုညီမ test တွေထဲမှာ chat တွေထဲမှာလိုက်ကြည့်ရအမေးများတဲ့ question တစ်ခုကဒီ CU tab ကြောင့်တို့ကတော့သိချင်နေကြရယ်ပေါ့เนาะဒါပေမဲ့အခုနည်းနည်းလေးပြပြပေးပါ CU tab ကတော့ညီမစိတ်ထင်တော့ in person ဖြေရမှာเนาะ CU မှာ in person ဖြေရမှာပြီးလို့ရှိရင်အခု test ဖွင့်လာလားမသိဘူးညီမတစ်ချက်သိချင်တာလေ covid ဖြစ်တော့ test center ဖွင့်လာလားပေါ့เนาะtest center ကအခုကတော့ចောင်းပိတ်ထားတဲ့အတွက်ចောင်းကကိုဗစ်ကြောင့်ចောင်းတစ်ခုလုံးပိတ်ထားတဲ့ test center လည်းပိတ်ထားတယ်။ဟောဒါမဲ့
ဟိုအရင်ချိန်ရအချိန်ပေါ့နည်းနည်းလေးဖြစ်တော့အချိန်တည်းကသူတို့ဒီဖွင့်ပါတယ်ဒီဟိုကိုဗစ်ကြောင့်ဟိုဗောဒါမဲ့ဟိုဘယ်လိုပြောမလဲကိုဗစ်ရဲ့အခြေအနေနိုင်ငံရေးအခြေအနေကလည်းထိုင်းကလည်းအခုမှဆိုနည်းနည်းပေါ့နော်သူကလည်းလှုပ်လှုပ်လှုပ်ဖြစ်နေတဲ့အခါကျတော့ဟိုပြောင်းနေရာရှိရကွာဟိုဒါတော့ထိုင်းမှာနေတဲ့ဟိုညီမလေးကိုယ်တိုင်လည်းသိမယ်ပေါ့နော်အဲ့လိုဆိုတော့ဟိုသိရမှာသူတို့အခုချက်ချင်းဖြစ်တဲ့ခဏကြာမှဖြစ်တော့ဘောအဲ့လိုရှိရောဟိုသွားပြီးတော့စစ်စစ်စုံစမ်းနေကြတယ်ပေါ့နော်ဟိုဒါမဲ့အရင်တုန်းကတော့ကိုတို့ဒီသိရရဆိုတော့တက်စီယူတက်ကိုဖွင့်ပေးထားတယ်ဖြေလို့ရတယ်တော့ဖြေလို့ရပါတယ်ဒါပေမဲ့တခုရှိရာ CU တက်ဖြေမယ်ဆိုတော့ထိုင်းမှာရှိနေမှာအဆင်ပြေမှာပါဟုတ်တယ်ထိုင်းမှာရှိနေမှာအဆင်ပြေပါဘောနော်နောက်တစ်ခုအဲ့ဒီနေကြရတဲ့ဒီပေါ့တော်တော်များကအခု IS ဖြေလို့မရတော့လေ CU တက်ဘက်ကိုလှည့်လာကြဒါပေမဲ့ပြဿနာကဒီလိုလူကိုယ်တိုင်လာပြီးတော့ဖြေရမှာဖြစ်တယ်ဘောနော်အဲ့တော့အနည်းဆုံး quarantine ကနေကိုယ်ပိုင်းလို့ရှိရင်တော့30မဟုတ်ဘူးကျွန်တော်ပြောတော့အဲ့တော့ I don't think it's a good idea ပဲဒီမှာအခုချိန်ဒီမှာဖြစ်နိုင်လို့ရှိရင်IATS indicator ရှိမယ်ပေါ့နော်အခုဖြေလို့ရတာ TOEFL IBD ရှိမယ်အဲ့ဒီနဲ့အရင်ရအောင် try ကြည့်စေချင်တယ်ပေါ့နော်အကုန်လုံးဒါကတော့အမ additional အနေနဲ့အကြံပေးတာ CEO tap ကတော့လောလောဆယ်ရတော့ဒီ covid အခြေအနေကလုံးဝအဆင်မပြေပတ်စံတာကုန်တယ်လို့မြင်နေပေါ့နော်အဲ့ဒါကတော့နောက်တစ်ခုကတော့ online ဖြေမယ်နော်ဟိုကိုယ်ကလည်းအကြံမကိုကုနာလည်းပြောရပါတယ်တချို့တွေကဟိုပါလေဟို time မှာ join ချင်တယ်ပေါ့နော်လက်ရှိ time မှာရောက်နေတယ်ပေါ့ဟိုတည်းမှာဟို bachelor တွေပြီးတော့ထပ်တက်ချင်တဲ့လူတွေပြောအကြံမကိုကနည်းနည်းပြောပြလိုက်တာပေါ့နော် CEO တက်အကြံဟုတ်ကဲ့ဒီမှာတော့ test ကလေ IELTS တောင်းလို့ in person test ကတိတ်ပြီးတော့ test ကမရတော့ဘူးเนาะအခုဒီ covid ထက်လဲကျတယ်ပေါ့အရင်လုံးဝရသေးတယ်အခုဒီမှာလည်းအကုန်လုံး online ပြန်ဖြစ်ကုန်ကြတယ်ပေါ့เนาะ computerized ပြန်ဖြစ်ကုန်ကြတယ်အဲ့တော့ဟိုဒီလာပြီးတော့ CU ထပ်ပဲဖြစ်ဖြစ် IELTS လာဖြစ်မယ်ပြီးနည်းနည်းတော့ test တွေကြံနေရတော့ဖြစ်နိုင်လို့ရှင်ကြိုပြီးတော့ check လုပ်စီခြင်းနဲ့ပေါ့เนาะ politics ကဒီ covid ချိန်နေရောအခုနောက်တစ်ခုမေးထားတာကလေ why should we choose Thailand for study and how about the job opportunities ကိုကိုတေချာချစ်ရမိကုန်တေချာမကြလာရဘူးဟာဘာဖြစ်လို့ထိုင်းနိုင်ငံကိုရွေးတာလဲပေါ့နော်ဂျောင်းတက်ပို့လို့ရွေးရလဲပြီးတော့အလောက်ကခွင်လန်းကဘလို့အခြေအနေရှိလဲပေါ့အဲဆိုမိကုန်နှစ်ခုပေါ့နော်အဲ့တော့ထိုင်းရောဘာကြောင့်ရွေးရလဲဆိုတော့အပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်တော့ကိုကအိမ်နဲ့ဝေးဝေးမသွားခြင်းလို့ပါအဲ့အပွင့်လင်းဆုံးကိုခံတာပါပဲဟိုပြန်လို့ရတယ်ပေါ့နော်အဲ့ဒါပဲတည့်တယ်တိတ်မကြောက်ဘောနော်လေရင်လေးအဲနိုင်ဘွက်လောက်စီးလိုက်လို့ရှင်ရောက်သွားတယ်ပိုင်းတာပေါ့တခုခုဆိုလို့ရှင်ပြန်တော့အခုအချိန်ကြီးကတော့ဘယ်လိုမှအဆင်ပြေတော့ပေါ့လေအဲ့တော့အဲ့ဒါကိုရွေးလိုက်တယ်ရွေးလိုက်တာတော့ဒါပထမဆုံးဒါတစ်ချက်ပဲနောက်ဒါမဲ့ထပ်ပြီးတော့ရှိတဲ့အခါကျတော့ခြူလာကိုအဲ့ဒီတည်းမဲ့ပေါ့ပေါ့တန်တန်လည်းမဖြစ်သေးခြင်းဘူးခြူလာဆိုလို့ရှင်ကိုတို့ဒီ Google လုပ်မယ်ဆိုလို့ရှင်အခု Asia ရဲ့100ပေါ့နော် Top 100ထဲမှာဆိုလို့ရှင်တော့ပါတယ်အထီးပါဟိုပါပါတယ်အဲ့တော့ ranking မြင့်တဲ့အကြောင်းတွေမှာပါပါတယ်တော်တော်အဲ့ဒီ ranking မြင့်တာတခုလေးဟိုမဟုတ်ဘဲနဲ့ပေါ့နော်ဟိုခုနပြောသလိုကကိုလူချင်းနဲ့အစပိုင်းမှာပြောသလို engineering မှာဆိုရင်ဘယ်ဟာပိုကောင်းလဲထက်ချတယ်ချတဲ့အခါကျတော့ okay ချူလာဒီ engineering မှာအထူးသဖြင့်ကိုတို့ချူလာမှာဆိုပြောလေးရှိရဲ outstanding ဖြစ်တဲ့ faculty department 3ခုပေါ့နော်အဲ့တော့တက်တော့ခုနလိုပြောတဲ့ archi ကိုပါတယ်ဒီမှာချူလာမှာ engineering မှာဆို ee ကိုပါတယ်အဲ့လိုမျိုးဖြစ်တဲ့အခါကျတော့အဲ့ကြောင့်မလို့ကိုရွေးလိုက်တာပါအဲ့တော့ဟိုအဲပြီးလို့ချင်းအဲနောက်တစ်ခုလိုက်ဆိုလို့ချင်းထိုင်းဒီကုန်ကြစရိတ်တစ်ခုခုဖြစ်လာမယ်ဆိုလို့ချင်းတိတ်ပြီးရောမကုန်ပါဘူးเนาะဟိုတလောကတော့ပွဲတွေဖြစ်သွားပါသေးရဲ့အဲ့တော့တကယ်တမ်းကျအဲ့လောက်ဈေးမကြီးပါဘူးဈေးမကြီးဘူးပေါ့เนาะဆိုတဲ့အခါကျတော့တဲ့ဆိုပါစို့ကိုဒီအချိန်နေဟုတ်ပြီအချိန်နေ extend လုပ်ရင်လောက်ရလာမယ်ဘာညာဆိုလို့ချင်း scholarship ကခုနလိုတာမလေးဖြစ်သွားမယ်အဲ့ဆိုကိုပတ်စံနဲ့ကိုတက်ရမယ်ဆိုရင်အကောင်ဆုံးကကိုဒီဟိုခုနလိုပြောရဲအဆင်ပြေဆုံးပေါ့နော်စီစီနေရဲဆိုတော့ထိုင်းပြီးအဆင်ပြေပါတယ်ဒါပေမဲ့တဲ့တဲ့မှာမှာကိုကခုနလိုဟို quality ကောင်းတဲ့အကြောင်းကိုရွှေ့ရဲပေါ့နော်အဲကြောင့်မလို့ယူလာကို join နေပေါ့ပြီးတော့အလုတ်ကန်ခွင့်လန်းနေနေဆိုရင်တော့ခုနပထမဆုံးပြောရတဲ့အများစုမေးတာကပြောရဲအဲကျောင်းသားဗီဇာနဲ့အလုတ်လုတ်ဝင်လုံးဝမရှိဘူးအဲ့တော့ဒါပေမဲ့ကိုဒီ outstanding ဖြစ်တဲ့ student ဆိုလို့ရှိရင်ခုနလို DA ပြန်လုပ်လို့ရတယ်နောက်ပြီးတော့ဒီနေရာမှာတစ်ခုလေးပြောချင်တယ်ပေါ့နော်ကိုရဲ့အတွေ့အကြုံနဲ့ချိန်ပြီးတော့ပေါ့တရားတွေကခုနလို research planning တွေရှိရဲ project တွေလာပါတယ်အထူးသဖြင့်ကိုတို့ team ဆိုလို့ရှိရင် project တွေမှာအများကြီးပဲအဲ့တော့ကျောင်းသားကအဲ့ဒီကျောင်းတက်ရင်တစ်ဖက်နဲ့ဒီ covid advisor ဆရာရဲ့ project တွေမှာဝင် join ရင်းနဲ့အလုပ်ပတ်စံချလို့ရပါတယ်အဲ့လိုအဲ့ဒီ opportunity တော့ရှိရဲနော်အဲကျောင်းပြီးသွားလို့ရှိရင်ကိုကဒီ tutor နဲ့ဆရာနဲ့ရလဲခုနလို့အဆင်ပြေသွားပြီပေါ့နော် relationship တစ်ခုခုနဆရာတွေပဲ relationship တစ်ခုလည်းဖြစ်သွားပြီ DP ကိုလည်းလာဆိုလို့ရှိရင်အပြင်မှာအလုပ်မလုပ်ဖဲနေတော့ TA ပြန် sorry research assistant RA ပြန်လုပ်လို့ရတယ် RA ဆိုလို့ရှိရင် RA လုပ်တဲ့ဒီမှာမြန်မာကျောင်းသားတွေလည်းရှိတယ်ကျောင်းပြီးပြီးရောပေါ့နော်လက်ရှိလုပ်နေတဲ့အဲဘတ်3000ပေါ့နော်ဘတ်3000တောင်ရတာပေါ့မြန်မာငွေ15,000နီးပါးပေါ့အဲ့လိုမျိုးဝင်ကျင်နေပေါ့နော်အဲ့လောက်ထိရတာလည်းရှိရဲဒါမဲ့အပြင်မှာအလုပ်ဆိုလို့ရှိရင်တော့
เนเน่ชิมเปลี่ยนหมู่บาญาบาเลยท้ายนี่เนี่ยแหละท้ายนี่อ่ะแหละตะชู่ท้ายนี่อ่ะตะเจตต่อบาเลยอังกฤษอ่ะเลยคุณน่ะจองกองๆนี่ตัดท้าเลยปะเนาะอะไรนี่ဖြစ်တယ်อ่ะเลยရှိတယ်เออပြီးတော့ท้ายကုမ္ပဏီမှာท้ายသကားမရောက်ဆိုလို့ရှိရင်အဆင်မပြေပါဘူးဟောท้ายဘာသာသကားမရောက်ဆိုလို့ရှိရင်ဟိုပေါ့เนาะဟိုအလုတ်ကန်ခွင့်ရေးနေတယ်ပေါ့အဲ့ဒါလေးอ่ะအဲ့ဒီနှစ်ခုပေါ့ကိုရောအဲ့တော့ဘောဘောမှာဟိုအချင်းပြပြောမယ် opportunity ပြောမယ်ဆိုရင်တော့ကြောင်းထဲမှာဆိုလဲခုနကလို့ရှာလို့ရတာဖြစ်သလိုဆရာနဲ့အဆင်ပြေဆက်ပြီးတော့အလုပ်ကို join လို့ရတာမျိုးလည်းရှိရဲ့အပြင်မှာဆိုရင်တော့ကို့အမြင်နဲ့ဆိုတော့နည်းနည်းလေးခက်ပါတယ်ဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ဆိုတော့ရှင်နောက်တစ်ခုပေါ့เนาะနောက် question တစ်ခုက accommodation ကိုကောဒီဘတ်တောင်း6000နဲ့ရပဲတုံးရတာပါเนาะသူတို့မေးတယ်သူတို့မေးရ question ကဘတ်တောင်း6000ကတကယ်ကြီးပြောရင်အရန်များနေပြီပေါ့เนาะ time မှာတကယ်ကြီးအရန်များပါအရန်များပါတကယ်ကြီးမဟီတော့ချူလာတော့ပေးတဲ့အမောင်းတွေကဟိုလုံလဲလုံလုံလောက်ပြီးတော့ပူတော်ပူတယ်လို့မြင်ပြီပေါ့အဲ့တော့ကိုတစ်ချက်ပြောပြပါဦးသူခကြီးတွေတောင်ထွက်နိုင်ပါသေးတယ် so အခန်းကောလေအိုက်ထဲရပဲတုံးရတာပေါ့เนาะ right အဲ့ဒီထဲမှာကိုတို့ချူလာကဥစ္စာရှိရရတယ်ဒီ international student တွေအတွက် iHouse လို့ခေါ်တဲ့ပါရှိတဲ့ condo ပေါ့နော်သူကကြတော့ဈေးများတယ်ဈေးများတယ်ဆိုတော့ဘတ်14000ပေါ့နော်ဒီခုနကလို့စာချုပ်ချုပ်တဲ့ပုံမူတည်ပြီးတော့အဲ့လိုရှိရပေါ့နှစ်ယောက်ချဲနေမယ်ဆိုရင်တော့8000 7000ဝန်းကျင်ပေါ့မီတာကြီးပါနေတယ်အဲ့လောက်တွေရှိတယ်ဆိုရင်တော့ဆိုပါစို့8000လောက်ရှိရဆိုရင်တော့ကိုတို့ဘလောက်ကြီးမလဲနောက်ထပ် 8000 ပို့ရပေါ့အဲ့ဆိုရင်ဒီ8000နဲ့ AC သုံးလို့ရပါတယ်ဟိုစားစရိတ်ကိုပြောတာပေါ့နော် 8000 နဲ့စားလို့ရတယ်တစ်လတာကိုယ်တော့လည်းရတယ်8000ပါ PCC ပါပဲပို့ရင်တော့ပို့ချမ်းနိုင်ပါ sorry ဒါပေမဲ့တချို့တွေကမလုပ်လဲဆိုတော့ចောင်းကအဲ့ဒီမှာကြတော့ចောင်းမှာနေတဲ့ចောင်းရဲ့ပေးတဲ့ဒုံးလို့ပြောမှာပေါ့နော်အဲ့လိုကိုတို့တုံးရမှာပေါ့အပြင်မှာမနေဘဲနဲ့အပြင်မှာပဲတက်တက်နေကြတယ်ဥပမာဆိုပါလို့တငယ်ချင်းတွေရှိတဲ့နေရာဒါမှမဟုတ်လို့ရှင်သွားလို့လည်းအဆင်ပြေတဲ့နေရာတွေမှာနေကြတဲ့အခါကျရင်ကိုတို့ဟိုချူလာဆိုလို့ရှင်တောင်းတောင်းမှာရှိတဲ့ចောင်းမှာအဲ့တော့ဒီပတ်ဝန်းကျင်မှာနေရဲဆိုလို့ရှင်အဆောင်ကားတွေကတယောက်တည်းအခန်းကားဆိုရင်6000ကနေ8000 7000ဒီအဲ့လောက်ပဲရှိတယ်။ဆိုပါစို့6000တမားဆိုဘတ်1000ကျော်တယ်ဆိုတော့အဲ့1000တော့ပို့နေပါသေးတယ်။မီတာကားတွေပါရင်တော့စားတာနဲ့ပို့လို့ဆိုတော့ဟို3000ကလုံးဝပို့ချမ်းတယ်ကိုတို့ဟိုပစ္စည်းတွေပါရွယ်ပေါ့နော်ခကြီးတွေထွက်အဲ့လိုမျိုးတောင်လုပ်ရပါတယ်။အဲ့တော့လုံးဝ16000တကယ်ကိုကာမိရယ်။ဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ဆိုလို့ရှင်ဒီမှာလေးမျက်နှာရင်ဗာမေးချင်တာလည်းမသိဘူးရှင်။ You can ask now. ဟုတ်ကဲ့အကိုခုနကပြောလိုက်တယ်မလေး recommendation ကိုညီမသိနေမှလည်းဘောနော်ညီမကအခု GED တက်နေတယ်ဘောနော်ဟိုလည်း bachelor degree တက်ပြင်ဆင်နေတာဒါပေမဲ့ဆရာတွေကညီမတို့ကိုအမြဲတမ်းပြောတာကတို့ဆရာ recommendation လို့ရှင်လို့ရှင်စကိုစူးစမ်းဘောနော်ကမ္မမလို့ပို့ဘောကမ္မမစူးစမ်းဘောနော်အကိုခုနကပြောတာ recommendation ကိုယ့်အကိုရေးလို့ရတယ်လို့ပြောလိုက်တယ်ဆမဆရာတွေကတော့ညီမတို့ကိုယ့်အကိုရေးလို့မရဘူးပြောတယ်ဘောနော်အဲ့ဒါလေးတစ်ချက်တော့ရှင်းပြပြလို့ရမှာဟုတ်ဟိုအဲ့ဒါကြတော့လေဟိုဘယ်လိုပြောမလဲဟိုအလုံးမချုပ်စေခြင်းလို့ပေါ့နော်ကိုကတော့ကိုပြောရလိုက်တာပေါ့ကိုကတော့ကိုကကိုရေးသွားတယ်ရေးသွားတယ်ပေါ့နော်ရေးသွားတယ်ဆိုတော့အဲကိုရဲ့ဒါမှသူတို့ကတော့ plain တော့မဟုတ်ဒီတိုင်းပေါ့ဟိုတီချာရေးတဲ့ကတည်းက recommendation letter ရေးထားတယ်ရရလက်မှတ်ထိုးလို့တော့သွားတော့လုပ်လို့မရဘူးပေါ့နော်အဲသူတို့စစ်ကြည့်ရပေါ့စစ်ကြည့်ပြီးရဲ့အခါကျရင်သူတို့ပြင်ပြချင်းလည်းပြင်မယ်ပေါ့နော်အဲ့လိုမျိုးလည်းပဲကိုဒါရေးသားဆုံးဝင်ခံတာပါအဲ့လိုလုပ်တယ်ဒါပေမဲ့ဒါတော့ကိုလုပ်ခဲ့တဲ့ပုံစံမျိုးကိုကိုပြောတာပါဟိုဒါမှကိုအဲ့ဒီအတွက်လည်းသူကိုဆီယာမတွေကလည်းပလိန်မျက်စိစုံမိန်အာဖြစ်သွားတယ်လို့ပြောတာမဟုတ်ဘူးပေါ့နော်သူတို့ကြီးဆစ်လိုက်တယ်ခုနလိုဖြစ်လိုက်တာဒါပေမဲ့အလုံးမချုပ်စေခြင်းရင်ပြောတာပါကိုကဒါပြောလိုက်တာအဲ့တော့အဲဆီယာတွေတော့ခုနလို request တော့လုပ်ရမယ် request တော့လုပ်ရမယ်ပေါ့နော်ခုနဆိုလို့ရှိရင်လည်းကျောင်းကြီးဟိုကြတော့လည်းအဲပုံမှန်နေပြောတယ်ကျောင်းကြီးလည်းတကယ်ဥစ္စာဖြစ်တာပါဒါတော့သူများတွေကတော့မြင်သွားမယ်ပေါ့နော်အကိုတိုင်းဖန်တီးလုပ်ယူခဲ့တာပဲပေါ့နော်ဘာမှဥစ္စာဖြစ်ဘူးလို့တော့မြင်ကောင်းမြင်နိုင်မယ်ဒါပေမဲ့ဟိုပေါ့တကယ်အလုတ်ကိုကိုတိုင်းတော့ကိုယ့်ရဲ့နေစဉ်တူကအလုတ်တင်နေလေချုပ်နေတတ်တယ်အဲ့ခါကျရင်မေ့နိုင်တာပေါ့နော်ဆိုပါစို့ကိုကအချိန်မီလိုချင်တယ်ဒါမရနိုင်ဘူးဆိုတဲ့ခါကျရင်အဲ့ဒီလိုလှုပ်သွားတာကကိုကတော့ဟိုပေါ့နော်တခြားပေါ့နော်ပလန်ဘီကတော့အကောင်းဆုံးပဲလို့ထင်တယ်သူတို့က recommendation လိုချင်တယ်ဒီချိန်ကြီးပဲချိန်တော့လာချင်ပါလေဘာညာပြောပြင်မဲ့ဟိုမလာဘူးကွာပြီးကိုတို့ဆိုလို့ချင်ရင်ဟိုမြန်မာကာရှာအနေနဲ့ဆို respect ချိတဲ့ခါကျတော့ဟိုဆရာမပြင်ပေါ့နော်တပူစီလူစစာကြီးကွာမပြောချင်ဘူးပေါ့အဲ့လိုတဲ့ခါကျတော့ကိုကတော့အဲ့လိုပဲလှုပ်သွားလိုက်တာလောက်သွားပြီးတော့အဲကိုကတက်ကူကဒီဟိုဘာလို့ပြောမလဲဆီယာမကိုရက်တာပေါ့နော်အဲဒီကဟိုဘာချုပ်ကိုဟိုတော့ပြောတယ်သူကတော့ပြန်ပြီးတော့ပြင်သေးတာပါဟိုရေးရဆိုရင်လည်းတော့အနေချင်းပေါ့နော်အဲ့လိုတယ်နောက်ပြီးတော့ကိုရဲ့ဒီအဟိုက်ဝဲဒီပါမန့်ဆိုဟိုက်ဝဲဒီပါမန့်ကဒီဒီပါမန့် head ကိုကိုအဲ့လိုတော့သွားပြီးရေးခိုင်းလိုက်တာပါဟိုလောက်ပြီးကိုရေးပြီးသားပဲသူတို့ပေးခဲ့တယ်သူတို့တတ်မှတ်တဲ့အခါကျတော့အဲ့တော့သူတို့လည်းနည်းနည်းအလုတ်ချုပ်တက်တာသွားတာပေါ့နော်သူလည်းတချို့ပြင်နေရရှိရလေးပြင်ပေါ့နော်အဲ့လိုလုပ်ပြီးတော့ကိုပြန်ပြရပါဒါတော့ဟိုကိုတော့ကိုလုတ်ခဲ့တဲ့အမှန်အချင်းကြီးပြောတာပေါ့နော်ရေးလိုက်တဲ့
ဟို recommended ဖြစ်တယ်ပေါ့เนาะဘာဖြစ်တယ်ပဲဟိုခုနလိုကိုကိုယ်တိုင်မရေးရမှုဆိုရင်เนาะဟိုကိုယ်ရဲ့ reference တွေဟို recommendation letter ပေါ့เนาะဘာဖြစ်ဖို့အတွက် to study ဘာညာဆိုတော့ Google link လောက်လိုက်လို့ရှိရင်ဒီကြာလာတယ်ပေါ့เนาะအဲ့ပေါ်မူတည်ပြီးတော့ကိုဒီကိုယ်ရဲ့ reference လောက်ပြီးရေးလို့ရတာပေါ့ကိုယ့်ဟာကိုယ်ပေါ့ဒါမှမဟုတ်လို့ရှိရင်ចောင်းဆိုရင်ចောင်းသားရေးရမှာသွားပြီးတော့လို့ဟိုပြောလို့ရတာပေါ့เนาะဒီရက်ဆက်ပြီးတော့ဒီဂျိုနိုင်ငံသားကို join မှုအတွက်ပေါ့เนาะအဲ့လိုမျိုးကြီးဒီရှိနိုင်မလားပေါ့เนาะဆက်သွယ်ပြီးတော့အဲ့ဆိုအကောပြောတာကရှာကွာလားပြောကွာရှာညီမကတော့ထိုင်းမှာပဲနေနေတာပေါ့နော်အဲ့ဒါ migration foundation မှာလုပ်နေတာဆိုတော့ဆရာတွေရတယ်နိုင်ငံခြားဆရာတွေဆိုတော့ဟုတ်လောက်မယ်ကရှာဖြစ်မယ်ထင်ပါတယ်ဒီရဟုတ်ဟိုအဲ့လိုအဲ့ဒါမျိုးဖြစ်မယ်ထင်ပါတယ်နိုင်ငံခြားကြောင်းမှမလို့ဟိုပေါ့နော်အဲ့တော့ဖြစ်မယ်ထင်တယ်ဟုတ်ကဲ့ဒါဆရာ့မှာမူတည်လို့ပဲပုံမြင်တယ်ပေါ့ဆရာဆိုတော့ဘာတောင်းမဲ့ဒီမှာမူတည်ဘာလို့လဲဆိုတော့ညီမကြီးမာကကြတော့သူ့ဆရာဆရာမရဲ့အင်္ဂလိပ်စာတော့မကောင်းဘူးပေါ့နော်ပြောရမယ်ဆိုရင်တချို့ကြတော့okay okay solution so recommendation letter ဆိုမြန်မာလိုရေးပေးကြရရှိရဟန်ရိုက်တင်ရေးပေးကြရရှိရတကယ်တော့ပြောရမယ်ဆိုရင်အာ type နဲ့လုပ်ပြီးတော့ professional ချက်ကြအာ sign ထိုးပြီးတော့ c နဲ့ရေးတာပိုကောင်းတယ်ဒါပေမဲ့ဒီအတိုင်းမျိုးကိုအရင်နဲ့ကိုစနဲ့ဒီလိုဖြစ်နေရတဲ့အတွက်ကိုဘက်က type လုပ်ပြီးတော့အာသူတို့ကယူသွားပြီးတော့ရေးလိုက်လို့ရှိရင်ကကိုဒေသပြောသူလိုပဲ short time ဖြစ်တယ်ပြီးလို့ရှိရင်ပို့ပြီးတော့အာတီတီတီကြပေါ့နော်အဆင်ပြေပြေလေးပို့ထွက်လာတယ်အဲ့ဒါအကြောင်းပေါ့နော်ဒါပေမဲ့တချို့ကွာနိုင်ငံသားတောင်းတက်တယ် international school တက်တယ်ဆိုလို့ရှိရင်တော့အမစိတ်ထင်တော့အဆင်ပြေမယ်နဲ့တူတယ်ပေါ့နော်ကိုကလည်းကိုဆရာကိုပြောလိုက်ပေါ့ဟိုနည်းနည်းတော့ကြည့်ပေါ့ချိုးဆရာဆံမိုက်ကြတယ်တိုက်တာဖြစ်လာတယ်ပြည်မလားဟိုကိုရေးပြီးတော့ပြလိုက်လို့ရှိရင်ဟိုတို့တချို့ကြတော့လည်းအခုဟာပိုဆိုးတယ်အခုကြတော့ဟိုလူတွေတွေ့ရတာအိတ်စင်မပြေဘူးလေကိုဗစ်ကြောင့်တော့တို့ကြတော့လည်းနေရေးလာခဲ့အာလက်မှတ်ထိုးပြီး online ကနေပြီးတော့ပြည်မလား PDF နဲ့လက်မှတ်ထိုးပြီးလိုက်တာမျိုးရှိတယ်ဒါကတော့အာကိုဒီလောက်တဲ့လူမှာမူဒီရလို့မြင်တယ်ကိုကလည်းကို adjust လုပ်ဖို့ရေးတင်တာအဲဒါကြောင့်အမားတို့ကပြောလိုက်တော့ကိုကလည်းကိုရေးရဟုတ်တယ်ပြီးတော့ဖြစ်သွားမှာစိုးရီးတော့နော်အာကိုလည်းကို adjust လုပ်ဖို့တည်တယ်မဟုတ်ဘဲနဲ့တူတူပြည့်သေးကြီးကိုရနေကိုရေးရမယ်လို့မဟုတ်ဘူးကိုပြောချင်တာလေခုနကတော့အားနာလို့ပေါ့နော်ဟိုမြန်မာဟိုဆရာမတချို့ဆိုအင်္ဂလိပ်စာအားနေတယ်ကွာအဲ့လိုသိရမှာမြန်မာလို recommendation letter ကြီးကိုသွားတင်လို့မရဘူးကွာအဲ့ဒါကြီးကို notify ပြန်နေဆိုတာလည်းအဆင်မပြေဘူးအဲ့ကြောင့်မလို့အဲ့ဒါပြောရပါဘူးဟိုခုနကလို့ပြောရမှာ300မှာအားနာလို့အဲ့ဒါကြောင့်မလို့ကွာဟိုမပြောဖြစ်တာကွာတကယ်တမ်းပြောရမယ်ဆိုလို့ရှိရင်အဲ့တော့ဆရာမလည်းအဆင်ပြေတာပေါ့ကွာဟုတ်တယ်ဟိုအင်္ဂလိပ်စာနည်းနည်းအားနေတဲ့ကွာအခုပိုင်းမှာရေးသွားလိုက်တယ်ပေါ့ဟုတ်တယ်ကျေးဇူးတင်ပါတယ်โอเคกูอ่ะดิโห message เนี่ยมา silver เนี่ยปะทะไปแล้วยังมีเลยป่ะเนาะเดี๋ยวๆโหตะเนี่ยมีได้ค่ะ silver กูตรุ contact หลุดอ่ะ contact หลุดไม่อยากอ่ะป่ะเนาะกูเจตนาถ้าไอ้ลุ contact หลุดไม่อยากอ่ะไม่รู้หลุดอยากมั้ยเลยป่ะဟုတ်ပြီအဲ့တော့အဲ့ဒီဟာဟုတ်တယ်အဲ့ဒီဟာအခုပေါ့နော်ဒီဟို moderator ညီမလေးနဲ့တော့ဟိုတနေ့ကတော့ပြောသေးပါသေးတယ်သူကသူချတာပေါ့နော်သူချတဲ့ကလုံးဝ save ပဲမတွေ့ဘူးပေါ့နော်အဲ့လိုဖြစ်တဲ့ကတည်းကတကယ်တမ်း save ပဲရှိပါတယ်လက်ရှိ save ပဲတက်နေတာတော့အများကြီးပဲရှိတယ် PhD တွေရော master တွေရောအဲ့ဒီညီမတွေပေါ့နော်အဲ့တော့ဟိုဘယ်လို contact လုပ်မလဲဆိုလို့ရှိရင်တော့အကောင်းဆုံးအကြံဉာဏ်ပေးမယ်ဆိုလို့ရှိရင်တော့ကိုရှူလာလောင်ကွန်း University မြန်မာ student association ဆိုပြီးတော့အဲ့ဒီ page ရှိပါတယ်ဟောဟိုဟိုကိုဒီပညာသင်ဟိုပေါ့နော်ခုနလို group ထဲမှာတော့ကို post တစ်ခုတင်ထားသေးတယ်အဲ့ဒီ post ထဲမှာလည်းကို mention လုပ်ထားတယ် page ကလင့်ပေါ့နော်အဲ့တော့ဒါမှမဟုတ်လို့ရှင်လည်းပြီးလို့ရှင်ကိုပြန်ပြီးတော့ကို share ပေးပါမယ်နော်လွယ်လွယ်လေးပါပဲအဓိကတော့ share ကြည့်လိုက်ပါချူလာလောင်ကွန် University မြန်မာ student association CUMSA လို့ကိုတို့ဒီအတူပေါက်ခေါ်ပါတယ်အဲ့ဒီ page ကကိုတို့ဒီ graduate သမားတွေအတွက် scholarship6တဲ့အခါတွေအခြားသောအခက်အခဲတွေရှိကြကိုတို့ဒီလုံးဝ admin တွေအများကြီးနဲ့ကိုတို့ကူညီနေရဲနော်အဲ့ဒီမြန်မာအများကြီးကိုညီနေတဲ့အခါကျတော့အဲ့ဒီလက်ရှိ admin အဲ့ဒီထဲမှာ admin တယောက်ကလည်းသူလက်ရှိ save တက်နေတဲ့တယောက်ရှိပါတယ်အဲ့တော့တော်တော်လေးကိုအထောက်အပံ့ပေးပြီးရောဖြည့်ပေးနိုင်မှာပါ save သမားတွေအတွက်အဲ့ဒီဟာကိုပဲဆက်သွယ်ပါလို့ကိုကတော့အကောင်ဆုံးအကြံဉာဏ်ပေးခြင်းနဲ့ဘာဖြစ်လို့ဆိုတော့အဲ့ဒီ page ကလည်းကိုတို့လက်ရှိတဲ့တကယ်တမ်းဒီ shooter လာ join တဲ့လူတွေအတွက်ကူညီနေတာဖြစ်တဲ့အတွက်ပေါ့နော်အဲ့ဒါဖြစ်တယ်ဒါပေမဲ့ဒီနေရာမှာတခုတော့ဟိုအကြံဉာဏ်ဟိုပေါ့နော် request လုပ်ရှင်တဲ့ဟိုပြောခြင်းတာကကိုတို့ဒီចောင်းသားတွေကဒီ page ကို run နေရတာဖြစ်တဲ့အတွက်ဟိုပေါ့နော်ဟိုမဟုတ်တဲ့ဟိုရှူလာလောင်ကွန်း University အကြောင်းလေးပြောပေးပါလားဘာညာဆိုတော့တော်တော်တကယ်လုံးဝဒီနေရာနေဟိုပေါ့နော်တခြားလူတွေသိအောင်လည်းပြောခြင်းနဲ့လုံးဝတကယ်ရိုင်းပါလေအလောက်ကြီးကကိုတို့ဒီကူပေးသေးရမလို့ပါဘူးចောင်းចောင်းသိခြင်းလို့ချင်းရင်အမဝီကီပီဒီယာဖြစ်ဖြစ်ခြာလိုက်ရင်လည်းရပါတယ်အဲ့တော့ပြီးလို့ချင်းအနည်းဆုံးပေါ့နော်အာအကူပေါ့မင်္ဂလာပါခင်ဗျာအမရေဘာညာပေါ့နော်အဲ့လိုဖြစ်တော့တစ်ဖက်ကကိုတို့ဒီ free နဲ့ဖြည့်ပေးရတဲ့ကြောင့်ဘာလို့ဆိုခိုင်ခိုင်ရိုင်းနေလာတဲ့အဲ့ပေါ့နော်မြန်မာကာရှာအနေတောင်လေးလုံးဝဟို team ခံတဲ့လောက်အထိမှာဟေးဘာညာဆိုပြီးတော့အဲ့လိုမျိုးလာတာပါကိုတို့ဟိုတကယ်ဈေးရောင်းနေတဲ့ page တစ်ခုကိုလာပြောနေရတာနဲ့ကြားရတာပဲအဲ့လိုမျိုးတွေကိုဟိုဆိုဒါကိုဒါအပွင့်နေဆုံးပြောတာပေါ့နော်သူပါဆိုဟိုက like like လေးလေးနဲ့ကူညီချင်တယ်ဒါပေမဲ့ကိုယ့်ရဲ့လာတဲ့စဝင်လာတဲ့ behavior ကဒီလုံးဝတခါတည်းပို like မဖြစ်ဘူးဆိုလို့ရှိရင်တော့ဘယ်လို့မှကူညီချင်မှာမဟုတ်ဘူးဒါပေမဲ့ကိုတို့ဒီ
ပွင့်လင်းပြီးတော့ချိုးနှုံပြီးတော့အတက်နိုင်တဲ့ကူညီပါတယ်တော်တော်များများလဲယာနဲ့ရှိတာဖြစ်သွားပါပြီအဲ့တော့အကောင်းဆုံးပြန်ပြောရမယ်ဆိုရင်ခုနကချူလလောင်ကွန်း University မြန်မာ Student Association CUMSA page ရှိပါတယ်အဲ့ page မှာဒါမေးလို့ရပါတယ် admin တယောက်ကိုယ်တိုင်လက်ရှိ Seven Master တက်နေတဲ့တယောက်ရှိပါတယ်โอเคว่ะขอเจซุจิมาเลยไอ้บ่เนาะเพจเนี่ยปะทะไปแล้วเมย์อ่ะโซลูชั่นเทคยอร์ไทม์เพจมาส่งได้ไอ้ไทม์เมย์ไปแล้วปลุษิญเนี่ยแหละเจซุว่าไม่เปล่าจ๋าอูปอเนาะเนเน่เลโหเนี่ยสเปชิซิติโหอมารุเพจโซลูชั่นเนี่ยกองก็โวลันทรีเนี่ยแหละผีไปอินฟอร์เมชั่นนี่ตัดไลน์ซะอมารุนอลเลจชีดแล้วแชร์ให้ลงไปตะชู่หาโซลูชั่นอมารุลิงก์เนี่ยชาไปไปได้แอทลีสปอเนาะโอเค you got what you wish for だใบแม้เนเน่เลแอทลีสอติมัดเปื่อนเนี่ยโหเจซุว่า thank you ปอเนาะเนเน่เลไอ้โหคาชาเลชีดิနိုင်ငံသားရောက်လို့ရှင့်ပို့ဆိုးတယ်ကိုရီးယားအဲ့လိုဆရာဆရာမနဲ့ဆက်သွယ်ရတယ်ဆရာဆရာမနဲ့ငွေချင်းနေနဲ့ contact လုပ်ကြတယ် research လုပ်ကြတယ်ဆိုပို့ပြီးတော့ဒီမှာဆိုထိုင်းနေအရင်ရင်ကြီးရဲ့တလားနောက်တစ်ခုပေါ့နော်ထိုင်းနဲ့မြန်မာနဲ့ကွာတာထိုင်းနေကတအားကိုချင်းကြီးရဲ့လုံးဝလက်အုပ်ချီပြီးတော့လုံးဝ respect ပေါ့ရှမ်းကိုချင်းကြီးကမြန်မာကြီးကဟိုအမတို့ပုံစံမျိုးနဲ့တိတ်ပြီးတော့ဟိုနည်းနည်းလေးအသားကြအောင်ပေါ့နော်တခါရင်ဟိုဒါကတခါရင်အကျင့်ပါဝါပေါ့နော်ဘယ်နိုင်ငံတော်တော်ကိုတက်တော့မှုမှာပါတည်ရမလားဟိုဒီမှာကအရင်ရင်ကြီးရမို့လို့ဒီလိုနဲ့လည်းအတက်ပို့ဖြစ်တယ်ပို့ပြီးတော့မြန်မာရင်ကြီးမြန်မာရင်ကြီးဆက်တနာရတယ်တလားဒီကလူကြီးကတလားလူငယ်ဆိုလို့ရှင်လဲအရင်ရင်ကြီးအဲ့ဒါလေကိုလေတကယ်လေတခါကျရင်ရှင်းအောင်ရှင်းချင်းပြီးတယ်ပေါ့ဟာမြန်မာရင်ကြီးတယ်ရင်ကြီးတယ်ပေါ့နော်ကိုတို့နိုင်ငံရေးတွေတော့ပါလာအောင်ပဲပေါ့နော်တကယ်တမ်းကြလေထိုင်းနေနေရှင်လေတကယ်မြန်မာတွေနည်းနည်းရိုင်းပါတယ်ဟိုခုနလိုအပြုအမူတွေပခေးပီးရားတွေကလေအဆပေါ့နော်ကိုတို့လေလုံးဝသင်ယူရမှာရည်အများကြီးရှိတယ်ကိုဆိုလည်းဒါ page မှာလေတော်တော်တွေ့ရပေါ့နော်ကိုဆိုလည်းဆိုလုံးဝဟိုစရန်ကလေးက deep page ကို run နေရပါတာဖြစ်တဲ့အတွက် xp ကနေအများကြီးခါကြလို့ရှင်ကိုတီးမခံတော့ဘူးကွာတီးမခံတော့ဆိုကိုလိုအဖြေနဲ့ကိုလုံးဝဖြေနေတဲ့အလာမျိုးတွေ့ဆိုတော့ခါကြရင်ဘူတော့လွတ်လိုက်တာမျိုးတွေရှိတတ်တယ်ပေါ့နော်အဲ့တော့ဟိုတိတ်ပြီးတော့လေအဲ့လိုမျိုးကြုံခဲ့ရင်လေတို့မျိုးတွေရှိတယ်နည်းနည်းတော့စိတ်တော့မဆိုးနဲ့ပေါ့နော်ဘာဖြစ်လို့ကိုရဲ့ကိုပြန်တွေးပေါ့နော်ဘာဖြစ်လို့တချို့အဲ့လိုမျိုးတွေရှိတယ်အဲ့တော့နည်းနည်းလေးသတိထားပေးပါနော်ကိုတို့ပါဟိုဘာမှတော့ဖြစ်ပေါ့နော်free ကူညီရတဲ့ဟာမှာစိတ်လေးပေါ့နည်းနည်းလေးဟိုသူများကူညီစင်အောင်ပေါ့နော်ကိုတို့ဟိုမြန်မာစကားပုံရှိပါရဲ့နှုတ်ချိုတို့တပါပေါ့နော်အဲ့တော့ချိုချိုတတလေးပြောပေါ့နော်ရင်ကြီးကြီးလေးအဲ့လိုမျိုးလေးဖြစ်ဖို့ request လုပ်ပါတယ်ကို page ရဲ့မှာမဟုတ်ပါဘူးဘယ်သူ့ကိုပွားပြီးတော့လုပ်လို့ပါမှာ post တွေဆိုလို့ရှိရင်ပြုံရင်းနဲ့ကိုပြောပါမယ်ကိုတို့ဆိုအတက်နိုင်တော့ကိုဖြေပါတယ်ဝင်ပေးကို post ပဲဖြစ်ဖြစ်တခြား post တွေမှာချူလာအကြောင်းမေးတာဖြစ်ဖြစ်ဖြေပြီးသွားလို့ရှိရင်လေဒီအဖြေဟို information ကိုသူရသွားလားမရသွားလားတော့ကိုတို့မသိရပါဘူး react တွေလည်းပြန်မပေးခဲ့ဘူးဟိုကျေးဇူးပါဆိုတာတော့မပြောဘူးတချို့ဆိုဘယ်လိုတောင်ရိုင်းတာလဲဆိုတော့ကိုပြောပြရအောင်ပေါ့နော်ပြီးပြီးသွားလို့ချင်းငါတိသွားပြီပဲ AC ပဲဆို delete လုပ်သွားတယ်ဟိုကိုလို့ဆိုလို့ချင်းဘာကြောင့်ဆိုလဲ personal မှာဖြေတာမျိုးမကြိုက်ဘူး comment မှာဖြေတာကြိုက်တယ်တချို့တွေကကြာပြောရမှာချက်တယ်ကြောက်တဲ့လူမျိုးတွေရှိတယ်အဲ့တော့သူများ comment နေမှာဖြေသွားတဲ့အခါကိုနဲ့သက်ဆိုင်တာမျိုးဆိုရင်သူ့ရဲ့ comment ကိုဖတ်ရင်လည်းကိုဒီဖြေရမလို့တာမျိုးဖြစ်သွားတတ်တယ်ပေါ့နော်အဲ့ကြောင့်မလို့တချို့တွေဆိုပြော comment နေမှာဖြေပေးပါ comment နေမှာဖြေပေးပါဆိုပြီးတော့တချို့တွေကိုတို့ညီပြောတာမျိုးတွေရှိတယ်ပေါ့အဲ့တော့အဲ့ဒီဟာလေးတွေကအစားပေါ့နော်ကိုတို့ဒီဟိုဘယ်လိုပြောမလဲနေနေလေးကြယူထားပေးခြင်းနဲ့ပေါ့နော်ကိုလိုမြန်မာလူမျိုးတွေပေါ့ဟုတ်ကဲ့ပါပေါ့ဟုတ်ကဲ့နောက်တစ်ခုကလေမြန်မာဒီ channel တွေကိုမခေါ်ခင်ပါပေါ့နောက်တစ်ခုနည်းနည်းလေးဖြတ်မိလိုက်ခြင်းလား MBA နဲ့ပတ်သက်ပြီးတော့တို့ကမိထားကြရယ်ပေါ့နော် MBA program ရဲ့အဲ့ဒီဟာပေါ့ scholarship ပြန်မှုပေါ့ MBA scholarship နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲပေါ့ Okay ဟိုတလောကပဲမေးဖြစ်တယ်ပေါ့နော်အဲ့ဒီပြေးမေးတော့ညီမလေးတယောက်ကတော့ပြီးခဲ့တဲ့နေ့ကလားတနေ့ကလားမသိပြောတဲ့အခါကျ MBA အကြောင်းလေးပြောဖြစ်တယ် MBA မှာချိပါတယ်ခုနကဟို presentation လုပ်တော့မှပြောသွားသလိုပဲပေါ့နော်အဲ့ဒီဘာလုပ်လဲဆိုရင်အဲ Faculty of Economy ကသူကပေးတဲ့ MBA လည်းရှိတယ်အဲ့ဒီ MBA ကတော့ထုံးတန်တိုင်းပဲသူကိုယ်တိုင်လည်းပြောတယ်အညီလေးကိုယ်တိုင်တရားဝင်လည်းပြောတယ်အခုတော့ join နေမလားတော့မသိဘူးအဲ့တော့သူပြောတယ်သူဆိုလို့ရှိရင်လုံးဝ program fee ကိုပေးရတယ် tuition fee ပဲပေးရတယ်ဒီဆိုလို့ရှိရင်ခုနဟို slide ထဲမှာပါတယ်လို့ပေါ့နော်အဲ့တော့stipend ရတယ်16000ရတယ် tuition fee တွေခုန2000ကျော်ပါ냐ဆိုတာကိုရတယ်ဒါပေမဲ့ program fee ခုနပြောတယ်ဘတ်4000 5000ပေါ့နော်သူ့ပုံမူတည်တယ်ကိုလည်းတိတိကျကျမပြောနိုင်တဲ့အတွက်မပြောမသိဘူးပေါ့နော်အဲ့ဒီဟာသူတွင်းရတယ်လို့သူပြောတာလေအဲ့ခါကျတော့ဟို MBA ကဒီ ASEAN scholarship ရတယ်ဆိုရင်တော့တိတိကျကျမေးရမယ်အဲ့တော့ငါဒီဒါပါလာငါအဲ့အတွက်ဒီ program fee or recover ဖြစ်သလားပေါ့เนาะ sorry cover ဖြစ်သလားပေါ့เนาะအဲ့ဒီဟာကိုရမှာလားတေချာလေးမေးကြည့်ပါမေးကြည့်လို့မရဘူးဆိုမှကိုတက်နိုင်ရလားတကယ်ရောတက်နိုင်ရလားဆိုပြီးတော့မှဝင် join ဖြစ်ခြင်းနဲ့တက်စီခြင်းနဲ့โอเคပြီးတော့သူ့ချီကရတဲ့အတွေ့အကြုံတစ်ခုကကြာတချို့တွေကရောက်လာပြီးမှအဲ့လိုနဲ့ရောက်လာတယ်ရောက်လာပြီးတော့မှသူဒီဘာဖြစ်လဲဆိုတော့ချက်လို့ရတယ်โอเค program fee ကိုငါဟိုဟို apply လုပ်ခွင့်ပေးပါပေါ့เนาะမတက်နိုင်တဲ့ address scholarship ပေးပါပါနဲ့ဆို6လို့ရတယ်ဒါပေမဲ့တခုဖြစ်တာခုနပြောရဲဆို GPA ဒီ 3.5 လို့ရရမယ်လို့ဘာလို့ညာလို့ဆိုတော့ criteria တွေရှိရဲ့ပြီးတော့တခြားသော competitive တွေဖြစ်တဲ့
ဖြစ်တဲ့နေပဲပေါ့เนาะအဲ့ဒီဖြစ်တဲ့အတွက် okay သူကဒါမရခဲ့ဘူးအာဘာမှဖြစ်ဘူးပေါ့အဆိုပါသူကိုပြောချင်တာအာ program fee ကတော့ငါ့ဖတ်သူပေးနိုင်တယ်အเจ้าမှာဆိုလို့ချင်းပေးနိုင်တယ်မဟုတ်ပဲねအเจ้าမှာပြန်ရောက်နိုင်မယ် admission ရတော့ဝယ်ရတယ် scholarship ငါရပြီငါ့ဘာဟိုမှာပြန်ချောက်မယ်သူရောက်လာပြီးမှတကယ်လဲကိုလဲ program fee ကိုမပေးနိုင်ဘူးဆိုလို့ချင်းအလဲဟတ်တက်ကိုပေါ့เนาะခုနောက်ပတ်စံနေမြင်ပါပါအဲ့တော့စကလေးကတည်တည်ချာချာလေးဆုံးဖြတ်စီခြင်းねအဲ့တော့အဘူးနာကိုအမြဲတမ်းပြောလို့ရှိတယ် program ကို department ကိုอีเมลปุ๊บี้ยอผิดๆพ้งเสร็จပြီးတော့ပြေးပေးနေခြင်း ਨੇ အဲ့ဒါလည်းရှိရယ်အဲ့တော့ခုနเอပျော်တော့ကလည်းပါသွားတယ်မြန်မာအမားတယောက်ဆိုလို့ရှိရင်ပထမဆုံး join တာမြန်မာဖြစ်တဲ့အတွက်သူကကြတော့ program fee မပါဘူးဆိုပေမဲ့သူ့ကို program fee တွေပါအစားကင်းလွတ်ခွင့်ပြုတယ်အဲ့တော့သူဒီဘာမှပြီးစရာမလိုဘောเนาะအဲ့လိုမျိုးတွေကလည်းရှိတတ်တယ်အဲ့တော့သူတို့ပုံမှာမူတည်ရပါအဲ့ဒီຫາတွေရရှိရယ်အဲ့တော့နောက်ထပ်ပြီးတော့ထပ်ပြီးပြောရမယ်ဆိုလို့ရှိရင်ရှူလာကอีกคนน่ะปะทะပြီးတော့3ခုတောင်ရှိတယ်အဲ့တော့ဘောเนาะဒီခုနလို MBA ပေးနိုင်တဲ့ဟာတွေပေါ့ခုနပြောရဲ Faculty of Economy ရဲ့ Faculty of ဒီဟိုဒီ Commerce and Accountancy ရဲ့နောက်ပြီးတော့ Sansin ဆိုပြီးတော့ School of Business ဆိုပြီးတော့တက်တက်ရှိပြီးတယ်အဲ့တော့အဲ့ဒီကလည်းဆို MBA တွေပေးပါတယ်အဲ့ဒီခုနလို Sansin ကတော့သွားပြီးစဉ်းစားမနေတော့ဘောเนาะ Self planning နဲ့တက်မှအဆင်ပြေမယ်ဟာကြီးပါအဲ့တော့အင်းဟုတ်တယ်တကယ်ကိုအရေးကြီးတဲ့ဟာပါအဲ့ဒီနောက်ပြထပ်ပြောကျင်သေးတာတခုရှိပါသေးတယ်အခုကိုပိကြောင့်တော့ကိုတို့ဒီ travel တွေဟိုခုနလိုလုံးလုံးမရဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ study ဘယ်လိုခေါ်တာလဲတော့မသိဘူးဒီကိုရဲ့တင်ကြားမှုနဲ့ပတ်သက်ပြီးရောအပြင်ပေါ့နော်ခီးသွားပြီးရောလေ့လာရတဲ့ဟာမျိုး package sorry program တခုရှိသေးတယ်ကြောင်းတက်တဲ့အခါမှာအဲ့ဒီ program ဟိုက allowance တိ cover မဖြစ်ပါဘူးခုနပြောတာအဲ့ဒီအတွက်ကိုဆိုပါစို့ local တဲ့ကိုသွားတယ်ဆိုရင်တော့ကိစ္စမရှိပေါ့နော်ထိုင်းမှာပဲလေ့လာလိုက်ရမျိုးဆိုရင်တော့ပတ်စံကုန်ကြတက်တာနိုင်ပေမဲ့ဟိုဟိုဆိုပါစို့လူရုပ်ကိုသွားပြီးတော့လေ့လာရတာမျိုးဘာညာမျိုးဆိုလို့ရှိရင်အဲ့ဒီအတွက်ကပါပတ်စံကကိုယ့်အကူပေးရမှာပါကြောင်းကမပေးပါဘူးအဲ့တော့အဲ့ဒီအချက်ကတော့ဒါတော့ကိုကအရင်ကအတွေ့အကြုံနဲ့ပေါ့နော်ဆရာပြောသွားတာပါလက်ရှိမှာတော့ကိုပြကြအောင်တော့ကြီးသွားတာလေအဆင်မပြေတော့ဒါကတော့ထည့်ပြီးတော့စဉ်းစားကြရမလို့ပေါ့နော်ဒါပေမဲ့အကောင်ဆုံးအကြံဉာဏ်ကတော့ကိုဒီ MBA ကိုဘယ်ကတက်မလဲခုနဆန်စင်းကိုတော့ဖယ်လိုက်မယ်ဆိုရင်တော့နှစ်ခုကြံမယ်အဲ့ဒီနှစ်ခုက department အားကိုဆက်သွယ်ပါ MBA မှာခုနက Master of Business Administration လာဒါမှမဟုတ်လေ BCom လာဘာလားပေါ့နော်ကိုတို့ဟိုအများကြီးရှိအောင်မှာပေါ့ marketing လာပေါ့အဲ့ဒီ department တွေရှိအဲ့ဒီ department ကိုတိုက်ရိုက်ဆက်သွယ်ပြီးရောနေကြည့်ပါ ASEAN scholarship ရမယ်ဆိုရင်တော့ fully recover ဖြစ်မလားဒါမှမဟုတ် recover ဖြစ်မလားဒါမှမဟုတ်ရင်ဘာတွေမဖြစ်ဘူးဆိုရင်တော့ငါဝင်ရလာပြီဆိုရင်ဒါကိုပြန်ချောက်လို့ရလာပေါ့ရမယ်ဆိုရင်ဘလို့တွေ criteria တွေလိုလဲပေါ့အဲ့ဒါလေးကိုတိတိကျကျလေးနေပြီးပြီးမှကိုတို့ဒီ join ကြည့်ကြပါလေ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။နောက်တစ်ခုပေါ့နော်။နည်းနည်းလေးခဏလေးချက်ပြောချင်ပါလေ။အမတို့အမကိုအမဒီ message တွေဖိုင်နေပေါ့နော်။ application form download link ပေးပါ။ PowerPoint slide ပေးပါ။အဲ့ဒါမျိုးကြီးပေါ့နော်။ခဏကိုအားကိုကိုကျင်တယ်လို့ကိုဒီစာပြောတဲ့ဟာတွေကအမတို့က agent ပေါ့။ဟုတ်တယ်ဟုတ်။ We are not agent. We are just a student assisting you guys. So application form ကချူလာ website မှာရှိတယ်။ပေါ်မစလိုက်ကဟိုအမားတို့က organize ပြအောင်ပေါ့နော်မမတို့ဘက်ကစီစဉ်ပေးထားတာပေါ့နော်စီစဉ်လေးနဲ့ကြာပြီးတော့ပေါ်ပါအောင်အဲ့တော့ application form လို့ပါလို့ရတယ်ချင်လိုက်လို့ရှင်ကိုယ့်ဟာနဲ့ကိုသွားပြီးတော့ယူစီချင်တယ်ဒီလောက်မှကွာ application form မှာ website ကိုသွားပြီးတော့ download မလုပ်ဘူးဆိုလို့ရှိရင်ဟိုအမဝင်လင်းပြောလိုက်မယ်နော်ရှောက်ဖို့မထိုက်တန်ဘူးပေါ့နော်အဲ့လိုပါဘာဖြစ်လို့လဲဆိုတော့ဟုတ်အမတို့ကအစားအဲ့ဒါကို link ပို့ပေးပြီးတော့၆ချင်တာကို၆ချင်တာလေဟုတ်တယ်ဟုတ်အဲ့တော့အဲ့လောက်ကတော့ကိုရှာနိုင်ရမယ် scholarship ဆိုတာထိုင်နေပြီးတော့ဘယ်သူမှလာပြီးတော့ယူပါ scholarship ဆိုပြီးတော့မပြီးအဲ့တော့အခုတော့အဲ့ဒါမှတ်ထားစီခြင်းနေပေါ့နော်။မင်းလေးကတော့ဟို try hard ဖြစ်စီခြင်းနေ။ဒါ very basic ပဲကွာ application form ဆိုတာ website မှာတော့ပြီးတော့ download လုပ်လိုက်ရင်လူတိုင်းလုပ်လို့ရတယ်ဟုတ်တယ်ဟုတ်။အဲ့ဒါတော့မှနည်းနည်းဟိုနည်းနည်းလေးပေါ့တကယ်ဟုတ်ကိုချင်းစီစီလို့ပါနော်တကယ်စေတနာနဲ့ပြောတာပါ။เนี่ยตะแกซีซันน่ะเนี่ยပြောတာပါยိုင်းเนี่ยလို့လေထင်ချင်းထင်လိုက်မယ်ကိုတို့တခါကြာလို့ရှင်ပေါ့เนาะတကယ်ကြတော့အလောက်ထီတောင်ကိုတို့မအားကိုးနိုင်အားကိုးခြင်းသိမ့်မရှိဘူးကိုကိုကိုပေါ့เนาะဒီဟိုကိုကိုကိုမရက်တီဘူးသူများအားကိုးမယ်ဆိုအကျင့်ဖြစ်သွားမှာဆိုလို့ဘာလို့ဆိုနိုင်ငံခြားမှာလေဟိုဟိုဒါကိုအပွင့်လေးဆုံးပြောတာအခုအချိန်ဒီကြောင့်လေနိုင်ငံခြားထွက်ရှင်ကြီးရတယ်ဒါမှမဟုတ်လေစကားတွေကြည့်ပြီးတော့အားကြတယ်ဘာညာဖြစ်တယ်ပေါ့เนาะဟိုကောင်းမွန်တဲ့အရာတွေရှိတယ်လို့တချို့အရာတွေလေကိုကကို handle လုပ်ရတဲ့ဟာတွေအများကြီးရှိရဲ့ကိုယ့်အကူတရားလေးဖြည့်ချင်းရတယ်အဲ့ခါကျရင်မှဒီလိုဒါတောင်ကိုယ့်အကူအာမကူပြီးတော့မလုပ်နိုင်ဘူးဆိုရင်အဆင်မပြေဘူးကောင်းကောင်းမွန်မကြော်လွှားနိုင်ဘူးပေါ့နော်အဲ့တော့ဒါမျိုးတွေဆိုတာတကယ်ဟိုဟိုပြောရတာလေမမေးတင်ဘူးကိုဆိုလို့ရင်ဘလိုတောင်ဖြစ်လဲဆိုကိုယ်လာမေးရပေါ့နော်ဥမာပေါ့ရှူလာမှာဘာရှိလားပေါ့အဲ့လိုမျိုးမေးရဆိုတာဒါဆိုရင်ကိုတို့ Google မှာချလို့ရတယ်ကွာ Google လုပ်ပြီးရောပေါ့နော်ဥမာဆိုပါဆို Business in ရှူလာပေါ့သူမ Engineering in ရှူလာအဲ့လိုမျိုးနဲ့ချလို့ရတယ်အဲ့တော့မဟုတ်ပဲလာမေးရဆိုလို့ရှိရင်ဒါတော်တော်စိတ်ဆိုးရဲ့စိတ်ဆိုးစရာကောင်းတော့တဲ့အခြေပဲနော်အဲ့ဆိုတော့ကိုကတစ်ခွန်းပဲပြန်လိုက်တယ်. That is stupid question ဒီကောအဲ့လိုပဲပြန်လိုက်ပါတယ်အဲ့တော့ပြောချင်တာ
ဟိုကိုအကူကိုပါအဲ့ဒါဆိုတော့လေကိုရဲ့ကောင်းကျိုးအတွက်ပါကိုပြောချင်တာနော်ကိုတို့ကဘာမှမရပါဘူးဟိုဘာမှအချိန်ပေးပြီးတော့တော့ sharing လုပ်ပေးနေတာပေါ့နော်ဘာမှတော့ဥစ္စာဖြစ်ဘူးဟိုအဲ့လောက်ထိကတော့အဲ့လောက်ကြီးတော့နည်းနည်းလေးကတော့အားစိုက်စီချင်ပါတယ်အကျင့်ဖြစ်သွားပါလိမ့်ဟိုအခုက scholarship ကလေ payment organization ရှိရဲ့ချူလာကโอเคဘလို့ရှောက်ပုံရှောင်းနေလဲပြောပြမယ်ကိုဒေစာဒီမှာဒီစိတ်လာပြောနေတယ်အမားတို့ကလည်းဂျာရန်နေပြီးတော့ host လုပ်ပေးနေအဲ့ဒါတော့အမေရှောက်ဖို့ application form ပို့ပေးပါအောင်ဆိုတော့ oh my god ပဲတည်ရမလားအဲ့တော့ခုနအမပြောသလိုပဲအဲ့လိုလူမျိုးကတော့အမတခွန်းပို့မလဲလဲပေါ့နော်အမကတော့နည်းနည်းဟို strict form ဖြစ်တယ်မထိုက်တန်ဘူးပေါ့နော်ဒီ scholarship ကိုရအောင်ရှောင်းရှောက်ဖို့မပြောနဲ့ scholarship ရှောင်းရှောက်ဖို့လည်းမထိုက်တန်ဘူး scholarship ရဖို့လည်းမထိုက်တန်ဘူးပေါ့နော်ကိုကလည်းကို try လုပ်ကြပါမယ် download form လုပ်တာလောက်ကတော့ပေါ့နော်နောက်ပိုင်းဒီထက်ပို့ပြီးတော့ခက်ခဲရှိလိမ့်မယ်ဟို master လာတက်လို့ရှင်ပို့ဆိုရင် thesis လောက်ကမှပါညာကတည်းကလောင်းလောင်းကြာနေဖြစ်တဲ့အတွက်ဒီလောက်ကတော့ကိုယ့်ဟာနဲ့ကိုယ်အားကိုးရပါမယ်ပေါ့နော်ဆိုတော့အခုကိုဒီရတယ်ဟိုဟိုစားညီမလေးပြအောင်ပြောရတယ်ဟုတ်ပြောပါကိုပြောပါဟုတ်ပါမဟုတ်ဘူးကိုပြောတာလေတချို့တွေကဖြစ်တယ်ပေါ့ဥမာပေါ့ကိုတို့ကောင်ကဟိုကော့ကိုစဉ်းစားကြည့်ပေါ့နော်ကိုတို့တွေဒီမူလာတန်းနဲ့အထက်တန်းနဲ့ဒီမတူဘူးကွာ10တန်းဆိုကိုတို့ခက်ခဲတယ်တက္ကသိုလ်ကတော့ပေါ့ပေါ့ပါပါဖြတ်တန်းတာမြန်မာနိုင်ငံရဲ့ပေါ့တကယ်ဆို10တန်းနဲ့ဆိုရင်တက္ကသိုလ်ကပို့ပြီးအောင်ခက်ခဲရမှာလေတကယ်မလားအဲ့ဒီမှာမှာကိုတို့ bachelor တန်းနဲ့ဆို master တန်းနဲ့ဆိုလို့ရှိရင်ကိုက master တက်ဖို့လေဆိုသိမှာပါမြန်မာပြည်မှာခက်ပါတယ်ပြီးစစ်တွေလုပ်တာအဲ့ဒီမှာမှာမြန်မာနဲ့မြန်မာအောင်နှိမ့်ချတာလည်းပြောတာမဟုတ်ပါဘူးဒီနိုင်ငံသားမှလုပ်ရတာတကယ်ခက်ခဲတယ်အမဘောစာရီလောက်ရတာအစာပေါ့နော်ဆိုပါဆိုဆရာကဒီ over all ပေါ့30ဘွဲ့ပေးလိုက်တယ်အဲခုနကတော့ assignment တွေဒီ project တွေက100ဘွဲ့လောက်ဖြစ်တယ်တကယ်သီးသီးလောက်တဲ့အခါကျတော့1000ဘွဲ့တွေ1000ဘွဲ့တွေလောက်ဒီဖြစ်လိုက်တယ်အဲကိုယ့်ရဲ့ဒီ self ဓာတ်ဒီဘုံအပေါ်မှာတအားကြီးမူတည်တယ်အဲ့တော့တကယ်ခုနပြောတယ်ဟိုသူဘယ်သူနေတာတွေပါတယ်တော့ခုလည်းမသိပါဘူးကြည်လည်းမကြည်ပြနေပါဘူးအဲ့တော့ပြောချင်တာအဲ့လိုလူမျိုးတွေကတကယ်မထိုက်တန်ပါဘူးဘာဖြစ်လို့ဆိုမထိုက်တန်ဘူးဆိုတာလေဘာဖြစ်လို့မထိုက်တန်ဘူးဆိုတာအဲ့ဒီဟာအကြောင်းရယ်လို့မဟုတ်ဘူးတကယ်လည်းခက်လို့အဲ့ဒီလူမျိုးတွေအတွက်ဆိုလို့ချင်းလေခုနလို day dreaming ပေါ့နော်စိတ်ကူးရင်နေရင်တက်တက်ပဲဖြစ်လိမ့်မယ်လွယ်လွယ်နဲ့ရမှာမဟုတ်ဘူးအဲ့လိုမျိုးပြောအဲ့တော့တကယ်လဲပင်မန်းတယ်ကွာပင်မန်းတယ်ဟိုကိုရိုးဆိုလို့ချင်းလေဟာဘာလို့ပြောလဲလုံးဝညဘက်2နာရီ3နာရီမှပြန်လာရတာမျိုးတွေရှိတယ်အဲ့လိုမျိုးကြီးဟာအခု sorry can i connect with you ဘာတရားဘလို့မှစိတ်ကူးမရင်လာတာဟိုဇက်ကားတွေထဲမှာလေဟိုကြည့်ဘူးလိမ့်မယ်ထင်တယ်ဒီတည်းကပေါ့နော်ညီလေးညီမလေးတို့ဒီထိုင်းကားတွေကြည့်လို့ရှိရင်ဟာအဲ့ဒီမှာပျော်ပျော်ပါးပါးပဲဘာညာနဲ့လို့ပဲဒါပေမဲ့တခြားမိနေတဲ့အကွက်တွေရှိနေမယ်သူတို့တွေ library မှာကျောင်းဝတ်စုံနေနဲ့ AP စာလုပ်ကြတဲ့ဘာညာဆိုရဲစုပြီးတော့လေအဲ့ဒါလကားပြတာမဟုတ်ပါဘူးတကယ်အဲ့လုပ်တဲ့အခါကျတကယ်လုပ်ရတယ်တကယ်လဲပင်မန်းတယ်ပေါ့နော်အဲ့ဒီလိုမျိုးတွေရှိတယ်အဲ့ဒါကြတော့ဟိုကိုတို့ကမြန်မာမှာဘာနဲ့တွေ့ရလဲဆိုလို့ချင်းစာဆိုရင်ဒါကြက်ဒါဖြေဖြစ်လာတယ်နိုင်ငံသားမှာအဲ့လိုမဟုတ်ပါဘူးဒီအားတင်လိုက်တာဒါပေမဲ့အဲ့ဒါနဲ့ဆက်နေတဲ့လက်တွေပေါ့နော်ခုန project တွေအားတွေကအဲ့ဒါတွေလုပ်ရတာပါအဲ့ခါကြလို့ရှိရင်ကိုကခုနပြောတဲ့ဒီ critical thinking တွေပါတွေကအစပေါ့နော်မတက်နိုင်ဘူးဆိုလို့ရှိရင်ဘလို့မှလိုက်လို့မမီပါဘူးအဲ့တော့ဟိုတက္ကသိုလ်ကျောင်းသားလေးတယောက်မေးဘူးတဲ့အကျောင်းတယောက်ပဲမေးရအကိုကဘာအခက်ခဲတွေရှိလဲတဲ့စာညံ့တဲ့လူတို့ကစာအလုံးဝအခက်ခဲပါခုနလိုပေါ့နော်အဲ့တော့အခက်ခဲတွေကရှိပါတယ်မြင်ရင်မြင်တယ်လားကြာကို6မဲ့ကျောင်းကမြင်ရင်မြင်တယ်လားပေါ့နော်ဆိုပါတော့ရှိတယ်ဖြစ်တဲ့အတွက်ကိုတို့ဒီအဆင်မပြေဘူးပေါ့နော်ဟိုဥပမာအနေနဲ့ကိုထပ်ပြီးတော့ပြောမယ်မာစတာဒီမြန်မာနိုင်ငံမှာကိုပြီးခဲ့တယ်လုံးဝ international conference မှာ paper တင်ခဲ့တယ်ဘာလို့ညာလို့ဘာမှမရှိခဲ့ဘူးအဲ့ဒါအပွင့်လင်းဆုံးပြောတာပါဒီတိုင်းပဲပြီးခဲ့တယ်ကိုတို့ thesis ဆိုင်နဲ့ defense ဆိုင်နဲ့ဘာညာလည်းကိုဒီတေချာလုပ်ခဲ့တယ်ကိုရဲ့ဆိုဒါတော့ပွင့်လင်းလင်းနဲ့ပြောရတယ်ကိုကလည်းလက်ပြလုံးနေပေါ့နော်အဲ့လိုရဖြစ်တယ်ဒီရောက်တဲ့အခါကျပါဆိုအဲ့ဒီ master ပြီးဖို့အတွက်ဒီ international group conference မှာဒီ paper ပါရမယ် publication ရှိရမယ်တို့ international conference မှာ english လို့ပြောနိုင်ရမယ်တို့ဘာလို့အဲ့လိုမျိုးတွေ requirement တွေရှိပါတယ်အဲ့လိုမျိုးတွေဆိုလို့ချင်းကိုဘယ်လိုသွားလုပ်မလဲဒါဆိုရင်ကိုကဘယ်လိုလုပ်ရတော့မှာလေကိုပြောချင်တာအဲ့ဒီဟာလေးတွေကစတာဟိုစတင်တာမဟုတ်ဘဲနဲ့တခြားသောအားတွေပါအဲ့လို project တွေလုပ်တယ်ဆိုလဲ individual တွေ group တွေ ally တွေရှိအဲ့လိုမျိုးရှိပါတယ် project တွေကလည်းတော့အဲ့မှာသွားပြီးတော့လေလိန်လို့ပြုလို့လည်းမရပါဘူးအဲ့တော့ကိုကိုတိုင်းဆိုလဲဆိုရင်တချို့သောဟိုချုံနေမှုတွေမှာရှိခဲ့ပါတယ်အော်ရှိခဲ့ရပေါ့နော်ဆက်စားခြင်းမကျွမ်းကျင်တဲ့အတွက်ပေါ့နော်အခါကြောင့်ချင်းတအားခံပြင်းဟိုဘယ်လိုပြောမလဲကိုကိုကိုပေါ့နော်တအားကြီးကိုဟို handle လုပ်လို့မရဘူးပေါ့နော်အိမ်ကလည်းဝေးနေတဲ့အချိန်မှာဆိုတော့အဲ့တော့အဲ့ဒီလူမျိုးကဒါတော့ကိုဒီကိုကို independent ဖြစ်တဲ့နေရာမှာပါတယ်အကုန်လုံး like အားကိုးနေတဲ့လူမျိုးအတွက်ဆိုလို့ရှိရင်တော့တော်တော်ပြိုလဲသွားလိမ့်မယ်ဟိုအဆင်မပြေပါဘူးအဲ့တော့ဟိုကြောင်းတက်တယ်ဆိုတာပေါ့နော်အပြပဲကောင်းတာပါတကယ်တမ်းကြလို့ရှိရင်ကိုတို့ဒီအဲ့ဒီ kick အားတွေ strategy ညာအများကြီးရှိရဲ့အဲ့ဒါလေးဖြစ်ဖို့အတွက်ဆိုရင်ကိုဒီတကယ်ကိုတော်နေထက်မြက်နေမှာပြရမှာဖြစ်ပါတယ်။ဟို source ကို source ကိုမိထားတယ်ပေါ့နော် source ကလေချူလာ ASEAN scholarship ဆိုလို့ရှိရင်လည်းကြာပါတယ်ပေါ့နော်တို့မဟုတ်အာ take your time page မှာချူလာဆိုပြီးရေးထားလိုက်လို့ရှိရင်လေချူလာ scholarship နဲ့ပတ်သက်တဲ့ဟာတွေလည်းအများကြီးရှိရယ်။အဲ့တော့ source ကတော့အာ Google မှာတော့ရှိတယ်ပေါ့နော်။ဟုတ်တယ်ဟုတ်တယ်ဟို page မှာလည်းရှိရပါတော့ application form ကိုပမာယူရမလဲဆိုတော့နောက်တစ်ခုပေါ့နော်ဘာလို့ application form ကိုပို့မပေးရလဲဆိုတော့အချက်ကိုဘာလို့ပြောချင်လဲဆိုတော့
form ก็เปลี่ยนไหนเนี่ยป่ะเนาะเปลี่ยนแล้วชื่อไหนเนี่ยคู่คุณน่ะกูเดซาเปลี่ยนไล่ได้ form ก็ดีเนี่ยขอตัวได้ form ติดได้ป่ะเนาะเออ next year มาตัว form เปลี่ยนเปลี่ยนเลยไอ้ไอ้ขาจ้ะรู้ชินกูอัปเดตอ่ะกูอ่ะเนี่ยกู website ဝင်ไปแล้วอแงดัน keep updating ลงป่ะโหนี้รู้ชินเลยแกไปตื้อรู้ชินเลย page มาเลยติดไปป่ะเนาะだแม้โหแกไปนอกจากแกดิชิเนาะกูอ่ะเนี่ยกูโห page ได้ဝင်ပြီးတော့ sorry ဒီ website ได้ဝင်ပြီးတော့ update လုပ်နေတာအကောင်းဆုံးမင်းเนาะအဲ့ဒါကြောင့် source ကတော့မင်းစရာမလို့ Google ပေါ့เนาะဟုတ်တယ်အဲ့ဒါလည်းဟုတ်တယ်เนาะဟိုအမြဲတမ်း update ဖြစ်မှရမယ်ကိုတို့ပြောင်းလဲနေတခါကြောက်လို့ရှင်ပေါ့เนาะကိုတို့အချင်းချင်းတော့မသိဘူးကွာအဲ့ဒီလိုမျိုးဖြစ်သွားပြီပေါ့เนาะအဲ့အဲ့လိုပဲဖြစ်တော့ academic ဘိုင်းကကြောက်ကိုတို့အကြောင်းသားတွေအနေနဲ့မသိနိုင်ဘူးလေအဲ့ကြောင့်မို့ဟိုအမြဲတမ်း website သက်ဆိုင်တဲ့ website ကိုအမြဲတမ်းပေါ့เนาะ update လုပ်ပြဟိုခုနလိုပြောတဲ့ဟိုအကောင်းဆုံးကတော့ကိုအမြဲတမ်းပြောတယ်ဟိုထိတွေ့လိုက်တာအကောင်းဆုံးပဲဟိုပရောဘာ email ပေါ့เนาะခုနလို officer နဲ့ပေါ့ graduate officer နဲ့ပေါ့ဟိုဆိုလို့ရှင်အဲ့ဒီ officer နဲ့ပြည့်ရဲပေါ့နောက်ပြီးလို့ရှင်ခုနဟိုပြောတဲ့ professor နဲ့ပေါ့ဘောနော်ဆက်တွေ့ရတယ်ပေါ့အီးမေးလ်တွေပို့ကြည့်တယ်ပေါ့အဲ့လိုအနေနဲ့ဆိုတော့ဟို update ဖြစ်တယ်ဟိုပြောင်းလဲနေတယ်ဆိုတော့ပြောတာပါပြောင်းလဲနေတယ်အများအားဟုတ်ပါတယ် okay ညီမလေးဂျော်ဂျီယာဗာမေးချင်တာရှိလဲမသိဘူးရှင့် you can unmute and ask the questions ဟုတ်ပါတယ်ကိုကတော့ graduate အကြောင်းပြောသွားဆိုတော့ညီမ undergraduate အကြောင်းပြောနေတယ်တိတ်တာမလို့ပြောသွားရဲ့မှာလည်းပတ်တိတ်ကြရအောင် hello hello ကြားရတယ် hello hello ညီမလေးပြောပါ hello အခုကြားရမှာလေနည်းနည်းတော့ကြားရတယ်ရတယ်ညီမလေးကိုအားဆိုင်တယ်ဟုတ်အခုကတော့ graduate အကြောင်းပြောပါမယ်ညီမက undergraduate bachelor အကြောင်းနည်းနည်းမေးချင်လို့ပေါ့နော်အခုတော့အခုလည်းပြောပါပါတယ်ဟိုပါလေသူကဟိုအင်္ဂလိပ်လိုသင်နေကြအင်္ဂလိပ်လိုသင်နေ program ရှာတော့လေအဲ့ဒါလုံးဝမရှိတော့ဘူးလားဟိုကနည်းနည်းပါးပါးရှိတာပေါ့နော် bachelor အတွက်ရှောက်ကြည့်ရတာပြောအဲ့ဒီပေါ့လားဟုတ်လားဟုတ်ဟုတ်ဟုတ်ရှိတယ်ညီမလေးဟို undergraduate ကိုဟိုဟို scholarship ပေးတဲ့ဟာလည်းရှိရဲ့ပထမဆုံးတစ်ချက်ပြောမယ်ဆိုရင် undergraduate dan join ဖို့အတွက်ကချူလာသည် graduate နဲ့ရှင်လို့ရှင်တန်းနေနေရှင်တအားနေပါတယ် international program အင်္ဂလိပ်လိုသင်တာမရှိဘူးအဲ့တော့အင်္ဂလိပ်လိုသင်တာမရှိတဲ့အတွက်အဲ့တော့ပထမဆုံးအဲ့မှာပြစ်စပြီးပြုတ်တာပေါ့နော်အဲ့တော့အဲ့ဒီတည်းမှာမှာအဲရှိတဲ့အတန်းတွေကိုကိုက set funding နဲ့တက်မှာလားဒါမှမဟုတ်လို့ရှင် scholarship ချောက်မှာလားဆိုရင်ကဟို scholarship ပေးတဲ့ဟာတွေကထပ်ပြီးတော့နေသွားသေးတယ်အကြမ်းမို့အခွင့်အရေးကတော်တော်နည်းပါတယ်ဟိုဟိုတနည်းအားဆိုလို့ချင်းကိုလိုအရှိမအတိလာခဲ့တဲ့အရာ undergraduate ဒီ medicine မှာလုံးဝ scholarship မရှိပါဘူးမရှိတဲ့အခါကျတော့ဒါမဲ့ဟိုရှိတယ်ပေါ့နော်တည်င်းလေးတွေပါညာကြားတဲ့အခါကျတော့သူ့ရဲ့ officer ကိုဓာတ်ရိုက်ဆက်သွယ်ပြီးမေးတဲ့အခါကျတော့ scholarship ပေးတယ်ပေးတယ်ဒါမဲ့ဘယ်လိုပေးတာလဲဆိုတော့ तू က okay အကြောင်းဝင်ခွင့်လားကိုယ့်အကူဝင်ခွင့်လေတင်ပတ်စံနေလဲ twin enrollment နေပါလေအတွက် twin အဲ့လိုကြောင်းတက်နေတဲ့ dot မှာဆိုပါတော့ကိုယ့်ရဲ့ခုနကပြောခဲ့သလိုပေါ့နော်ကိုယ့်ရဲ့ GPA ကပုံမှန်ဆိုတော့4ရှိရမှာပေါ့နော်4အများအားရနေတယ်ဆိုလို့ရှိရင်ကိုဒီ scholarship 6လို့ကို6လို့ရတယ်ဒီ undergraduate ကိုပေါ့အဲ့တော့ပြောချင်တာကကိုဒီလုံးဝတော်နေမှရပါမယ်အဲ့တော့အဲ့လိုမျိုး scholarship ပေါ့အဲ့ဒါဆိုရင်ဘယ်လိုပြောလို့ရမှာကို scholarship ရှိတယ်လို့ပြောရမလား scholarship မရှိဘူးလို့ပြောရမလားမပြောရဘူးနော်ဘာဖြစ်လို့ကိုကကို join ရတယ်ကိုကကိုပတ်စံနေအရင်နေကုံသွင်းရတယ်ဟိုရောက်မှကိုဒီကလို့မြန်မာပြည်မှာတော့မြန်မာရဲ့ပုံစံရငါဒီတော်တယ်ပါတယ်တက်တယ်ပေါ့နော်အဲ့လိုဖြစ်ပြီမဲ့ဟိုမှာကြတော့ဆိုတာကိုဟိုကိုလို့ဆိုလို့ချင်းဘယ်လိုတောင်ဖြည့်လဲဆိုဟိုကွာကိုကပြောတဲ့အတိုင်းပဲ30ဘိုးလောက်တင်လိုက်တယ် assignment လောက်တော့1000ဘိုးလောက်လောက်ရတယ်ဆိုတော့ဟိုသိရမှာဘယ်လိုမှဟို A ဆိုတာကွာဟိုတော်တော်မရနိုင်ဘူးပေါ့နော်ဟိုကို A ဆိုလို့ရှိရင်လည်းဘာသာရပ်အကုန်လုံး A တွေမရထားပါဘူးအဲ့လိုမျိုးကြီးရှိတယ်ကွာအဲ့တော့ဟိုဒါကြီးကဖြစ်နိုင်ပါမလားစွန့်စားရတာတခုပဲမဖြစ်နိုင်တော့ဘူး scholarship လျှောက်လို့ဒီကိုရောက်လာပြီးမရှိနိုင်တော့ဆိုကျန်တဲ့နှစ်တွေစတိုက်ဆုံးလို့ကိုယ့်အကူတက်ရအောင်ပါလိမ့်နော်အခါကြရင်ရှူလာသည်တခြားကျောင်းတွေလည်းရှင်လို့ရှင်အားသေးကြီးတယ်မှာပါပါတယ်အဲ့ဒါဒါကိုဒီခုနလက်ရှိတည်ထားတဲ့ medicine နဲ့ပတ်သက်ပြီးတော့ပြရပါတော့ကိုတို့ engineering မှာဆိုလို့ရှိရင်ဘာရှိလဲဆိုတော့ international school of engineering ဆိုတဲ့ ISE ဆိုတဲ့အတန်းရှိတယ်လုံးဝကိုအင်္ဂလိပ်လိုသင်တယ်ပေါ့နော် undergraduate တွေဒါပေမဲ့တကယ်ကို high တကယ် high ဆိုလို့ပြောလို့ရပါတော့နော်ထိုင်းကတထေးတွေသာသမီတွေကိုတို့မြန်မာပြည်မှာဆို IMBC တို့ဘာလို့ပေါ့နော်အဲ့လိုမျိုးတွေတက်တဲ့ပြီးတဲ့သာသမီအဲ့လိုမျိုးတွေမွေးကလေးကတက်လာတယ်လို့တက်လာအောင်မရတယ်တထေးတွေပဲတက်တာပါအဲ့တော့ scholarship လည်းမပေးဘူးဈေးရလည်းတို့မတရားကိုဈေးကြီးတဲ့အတန်းမျိုးအဲ့လိုမျိုးဖြစ်တယ်အဲ့တော့နည်းနည်းလေးစုံတန်းရမယ်မြန်မာလေးကဘာကိုတက်ချင်တာလား undergraduate အဲ့တော့အဲ့ဒီတန်းမှာအင်္ဂလိပ်စာ program ရှိလာပေါ့ပြန်မယ်ရှိပြီဆိုရင်တော့ခုနကအငြင်းတန်းပြောတဲ့အတိုင်းမှာ scholarship ရောင်း၆နိုင်မလားဆို officer နဲ့ပြောပြီးတော့အဲ့လိုမျိုးဆက်ကြအောင်ဆုံးပါအဲ့ဒီတော့မတူပေါ့နော်အဲ့လိုကိုကတော့ခုနကကိုယ့်ရဲ့ medicine နဲ့ sorry ကိုယ့်ရဲ့ engineering ရဲ့ medicine နဲ့တော့ကိုယ့်ဥပမာပေးပြီးတော့ပြောသွားရပါဘူးဟုတ်ကဲ့ရှင်ကျေးဇူးပါခေါ့ Okay Now go Now Taka Mintu Mintu Rain so you can ask the Mintu Rain so
ကဲကိုရီစာမင်္ဂလာပါဗျာဟုတ်ဟုတ်မင်္ဂလာပါဟုတ်ဟုတ်ဟိုကျွန်တော်ကလည်းအဲ့အကိုတို့ဒီအဲ EE ပေါ့နော် Electrical Engineering ကိုစိတ်ဝင်စားတာပါဟုတ်ကျွန်တော်အဲ့ဒါစောက်ဖို့စိတ်ဝင်စားလာတယ်ပေါ့ကျွန်တော် background ကတော့ Electrical မဟုတ်ပါဘူးဒီအဲ Aeronautical Engineering ပါအဲ့ဒီကနေဒီဘက်ကိုရှောက်ဖို့ကျွန်တော်ဟောပေါ့နော်ထိလာနေပါတယ်အဲ့ဒီမှာဟောပေါ့အဲကိုဒေတာတို့ဒီ website တွေပါတယ်ပေါ့နော်ကျွန်တော်ပြီးခဲ့တဲ့တစ်လောက်ကစပြီးတော့ try ကြည့်တယ်ပေါ့ဂျားထဲမှာတော့ဘာမှမလုပ်ဖြစ်တော့ဒီ infection ဖြစ်သွားတာ ਨੇ အခုမှနည်းနည်း recover ပြန်စတာဆိုတော့အဲ့ဒီအချိန်မှာကျွန်တော်လည်းအဲ့တချို့ဟာလေးတော့အဆက်အသွယ်ကျွန်တော် email လေးတွေ sample ကြည့်ပါတယ်ဟိုသူတချို့ကပြောတာပေါ့နော်အဲ့ချူလာရဲ့ email တွေအဲတချို့ဌာန email တွေကိုသွားဖို့လည်းပဲ reply မပြန်တတ်ဘူးဆိုတော့ကျွန်တော်အဲ့ရှာကြံပြီးတော့ပဲအဲ့ဒီဟို officer လာတော့မသိပါဘူးဟာ miss from perfect ပါဆိုလာပဲသူနဲ့ဆက်တယ်ရပြီးတော့ကျွန်တော်မေးမြန်းတာပေါ့နော်အဲ့ဒါ officer ဟုတ်မဟုတ်တော့မသိဘူးပေါ့နော်အခုအဓိကပြောချင်တာကတော့အဲ့မှာကျွန်တော်အဓိကမေးတာကသူ့ကိုအဲ့ IS နဲ့ကျွန်တော် GPA ပေါ့နော်ကျွန်တော်ကဟို MSN နေအကုန်ရှိတယ်အာဒါပေမဲ့အကောင့်ကို grade point ပေါ့နော်ဟိုဘလောက်နဲ့ထွက်တယ်ဆိုတဲ့ဟာကို overall grade point မရှိဘူးအဲ့ဒီအတွက်အဆင်ပြေနိုင်လားဆိုတော့သူ့ရဲ့အဖြေကတော့လောလောဆယ်မှာကတော့ GPA ကတော့မရှိလို့မရသေးဘူးပေါ့နော်ဒါပေမဲ့ဟို MSN ကိုပြကြည့်လိုက်တဲ့အခါမှာသူဘာမှ response မလာဘူးဒါပေမဲ့ပြန်လာတော့ဒီအတော်အတွင်းမှာ application မစခင်မှာမင်းရအောင်စုထားလိုက်ပါတဲ့အဲ့လိုတော့ပြောလိုက်တယ်အဲ့တော့ကိုဒေစာတို့တော့ကခုနကပြောသွားတဲ့တဲမှာကိုဒေစာကကျောင်းမပေးလိုက်တဲ့ document တွေကိုတင်လိုက်တယ်လို့ပြောလိုက်ပါတော့အဲ့တဲမှာအမစင်းနေပဲလားဒါမှမဟုတ်လို့ grade point average ပေါ့နော် GPA ထွက်ထားပြီးသားကျောင်းဝဟာနဲ့တင်ခဲ့တာလားပေါ့အခုနောက်ဆုံးဒီနောက်ဆုံးအတော့ batch ကရောဘယ်လိုလေးရှိလဲပေါ့အဲ့ဒီဟာလေးနဲ့ပေါ့နောက်တစ်ခုကကျွန်တော် background change နဲ့ပတ်သက်ပြီးတော့ suggestion ပေးခြင်းဘယ်လိုလုပ်ရမလဲပေါ့ဟုတ်ကဲ့ကိုယ်တော့တော့အကုန်လုံးပေါ့နော်ခုနလိုဟိုပေါ့ဟိုအမတ်စရင်ပေါ့ပြောမှာဆိုလို့အမတ်စရင်တွေရောဒီ grading တွေရောကိုအကုန်လုံးတင်ပါတယ်တင်ပြီးရောတင်လိုက်တာပေါ့နော်တင်လိုက်တယ်အကုန်လုံးပေးလိုက်တယ်ပေးလိုက်ပြီးတော့သူဖတ်သူပဲဟိုပြောရမယ်ဆိုကိုတော့ခုနလိုဟို A ဟို GPA လို့မရှိဘူးကိုတို့ချိန်မှာတော့ grading လို့သုံးတာဟိုအဲ့ဒီတော့အခုနောက်ပိုင်းတော့ပြောင်းလဲလာမလားတော့မသိဘူးအဲ့ဆိုတော့မသိတော့ဘာလဲအကုန်လုံးပဲခြာပြီးတော့အကုန်လုံးပဲကိုကတော့ပို့ပေးလိုက်တာပဲပို့ပေးလိုက်တော့အဆင်ပြေရဲ့သူတို့ပေါ့နော်အဆင်ပြေရဲ့ဥဒါဖြစ်တယ်အဲအဲ့တော့ဖြစ်နိုင်လို့ရှိရင်ပေါ့နော်ခုမှရှိရင်တော့မချန်ထားပဲနေပေါ့နော်သူတို့ဟိုဒါကဟိုပြောချင်တာမြန်မာရဲ့ education system လည်းတခြားနဲ့ဆိုရင်နည်းနည်းလေးပေါ်ဟနေတာဟုတ်ပေါ့နော်ထူးခြားနေတာပေါ့နော်အဲ့ဆိုတော့ဘယ်ဟာကဘာကိုက်ညီနေမှန်းကမသိနိုင်ဘူးဖြစ်နိုင်တယ်ဒါအမှန်တိုင်းပြောတာအဲ့တော့ကြည့်ရင်ရှိတာတော့အကုန်လုံးပို့လိုက်တာအကောင်ဆုံးပဲပေါ့နော် sorry အဲ့တော့ဟို grading ပဲဖြစ်ဖြစ်အမှတ်စရတွေအကုန်လုံးကိုပို့လိုက်ပေါ့နော်ကိုကတော့အကုန်လုံးပို့ခဲ့တယ်အဲ့ဒါနဲ့ပဲ try ခဲ့တယ်အဲ့တော့ဒါညီပြောတာပေါ့နော်နောက်ပြီးတော့ညီပြန်ပြီးတော့ reply ပြန်တဲ့ဟာကတော့ပုံမှန်ပြကိုတို့ time မှာဆိုပါဟိုဒီဟိုနိမ့်နိမ့်လေးတွေကိုတို့တုံးတက်တယ်တုံးတဲ့အခါကျတော့နာမည်အခြေတော့ကိုတို့မသိဘူးပေါ့နော်ကိုကတော့ကိုတို့ရဲ့ graduate အဲနိမ့်နိမ့်မသိရဆိုတော့ကိုကဟိုပြန်ပြီးတိတိကျကျတော့ပြောနေတာဒါပေမဲ့ဥစားဖြစ်မဲ့ထင်ပါတယ်ဟို officer ကတော့ဟိုပေါ့နော် graduate ဦးက officer ပဲဖြစ်မဲ့ထင်ပါတယ်ဟုတ်ကဲ့ကိုတို့ဒီ electrical engineering မှာပေါ့နော်အဲ့လိုပဲရှိမဲ့ထင်တယ်ဟုတ်ကဲ့နောက်ပြီးတော့ဟိုပြောင်းတာနဲ့ပတ်သက်ပြီးတော့ကျတော့လေညီအဲဟိုပြောင်းကိုယ်ဆိုလည်းပြောင်းခဲ့တယ်ပေါ့ကိုကနပြောသလိုပေါ့နော်အဲကွန်ပျူတာ technology နဲ့ပြီးထားတယ်ပေါ့နော် MCAT နဲ့ပြီးထားတယ်ဒါပေမဲ့ဒီမှာ electrical engineering EE ကိုပြောင်းတယ်ပေါ့အဲဆိုလို့ချင်းဒါပေမဲ့ဟိုဒါဖြစ်လဲဆိုတော့ကိုလုပ်တဲ့ကိုလုပ်မဲ့ research လုပ်မဲ့ဆရာပေါ့နော်ကိုနဲ့ advisor ရွေးမဲ့ဆရာ fee ကຫນွေတယ်ဆိုလို့ရှိရင်တော့ကိုစိတ်ဝင်စားနိုင်တယ်ຫນွေတယ်ပေါ့ relative ဖြစ်တယ်ဆိုလို့ရှိရင်တော့ပြောင်းလိုက်တာပြောင်းလိုက်တယ်ပေါ့နော်အကောင်းဆုံးပဲပေါ့နော်အဲ့လိုလုပ်တာအကောင်းဆုံးပဲလို့ကိုထင်တယ်အဲ့တော့ပြောင်းရင်လည်းပြောင်းလို့ရမှာပေါ့နော်ဟုတ်ကျွန်တော်ဟောပေါ့နော် LS တယ်ပေါ့အဲ့ဒါဆိုအဲ့ဟာကကျွန်တော်ပြန်တာသူအောက်ကစနေဂျာဖတ်တာတော့လीဟို professor လည်းမဟုတ်သူကလည်းသူ admin ပေါ့နော် EE တော့ EE အောက်ကပဲအဲ့အောက်က officer ဖြစ်မယ်ထင်တယ် position တော့မပါလိုက်ဘူးဟို doctor လည်းမဟုတ်ဘူး associate professor လည်းမဟုတ်ဘူးဆိုတော့အဲ့ program officer တော်တော်များများကလည်းအဲ့လိုမျိုးစာသင်တဲ့ professor မဟုတ်ဘဲနဲ့ဒီတိုင်း admin ပုံစံမျိုးကနေလှုပ်တာပေါ့နော်အဲ့လိုပြောမှာပေါ့ကျွန်တော်ကအခု officer ကိုရှာလို့မရဖြစ်နေတာပေါ့နော်တော့ဆယ်ကိုကလည်းကိုဆက်တော့ထိုင်ကြမှာပေါ့ဟုတ်အဲ့ဟိုဘယ်လိုပြောမလဲဟိုညီဆက်သွယ်ကျင်တာကအခုဆိုတော့ professor ဆက်သွယ်ကျင်တာလားဒါမှမဟုတ်လို့ရှင်ပေါ့နော်ဒီကျွန်တော်ဒီ timing ကျင်တာပေါ့နော်အခုအခက်ခဲလေးနေအဓိက GPA ကကျွန်တော်ကအခုကျောင်းကိုဆက်သွယ်လို့မရတာကျွန်တော်တို့ကျောင်းမှာ CDN သမားဆရာသမားတွေအများများနေအတွက်ကြောင့်ကျွန်တော်ရဲ့ GPA ကိုထုတ်မပေးနိုင်ဘူးဒီ MSN တော့မှာကန်ကောင်းပြီးတော့ကျွန်တော်ဘွဲ့ရည်ယူတော့ကထုတ်ထားလိုက်လို့ဒါလေးကြံနေတာဒါပေမဲ့အဓိကကတော့ GPA ရတော့ဒီ MSN ကို base ခံပြီးတော့တွေ့ရတယ်လို့လည်းကျွန်တော်ရှင်းပြပေးမယ်လေသူကဆရာလုပ်တဲ့ထင်မှားလားတော့မသိဘူးကျွန်တော်အဲ့လောက်ဒီအဖက်လုပ်ပြီးပြောမနေဘူးမင်းရအောင်လားဆုထားလို့ပဲပြောတယ်application ကစက်တင်ဘာဖွင့်မယ်အောက်တိုဘာပိတ်မယ်ဒီကြားထဲမှာမင်းအချိန်ရတယ်အဲ့လိုပဲကျွန်တော်ပဲ plan ပြန်တယ်အဲ့တော့ကျွန်တော်လူမာလာဖြစ်နေလားပေါ့နော်နောက်တော့မထီအောင်ဖြစ်နေလားတစ်ချက်ကိုကျွန်တော် website ထဲမှာရှာကြည့်တဲ့အခါမှာလဲဟို reset cluster တွေကျလာတယ်ကျွန်တော်စိတ်ဝင်စားတာ smart grid ကိုသွားကျင်တယ်ဒါပေမဲ့ smart grid ရဲ့အဓိက hack ကတော့ဘယ်သူမှန်းတော့မသိဘူးကိုတစားလို့နဲ့တော့မသိဘူးထင်ပါတယ်ဟိုကျွန်တော်တိရလောက်ကဒေါက်တာဆူရာချိုင်းလို့ရေးထားပါတယ်ဟုတ်လားတော့မသိဘူး
ဟုတ်တယ်ဟုတ်တယ်ဆမဂရစ်ကဟုတ်တယ်ကိုရိုနာနဲ့မတူဘူးနဲ့ရှားပဲမှာဒေါက်တာဆူလာချမ်းညာဆမဂရစ်မှာလည်းမြန်မာတွေရှိတယ်မြန်မာတွေရှိတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီဟိုဆင်းနေမယ်ဆိုလို့ရှင်လေးကိုပြောနေတာလေဟိုဘက်ကို join ပေးပါလားကိုကနပြောတယ်ကိုရို page ကနေ page ဘက်ကိုလာပြီးတော့ CM message ကနေကျွန်တော်ပြောလာပေါ့နော်ဒီဒီ shooter ဘက်ကနေနည်းနည်းလေးအဲ့ဘက်နေ smuggle မှာ join ဘူးရဲ့တက်ဖူးရဲ့ senior နဲ့ပေါ့နော်ဆက်ဆက်မီတော့ရသွားမလားပေါ့နော်အဲ့ဒီမျိုးလေးဖြစ်နိုင်လို့နည်းနည်းလေးလာပြီးပြီဟုတ်ကျွန်တော်ဒီ page ကိုလာပြီး join ပြီးလောက်ပါမယ်ဟုတ်ကျေးဇူးပါဘုရားကျွန်တော်မိကုန်လို့ရှိနေဟုတ်โอเคอ่ะส่วนมาวลีตุตนา can you ask the question มีรู้อยากบาดีโอ้โหมาวลีโหเอ่อฉันว่าสิเป็นอินจิเนียร์ภาคโกเมรอปูจิเลยเอ่อเมตะแยกปูจิอ๋อโหบิโลดีสแกนยานี่ทรานสฟาร์เนี่ยลาโลยาลาโลเมรอโหบักกานี่ปอเนาะโหมะนิดกานี่ซาบีทรานสฟาร์เนี่ยแล้วไม่คันเนาะอูเนี่ยตัวดีแคนซาร์ดีฟิเคชั่นเนี่ยก็ยาเลยโหบอกเลยปอเนาะอะแล้วอะโหตะเกยอะโหทรานสฟาร์ลุโลยาได้อูล่ะตัวก็ transfer credit transfer ออกไปอะไรโอเคโอเค credit transfer เอ้ยอ่ะก็เอ้ยนี่อ่ะบะ graduate dan ล่ะดีโห master dan ออกပြောတာล่ะဒါမဟုတ် undergraduate dan ออกပြောတာล่ะ undergraduate dan ออกပြော credit transfer ไม่อยากอูပြီးလို့ချင်း undergraduate dan က तू ก็တော့ပြန်တော့ဘောเนาะညီကဟို international အကြောင်းသားဟို englishအော် international ကျောင်းသားလို့မိတ်ဆက်မိသေးလားပုံမှန်အဖြစ်ကိုသိတာတော့ server မှာ international program မရှိဘူးလို့ကိုသိထားလို့ဟုတ်တယ်ခင်ဗျအဲ့လိုလေသူတို့တခြားတော့ပြန်ပြောတော့တခြားပြန်ပြီးတော့ reply ပြန်လိုက်တော့ဗောနော်ဘလို့အဲ့လို type program နဲ့ဝင်လို့ရလားဘာညာလည်းပြန်ပြောတော့ reply မပြန်ဘူးဗောအဲ့နဲ့ဟိုအကိုခုနပြောတဲ့ဟိုဟိုချူလာမြန်မာ student page မှာတခြားမေးကြည့်ရဗောနော်အမှမေးကြည့်အောင်ဝင်ရဖို့အဲဒီ type program နဲ့ဝင်ရဖို့ဆိုတော့ခက်ခဲဗောအဲ့လိုပြောရဲဟိုနိုင်ငံသားတို့မဟုတ်သူတို့အနေနဲ့တော့ဒီချူလာအတိုင်းចောင်းသားအနေနဲ့ဝင်ဖို့ခက်ခဲရဆိုတော့ဒီ time broken နဲ့ဆိုတော့ဝင်ဖို့ခက်ခဲလို့ပြောလို့ခင်ဗျာ။ဟုတ်တယ်ညီ international program မရှိရင်တော့ foreign student အတွက်ကတော့တော်တော်ခက်ခဲတာပေါ့နော်ဘယ်လိုမှအဆင်မပြေနိုင်ဘူး။ပြီးတော့ဟိုတခုပြောချင်တာကလေချူလာတကယ်ဟိုဟိုတိုင်းចောင်းသားတော့ဝင်ပါရဲ့။ဥမာကိုတို့ကချူလာ student လို့ပြောလိုက်လို့ကျွန်တော်ပုံသုံးသူတို့ရှိမှာကွာတခြားလူကြီးတွေပါ။အိုးအဲ့လိုဖြစ်သွားတာပေါ့နော်။အဲ့လိုအဲဖြစ်တဲ့အထီအောင်ပြောချင်တာကတော့ဟိုဝင်ဖို့နည်းနည်းခက်တယ်နည်းနည်းခက်တယ်ပေါ့နော်ဟိုနည်းနည်းခက်တာမျိုးရှိတယ်ဟိုအတန်းနေဆိုလို့ရှိရင်လည်းဟိုဆိုပါစို့ကိုကုဏပြောသွားတယ်ဒီမှာဆိုလို့ရှိရင် A ASEAN scholarship ရောက်ဖို့အတွက်ဆိုရင်အဲ IELTS က5ပေါ့နော်အဲ TOEFL ဆို500ပေါ့အဲ့လိုမျိုးရှိတယ်ဆိုပေမဲ့တကယ်တချို့ undergraduate dan ကိုအင်္ဂလိပ်လိုသင်တယ်ကုဏကိုပြောသွားတယ် International School of Engineering ပေါ့ ISE dan နေဆိုလို့ရှိရင် 7 to 8အဲ့လောက်ထိကိုတောင်းတာလည်းရှိပါတယ် IELTS ကိုပြောကြင်တာဟိုအဲ့ဒါဆိုလို့ရှိရင်ဒါ international student မဟုတ်ဘူးသူတို့ normal ဒီ time ကျောင်းသားတွေရောဝင်ဖို့ဟိုတက်တော့ခက်တဲ့အရာမျိုးပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ဟိုဟိုဘယ်လိုပြောရမလဲကိုဒီနေရာမှာတော့နော်ပုံမှန်လေးလေးပြောရမယ်ဆိုလို့ရှိရင်ဒီချူလာရေလို့တော့တအားကြီးဟိုစစ်နေတာမဟုတ်ဘဲနဲ့တခြားဘေးမြန် join နေနေလဲပေါ့တခြားကျောင်းတွေပေါ့နော်အဲ့လိုမျိုးတွေရောနည်းနည်းလေးဟိုชาท้าดีจริงนะป่ะเนาะมาชูลามาชูลาเยรู้တော့မဟုတ်ပဲနဲ့ပေါ့အဲ့လိုမျိုးတော့ဖြစ်နေတယ်ဘာလို့ဆိုခုနဟိုနောက်ဆုံးပြောရမယ်ဆိုရင်တော့ international program ဒီ undergraduate မှာชาရှိရနည်းပါတယ်အဲလုံးဝအဲ save ဆိုညီမရှိဘူးမရှိဘူးပေါ့เนาะမရှိတဲ့အတွက်အဆင်မပြေတော့ဘူးပေါ့เนาะဟုတ် electric ရောရှိလားပေါ့ electric လည်းမရှိဘူးညီ electric လည်းမရှိဘူးဟုတ်အဲ့ဆိုရင်ဟို master တန်းနေလောက်ပဲပဲဆင်ပြရပေါ့เนาะအမစနိုက်ရှယ်လိုက်တယ်။ဟုတ်တာရှိတယ်ဒီလား။ကိုပြောမယ်။ဟိုကိုတို့ဒီမှာအတွေ့အကြုံရှိတယ်ဒီမှာ။ကိုကနေ roommate ရှိတယ်ညီလေးရှိတယ်ပေါ့နော်။ဒီ exchange program နဲ့ join လာမျိုးကြီးရတယ်။ဒီ graduate sorry undergraduate down ဝင်။ဒါပေမဲ့ covid ကြောင့်ဆိုတော့ဟို formal မကောက်လိုက်ဘူး။ကိုကမြန်မာလည်း covid ဆိုးနေဆိုတော့ border တွေပိတ်တာပါညာမျိုးအဲ့ဒါရှိတော့လေ။အဲ့တော့လုံးလုံးမရဘူး။ဒါပေမဲ့နောက် semester အတွက်ဆိုရင်တော့ပြင်ဆင်ထားဖို့အတွက်တော့လုပ်ထားလို့ရတယ်။ဒါဆိုအဲ့ဒီ stable down နေမှာဟိုကနေဒီexchange program အနေနဲ့ကွာ undergraduate ကို join တာမျိုးကြီးရှိတာမျိုးကြီးရှိတယ်အဲ့တော့ဟိုမေးစရာထပ်ရှိလာတာပေါ့အဲ့တော့ခုနပြောရ international program မရှိဘဲနဲ့ဘယ်လိုမျိုးလုပ်လဲဆိုတော့အဲ့ဒါတော့ကျောင်းပေါ်မှာမူတည်မတင်တဲ့ဘုရိုးပေါ်တော့ဒီအင်္ဂလိပ်လိုလိုက်တာမျိုးတွေဟို master တင်တန်းတင်တဲ့အတန်းတွေလိုက်တက်ရတာမျိုးတွေအဲ့လိုမျိုးရှိတယ်ဒါပေမဲ့အဲ့ဒီဟာဒီအခွင့်အရေးတစ်ခုအနေနဲ့ပြောမယ်ဆိုရင် exchange program တွေရှိပါတယ်။တကယ်ကိုတည်တဲ့လောက်ဆိုလည်း2-3ယောက်လောက်ကိုရှိတယ်မြန်မာတွေပေါ့နော်ဒီမှာရောက်လာပြီးတော့အခုလက်ရှိကိုနဲ့အခုရဲ့ roommate ဆိုလို့ချင်းနဲ့ exchange program နဲ့ဒီလိုရောက်လာဘူးရဲ့။အဲ့ဒီ undergraduate တန်းမှာအဲ့လိုနဲ့ join ပြီးတက်လို့ရတယ်။ဒါပေမဲ့ covid ကြောင့်လက်ရှိပိတ်ထားတယ်။နောက် semester အတွက်ဆိုပြင်ဆင်တယ်နော်ဒီပြင်ဆင်ထားလို့ရတယ်။ဟုတ်ကဲ့ပါ။
ဒီဟာလေချူလာရဲ့ဒီ Bachelor International Program ပေါ့เนาะဒါအမရော website ကနေပြီးတော့ပြောရမယ်ဆိုရင်တော့ဟို collection လုပ်ထားတာပေါ့เนาะဒါပေမဲ့တေချာအောင်တော့အကြိမ်ကိုစိတ်ဝင်စားရတာ program ကဒါပဲရှိရပေါ့เนาะအမသူတို့ website ကပြီး follow ရတယ်တော့အကြိမ်ကြီးကိုကဒီထဲမှာ interest ရှိရဆိုလို့ရှိရင်တော့ကိုကလည်းကိုပြန်ပြီးတော့သူ့ faculty ကိုပြောပြီး contact လုပ်ကြည့်ကွာ engineering ဆိုလို့ရှိရင်တော့ robotic AI မိုင်းရှိမယ် aerospace မိုင်းရှိမယ်ပေါ့เนาะပြီးတော့ architect architect ရှိမယ်အာ nano engineering ရှိမယ်ပြောမယ်ဆိုရင်တိတ်ပြောမှာဒီမှာ popular မဖြစ်တဲ့ဟာလေးပေါ့လေဒီလားဥမာ transfer ပါလို့ဆိုလို့ရှိရင်လေသင်လိုက်လို့ရှိရင်ဒီမှာပြန်ပြီးလုံးလုံးမဲ့ကလေးစီကျွန်တော် have a job ဒီလားဒီမှာဆိုတော့ဘယ်လိုဘယ်လိုမှဆင်မပြေနိုင်ဘူးအဲ့လိုနည်းနည်းတော့ဆင်သွားပါတော့ nano AI ပြီးလို့ရှိရင်ဘယ်လိုပါလဲ mechanical engineering ရှိတယ် mechanical engineering တော့ရှိတယ်ဒါပေမဲ့အဲ့ရအသေးသေးကြီးတာတအားသေးကြီးတာအဲ့ ISE ကဟိုဟိုကွကြောင်းကြောင်းပဲကိုပဲဟိုပြန်ပြောလိုက်မှာပေါ့နော်တအားသေးကြီးတာဟုတ်ကဲ့လေကိုခုဟိုတချက်တော့ဟိုဖီလေးဟာလေအဲတမစတာကိုဟိုဘတ်တသိန်းကတသိန်းခွဲအထိအောင်တွေးလို့ခင်ဗျအဲ့ဒါအမှန်လားမသိဘူးခင်ဗျအဲ့ဘယ်လိုလဲကျူရှင်ဖီကျူရှင်ဖီကအတွက်လားဟုတ်တယ်ဟုတ်တယ်ခင်ဗျအဲ့ကျူရှင်ဖီရဲ့ program fee ရဲ့ပေါင်းလို့ရှိရင်ဘတ်တသိန်းကျော်ကျသွားမယ်ဘတ်တသိန်းကျော်ဆိုလို့ရှိရင် sorry ဟိုပေါ့ကိုတို့ဟိုကိုတခါတွက်ဖူးပါတယ်ဟုတ်တယ်တသိန်းကျော်အဲတသိန်း4000ကျော်ကျော်ချီရဲ့အဲ့လောက်ကြီးချီရဲ့အဲ့ဒါအဲ့ဒါ program fee tuition fee က5000ဘတ်5000ကျော်လောက်ပဲရှိရဲ့အဲ့ဒီနှစ်ခုကိုပေါင်းပြီးတော့ညီရပေးရမှာဟုတ်ကဲ့ဟုတ်ကျေးဇူးပါခင်ဗျာကဲပါကိုကျေးဇူးပါအခုနောက်တစ်ခုညီမမေးချင်တာလေသူတို့မေးထားတာပေါ့နော်ဟိုဒီ undergraduate level job ပေါ့နော်တော်တော်များဒီ credit transfer ကိုစိတ်ဝင်စားကြတယ်ဒါ page မှာလည်းလာမေးတဲ့ question များဆိုတော့ credit transfer ခိုင်းကအစိုးရကြောင့်လက်မခံဘူးပေါ့နော်ညီမဒီက education ကိုဒီတော့ acknowledge ပေါ့ပုံဝင်လင်းပြောမှာဆိုရင်တိမတ်မပြူကြအောင်မပြူကြတဲ့အတွက်ဟို private ကြောင့်တော့မလက်ခံနေကြောင်းနေတယ်အမတိတလောက်ကတော့ assumption တစ်ခုလည်းလက်ခံနေပေါ့နော် assumption တစ်ခုတော့မသူ second year ကနေပြန်တက်ခါရကြတယ် assumption ကတော့ private ပေါ့ KB စိတ်ဝင်စားလို့ရှိရင်တော့ညီမပြီးမသူတို့ agent ရှိရွာဒီလားညီမ plaza မှာမင်းဒီအမှတစ်ချက် contact လုပ်ပြီးတော့မေးကြည့်။ကျန်တဲ့ကျောင်းတွေကတော့ Rancid တို့ Bangkok University ကိုတော်များကျောင်းများဆိုပေါ့နော်ပြောရမယ်ဆိုရင် 99% ကလက်မခံဘူး။ဓမ္မတိရဲ့တကြောင်းဆိုလို့ရှိရင် assumption တစ်ခုလည်းလက်ခံနေပေါ့နော်။ဟုတ်ကိုလည်းဒီလောက်လည်း assumption တစ်ခုပဲလက်ခံနေ။ကျန်တဲ့ဟာတွေကလက်မခံဘူး။ဆိုတော့နောက်တစ်ခုကိုသူကလေဒီ credit transfer လက်မခံအဲ့ချူလာပေါ့နော် credit transfer လက်မခံတော့တဲ့အာ GD ပေါ့နော် GD လက်ခံလာလို့နေတာလေ reply မပြန်ဘူးပေါ့နော်။အပိုင်းမပြန်တဲ့ကိစ္စပေါ့အဲ့တော့GED ရာကိုတို့ဝင်ခွင့်ရတဲ့အတွက်ကအဲ့ဒီ GED ဘာ O level ဘာလို့ညာလို့ဆိုတာလေဟိုကိုတို့မတွေ့မိဘူးမတွေ့မိဘူးပေါ့နော်မတွေ့မိဘူးဆိုတော့အဲ့ဒါလည်းတိတ်ပြီးတော့လက်မခံတော့ဘူးထင်တာပဲကိုတို့ထင်တာတော့လေအဲဒါမဲ့ undergraduate တက်ကို first year ကနေစ join ရင်တော့သူက requirement ကိုတိတိကျကျဆိုလို့ရှိရင်တော့ခုန TOEFL IELTS တွေပါမယ် SAT SAT ပေါ့နော် SAT ရဲ့အတူတစ်ခုနဲ့တစ်ခုနဲ့ကမတူပေါ့နော်မတူဆိုတော့ခုနကကိုပြောဆိုလို့ engineering ရဖြစ်တာမျိုးတခြားအရာတွေကရှိတာမျိုးကြီးမယ်ဟိုတူချင်မှတူမယ်တောင်းတဲ့ပုံမှာအဲ့တော့အဲ့ဒီကနှစ်ခုပဲကိုမြင်မိရဲ့အဲ့တော့ဟိုတခြားတော့မတွေ့မိဘူးဟုတ်ကဲ့ပါကိုဘယ်မှာလိုင်းရကြတာ Hello ဟုတ်Hello ဟုတ်ကို जा ရင် जा ဘက်ကလိုင်းကြတော့လားလားနည်းနည်းလေးမဟုတ်မဟုတ် जा ပါတယ် जा ပါတယ်ပုံမှန်ပါပဲကိုဟိုကြီးတီကတော့လေကြီးတီကတော့ပရောမြတော့ဒီက10တန်းပေါ့နော်10တန်းကိုလည်းမမရှိဘူးဆိုရင်တော့ကြီးတီကလို့ပေါ့10တန်းကိုလည်းမရှိရင်တော့10တန်းကိုလည်းမနဲ့10တန်းကိုလည်းမနဲ့ဒီ bachelor level ကို join လို့ရမယ်ဒါပေမဲ့ SAT ကတော့လို့ရော SAT ဖြည့်ဖို့လောက်ပါမှာပေါ့နော်ဒီမှာ10တန်းကိုလည်းမနဲ့ပဲဟိုနောက်တစ်ယောက်လည်းမိထားတာပြီ10တန်းကိုလည်းမနဲ့ပဲတန်း join လို့ရလားဆိုတော့မရပါဘူးကျောင်းအောင်လက်မှတ်နဲ့တခုနဲ့တန်းချွန်းလို့မရဘူး bachelor level ဆိုရင် SAT တခုနဲ့တော့မရပါဘူး SAT ရဲ့ IELTS ထပ်လို့မယ်ပေါ့နော်အဲ့တော့အဲ့ဒါလေးမှပြင်ထားဖို့ဒီပါတီဟုတ်ကဲ့ပါအခုမောင်လေးတူတာနောက်နောက်နှစ်ခုပါဟုတ် SAT ဟုတ်တယ်ဟုတ်တယ်နှစ်ခုလို့ပဲအင်း score ကလည်းသူတို့တက်မှတ်ထားတဲ့ဟာရှိရဲ့ချူလာဆို600တောင်းမယ်တောင်းတယ်ပေါ့နော်မင်းရောလည်းအမြင့်ပဲတောင်းတယ်အမြင့်ပဲတောင်းတယ်ဟုတ်ပါတယ်ဆိုတော့မောင်လေးတူတာအောင်မမေ့ချင်တာရှိလဲမသိဘူးရှင့်ตุ๊ดันอ๋อมาหอคุณน่ะเมียครับเนี่ยไปตัวนี้อ๋อโอเคถ้าสมมุติญาติลีอีไข่เนี่ยจิโอเคมิงลาบาใช่มิงลาบากูเสียญาติหัวดิตะคู่รอบเมียชินโหลบา
ဟုတ်အဲ့ဒီဟာတွေကလေ subject deadline ပုံမူတည်ပြီးရော subject ပုံမူတည်ပြီး deadline တွေကွဲတာပေါ့เนาะအခုဒီမှာကအများသောဖြင့်ဟို program ကိုကြည့်တော့ engineering နဲ့ဒီ management နဲ့ဆိုင်တာပဲတွေ့တယ်တခြားဥမာ surface level နဲ့ပြန် join လို့ရတာ political နဲ့ပြန် join လို့ရတဲ့ subject ကိုဥမာ title ပေါ့เนาะတချို့ for example တချို့ title တွေဆိုလို့ရှိရင်အခုဟို environmental နဲ့သွားရတာဆိုရင် quality air quality control နောက်တစ်ခုကဒီ wastewater management နဲ့ဒီ sustainable environmental ပေါ့เนาะ environmental sustainability program ဆိုသူကဒီ MSc programmer တွေကိုပဲဟိုဒီ bachelor အဲ MSc master programmer တွေကိုသူ subject ကို၃ခုလောက်ဒီ comma နဲ့ခံပြီးသွားတယ်မဟုတ်နော်အဲ့ဒါကြတော့ညီမကညီမရဲ့စိတ်ထင်ကအဲ့လိုမျိုး title တွေဆိုလို့ရှိရင်အလုပ်ပြန်ရှာတဲ့အခါမှာကိုယ့်အတွက်ကဒီရွေးချယ်စရာ broad ကျယ်သွားလာမျိုးပေါ့နော်ဆိုဒီမှာက programmer ကြတော့အဲ့လိုဟာမျိုးတွေမတွေ့ရဘူး။ဥပမာညီမကတော့ join ချင်တာကတော့အဲ့လိုမျိုး political နဲ့ environmental sustainability ကိုပြန် join ချင်တဲ့အဲ့လိုမျိုးตั้วจนน่ะป่ะไอ้โหมนี่တော့မရှိอ่ะမတွေ့อ่ะเนาะအခုသူဘယ်လိုပြောရမလဲကိုတို့နည်းနည်းတော့ပေါ့เนาะတချို့ ड़ी ကကိုယ့်ကိုပြန်ပြီးရောဟိုစင်ကိုတက်ချင်တာ ਨੇ ပေါ့เนาะ join ချင်တာ ਨੇ ကတော့နည်းနည်းလေးပြန်ပြီးတော့စဉ်းစားမှဖြစ်မယ်ဟိုနည်းနည်းလေးဟိုညီမအမှန်တမ်းပြောရမယ်ဆိုလို့ရှိရင်ညီမလေးပြောတဲ့မှာမေကွန်းရယ်လို့ကိုတိတိကျကျမသိလိုက်ဘူးဒါကြတဲ့အပွင့်လေးတော့ခံတာပေါ့ကိုပြောတယ်။မေကုန်းမပါမိသွားဘူးလားလို့ပေါ့နော်။ဟိုညီမလေးချင်းမြင်ယူဆချက်လေးနဲ့ပဲအဲ့လိုအဲ့ဒါဝယ်ပြီးစကားလုံးဝပြောလိုက်တာလားလို့ကိုအဲ့လိုပဲတွေးရကိုရလိုက်တာပေါ့ဒါမှမဟုတ်ကိုဘက်ကညံ့ဖြစ်နေတယ်။ဟုတ်ကဲ့။ဟုတ်ကဲ့ဟိုပါပထမတစ်ချောင်းပါလေညီမပြောလိုက်တာ subject ပေါ်မူတည်ပြီး deadline တွေကွဲတာပေါ့နော်။ပြီးတော့ညီမကစကားဆက်မိလိုက်တာ။နောက်ကညီမရဲ့ option ကိုစကားဆက်မိလိုက်ဆိုဖြစ်သွားတယ်။ဟုတ်ကဲ့။Okay. subject တွေပူတည်ပြီးတော့ deadline တွေကွဲလာဆိုတာကဒီ scholarship ချက်တာကိုပြောတာလား။ဟုတ်ကဲ့ scholarship ပါ။အဲ့ဒီကတော့မရှိပါဘူး။မရှိဘူး။ဥပမာဆိုပါစို့ဒီကဆိုပါစို့အခုလာမယ်ပေါ့နော်။အခုဒီ semester ကတော့ကိုတို့ခြောက်လို့မရတော့ဘူး။နောက်လာမယ် second semester အတွက်ကိုတို့ခေါ်မယ်။ခေါ်တဲ့အခါကျလို့ရှိရင်ပေါ့ဟို November 30နောက်ဆုံးပေါ့။အဲ့ဆိုလို့ရှိရင်အဲ့ဒီမတိုင်ခင်ကိုကိုတို့ကအတူတူပဲပြောချင်တာဒီ department အကုန်လုံးအတူတူပဲ။အဲ့ဒီမတိုင်ခင်နှစ်ပတ်အနည်းဆုံးနှစ်ပတ်ဆိုပြီးတော့ကိုခြောက်ချင်တဲ့ department ပို့ရုံပါပဲ။အတူတူပဲအဲ့လိုတူပြီးတော့ deadline ချိတာမျိုးတော့မရှိဘူးပေါ့နော်ဒါမဲ့ကိုပြောတော့ contact လေးလုပ်ဖို့တော့မမေ့နဲ့ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ဒီကကြားလို့ရှိရင်ရှူတာလည်းဟိုနည်းနည်းအဲ့လိုရေးတာရေးထားတယ်ချိချင်မှရှိတာမျိုးရှိရဲ့ဟိုပေါ့နော်ရှိရဲ့တကယ် international program ချိချင်မှရှိတာမျိုးရှိရဲ့အဲ့လိုမျိုးတွေလည်းရှိရဲ့အဲ့တော့ဟိုလေဖြစ်နိုင်ရင်ဖုန်းနေတာခေါ်ကြဘာလို့တော်တော်များများလေး complain တွေလာတယ် email တွေပို့တယ်မပြန်ဘူးပေါ့နော်မပြန်ဘူးဆိုတော့ဖုန်းနေတာခေါ်ကြပေါ့နော်ဖုန်းနံပါတ်တွေရှိရဲ့အဲ့လိုဒါမေးကြပါလေ။ဟုတ်။အဲ့လိုပဲကိုအကြံဉာဏ်ပေးနေတယ်။ဒါပေမဲ့ deadline ရတော့ကိုကပြောမယ်ညီမလေးဖြေပြောနေတော့မပြောင်းပါဘူး။မရှိအတူတူပါပဲ။ဟုတ်ကဲ့ပါ။ဟုတ်။နောက်တစ်ခုလောက်ပါဟိုကလေ။သူကပေါ့နော်ဒီဟိုပေါ့ဒီဗာလေဟိုပုံမှန်ဆိုလို့ရှိရင်ညီမတို့ဒီ for example AIT လို့ AIT မှာဆိုလို့ရှိရင်ပေါ့နော်သူကဟိုပြောတော့ဒီ full scholarship လို့ပြောပြီးတကယ်တမ်းကျတော့သူတို့ဟိုလို 80% ပေးတာတို့အဲ 70% ပေးတာတို့အဲ့လိုမျိုးတွေဖြစ်သွားတယ်နောက်ပိုင်း short လိုက်တဲ့အခါကျတော့ဒီမှာလည်းအဲ့လိုမျိုး scholarship full scholarship ပေါ့နော် ASEAN scholarship လို့ပြောပြင်မယ် full scholarship လို့ပြောပြင်မယ်နောက်ဆုံးသူတို့ final decision မှာအဲ့လို partially နဲ့သွားတဲ့ဟာမျိုးတွေရှိနာနိုင်သလားပေါ့နော်အဲ့ဒီကတော့ကိုတို့လက်ရှိပေါ့နော်တန်နေတဲ့အီးမှာတော့ဘာမှမရှိဘူး။ဘာအခုလည်းမရှိဘူး။ခုနပြောတဲ့ဥပမာအနေနဲ့ပြောသွားတဲ့ဟိုခုနလို eco ဘက်မှာတော့ရှိရယ်။သူကလည်းငကိုလေးကလည်းပြောထားပြီးသားပဲ။အဲ့တော့သူကကိုယ်ကရေးထားပါတော့ဒီ special page မှာပါဖို့ပါညာဆိုတာခုနလို့ဟို tour လုပ်ပဲအတွက်ကို study tour လုပ်တဲ့အာမျိုးတွေကလည်းအတွက်ကိုပတ်စံပေးရအောင်။ကိုယ့်ကကိုပေးရမှာပေါ့နော်။ဒါမျိုးတွေပြီးတော့ရှိတဲ့အတွက်ဒါတွေကတော့ဟိုသူပြောရင်ပြောတဲ့အတိုင်းပဲဘာမပြီးဘူးဘာတော့ကဘာဖြစ်တယ်ပေါ့နော်အဲ့ဒါကြတော့လုံးဝပါပြီးသားပဲဒါပေမဲ့ကိုတို့ဒီ engineering မှာတော့ကိုတိတိလောက်တော့ဟို engineering ပေါ့နော်တခြား major တွေကလည်းတက်ထက်ရလူတွေလည်းရှိရဲ့အဲလုံးဝချော့တာတွေရောမရှိဘူးအပြည့်ပဲအကုန်လုံးပြည့်ရဲ့ခုနကကိုပြောသလိုပေါ့တခြားဟိုလက်ရှိဆိုလို့ရှိရင်တကယ်ဆိုကိုတို့ semester နှစ်ခုကျော်တော့ sorry ၄ခုပြီးသွားပြီပေါ့နော်ဒါကြောင့်ကိုဘေးကြောင့် extend ထပ်လုပ်ရတယ်ပေါ့မပြီးနိုင်ဘူးပေါ့အကြောင်းကြီးပိတ်ထားရတယ်လက်ကိုမသွားနိုင်ဘူးဆိုတော့အဲ့ဒီဟာကိုသူတို့ဘာလုပ်ထားလဲဆိုတော့ဒီ statement ပေးထားတယ်ဒီ tuition fee ရဲ့ program fee ကိုပေးထားတယ်ကိုယ့်ကကိုယ်ပဲ mentally allowance ကိုယ့်ကကိုယ်ချပြီးတော့နေရုံပဲအဲ့တော့အဆင်ပြေတယ်ပေါ့နော်အဆင်ပြေအဲ့လိုမျိုးတွေတော့မရှိပါဘူးသူချူလာမှာဟုတ်ကဲ့ပါကျေးဇူးပါအရှင်ပြေးတာလေညီမလေးကျောင်းနေပဲပို့ဆိုင်နေပြီကျောင်းနေမဟုတ်ဘူးပေါ့နော်ကိုကတရားကြည့်ရမှာအကျောင်းရှိရယ်သူက scholarship type ဖြစ်မရှိတော့မှဆိုလို့ရှိရင်
full scholarship ရယ် partial scholarship ရယ် full ဆိုတိုင်းလည်းဘယ်လောက် cover တယ်လဲဆိုတော့ကိုကကြည့်ရမယ် visa ကပေးလားနေလည်းမခဘယ်လောက်ပေးလဲအာဒီ master master level ဆိုလို့ရှိရင် research allowance ပေးလားဘာတွေပေးလဲဆိုတော့ကိုကတိချသွားပြီးတော့ category အောက်မှာတော့ဖတ်ပါတယ်အဲ့တော့အမားတို့ page မှာဆိုလို့ရှိရင် information ကို share ရတဲ့အခါမှာဘယ်လောက် cover တယ်ဆိုတော့အမားတို့ပြောထားရယ်ပေါ့နော်အဲ့တော့အာ full scholar တိုင်းဘယ်လောက်တိ full တော့ဟုတ်ပြီဒါပေမဲ့ဘယ်လောက်တိ full လဲဆိုတော့ကိုကမေးရမှာပေါ့သူတို့ဒါတော့နောက်ပြောနေမယ် research အတွက်မပါရရှိလာတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဟုတ်တယ်ဒါကတော့ကျွန်တော်ပြောပါဦးပြီးဟုတ်တယ်အဲ့ကိုဘက်က check လောက်ကမှာအဲ့ကိုဘက်ကတောင်းမယ်ဒါပေမဲ့တကယ်တကယ်ပြောလို့ဆိုရင် check လောက်ပါမေးခွန်းနေမေးပါသူတို့သူတို့ကိုမေးရမှာပေါ့နော်ဒါတော့ full time တစ်ခုလေးရပျော်ရွှင်ခုပေါက်ပြီးတော့လာကြတယ်ပြလဲပြလဲပြီးတော့အာ visa မတိုးပေးဘူး visa ကမပေးဘူးလာပြီး complain ကြတယ်ပေါ့နော်အဲ့တော့ okay check လိုက်ပေါ့ကိုရ scholarship offer letter မှာသူကတိချာပြောပေးတာပြီးတော့ offer letter သူတို့အငြင်းကိုပေးတယ်ဒီ scholarship လက်ခံပြီးလက်ခံမှုသူတို့သဘောတူပြီးတော့ပေးပြီဆိုတာနဲ့အဲ့မှာ condition ပါပြီးတာ condition မှာဘာတွေဘာတွေပေးရဘာတွေဘာတွေမပေးဘူးအမ်ပြီးတော့ရှိအလုံးမလုံးအောင်ဆိုတာမျိုးရှိတယ်ပေါ့နော်အဲ့တော့ပြောအဲ့ခါကြီးကလေအဲ scholarship condition ကစာရည်ကြီးပဲမဟုတ်ဘူးပေါ့နော်မတို့မရှိတော့မှဆိုလို့ရှိရင်လက်မှတ်ထိုးရအကြောင်းရောက်ပြီဆိုလို့ရှိရင်လက်မှတ်ထိုးရဆိုတာကလေးတွေကမတည်ပဲတဲ့ပေါ့တယ်လက်မှတ်ထိုးကြတယ်ပေါ့နော်ပြီးလဲပြီးရပြီးတော့အလုံးမလုံးအောင်ဆိုတဲ့ဟာကိုသူကတိချာမှဖတ်ဘူးပြီးလဲပြီးတော့အလုံးလုံးလို့ဖမ်းမိလဲပြီးတော့ကျောင်းကဝန်နေပြီးလို့ရှိရင်သူတို့မသိပါဘူးဘာအောင်ပြောကြတယ်ပေါ့နော်အဲ့တော့စာမဖတ်ဘူးလားပေါ့နော်ဟိုပြောရမယ်ဆိုရင်တော့နောက်ပိုင်းကျလို့ရှိရင်တော့တကယ်တကယ်တော့ပြောရမယ်ဆိုရင်ကျွန်တော်တို့ verbally informal ပဲပေါ့နော် school ဒီ scholarship နဲ့အတက်ပြီးတော့ဟိုရွေးခန့်လိုက်ရပြီဆိုလို့ရှိရင်တို့ verbally inform လုပ်လိမ့်မယ် second step အနေနဲ့စာပို့လိမ့်မယ် email တော့မဟုတ်တခုခုပေါ့နော်ပို့လိမ့်မယ် third step အနေနဲ့အမတို့ကျောင်းတကယ်ရောက်သွားတဲ့အခါမှာလက်မှတ်ထိုးရလိမ့်မယ်အဲ့တော့ပြောရမယ်ဆိုအဲ့ဒါလေးတရားဖတ်ဖို့တော့လိုတယ်ပေါ့နော် full time full မဟုတ်ဘူးသိရမလားဟို full ဆိုပြီးတော့ကြောက်ရှင်ပြီးမလားနဲ့ full ကဘယ်လောက်ထိ full ဖြစ်လာလဲဆိုတော့တို့ပြန်ပြီးတော့ question ပြန်ထုတ်ကြမယ်တရား clear ဖြစ်အောင်လုပ်ပြီးတော့မှလာစီခြင်းနဲ့ဒါအကုန်လုံးတွေ့ကြုံဟိုတစ်ခါလေး sharing လုပ်ပြီးလိုက်တာပေါ့နော်ဟုတ်ကဲ့အောင်ပြပြဆိုဖြစ်ပြီးတော့အကုန်လုံးမှကျေးဇူးတင်ပါတယ်โอเคပါရှင်ဆိုတော့နောက်မောင်လေးဝင်းနိုင်ဝင်းနိုင်မေးလို့ရပါပြီရှင်ဟောမင်္ဂလာပါဟုတ်ကျွန်တော်တောင်းမှုလောက်တော့မေးစင်ပါတယ်เนาะဟောအချိန်များနည်းနည်းလေးလေး boring လောက်ဖြစ်နေလောက်ထင်ပါပထမတစ်ခုပါလေးအခုနပထမတော့ application form ကိုပြောလိုက်တာမှာကျတော့ကျွန်တော်က PDF နဲ့ပဲပို့ပေးရတာ PDF နဲ့ပဲပို့ပေးရတာခုန back to back တို့ပါလို့ကျတော့ကျွန်တော်တိတ်နားမလည်လိုက်လို့ဘာတူဘာသာဘာပြောလဲခုနကတော့ application form ကိုနားလည်ပြီ application form ကိုအမတို့ပြောချင်တာကိုဒေစာပြောရတာကသူကကွာစာရွက်ကိုပင်ထောက်လိုက်တယ်မလားတချို့ကလေးကြတော့လေစာရွက်ကိုနှစ်မျောတာပေါ့နော်ညီမပြည့်အချင်းပဲညီမပြည့်မှာဆိုစာရွက်ပင်ထောက်လိုက် double double တက်မလားဘတ်ဘတ်ဒီဘတ်နားရဲ့အဲဘတ်တူဘတ်အဲ့လိုထုတ်ကြတယ်ဒါပေမဲ့ဒီမှာကအဲ့လိုတိတ်တော့အမတို့ thesis တွေပါရေးတဲ့အခါမှာဆိုရှင်လဲတက်နေတယ်ဒီ website ပဲရေးရတယ်ကွာဒီကဘယ်သူမှဟိုဘက်ဒီဘက်လာမဖတ်ဘူးပေါ့နော် report တွေတင်တဲ့အခါမှာတော်များအဲ့လိုဒီမှာသုံးကြတယ်ဒီမှာစာရွက်ကိုပြောရမယ်ဆိုအမတို့မှာ different thing မဖြစ်ဘူးလို့ပြောရမယ်ဒါပေမဲ့တကယ်တကယ်တော့အနောက်ပိုင်းမှာတော့ပေါ့နော်အမတို့ bachelor မှာဆိုရင်တော့ print ထုတ်ပြီးတင်ရှင်းလို့မျိုးများတယ်ဒါပေမဲ့နောက်ပိုင်းတကယ်ဘတ်ဒီဘတ်ပေါ့လေဟုတ်တယ်ဟုတ်တယ်တချို့ဆရာမတွေကတော့ government နဲ့ government ကြီးဆိုင်တဲ့ဆရာမတွေဆိုရှင်ဟုတ်တယ်ပြောရတယ်ကျွန်တော်ဟုတ်တယ် back to back မလုပ်ကြဘူးပေါ့နော်ဒီမှာကတော့ဒီရဲ့ဒီရဲ့ culture ကတကယ်တကယ် professional သွားတဲ့ခါမှာ one side ပဲထုတ်ကြရတယ်เนาะအဲ့တော့ဒါပေမဲ့ညီမပြည့်အကျင့်အတိုင်းပဲသူကဆာရွက်ကိုနှစ်မျက်အဲ့လိုမျိုးတင်မှာကြည့်ရလဲခက်တယ်မဆင်ပြေဘူးအဲ့တော့အဲ့လိုမျိုးမလုပ်လားမလုပ်လားလို့ပေါ့နော်မနှမျောနဲ့ scan ဖတ်တဲ့ခါမှာလည်းတေချာဟိုတေချာလုပ်ပါပေါ့နော်ဆာရွက်ဆိုင်ပို့တဲ့ခါမှာလည်းအဲ့လိုမျိုးတွေမလုပ်နဲ့ပေါ့ back to back ဖြည့်တာမျိုးတွေ back to back လုပ်တာမျိုးတွေလုပ်စီချင်ပြောတာဟုတ် PDF နဲ့ပဲပို့ရမှာအဲ့လေကိုရှောက်မဲ့ department က application form နဲ့ပဲပို့ရမှာ application PDF နဲ့ပဲပို့ရမှာမလား application form အမစိတ်ထင်တော့အကယ်၍ပေါ့ဒါတော့မသိဘူးပေါ့နော် channel နဲ့တွေပြောင်းလာတော့မသိဘူးဒါပေမဲ့အခုနှစ်မှာအခုကိုဒီစာပြသွားတဲ့ slide file မှာ Microsoft Word file ပေါ့ Microsoft Word file ကိုကအာ PDF နဲ့ save မှာလား Word file နဲ့ save ပြီးတော့ပို့မှာလားပေါ့အဲ့ဒါတော့ကိုမှမသိဘူးကိုဒီစာပုံမှန်အဖြစ်တော့ PDF နဲ့ပို့လား Word နဲ့ပို့လားနှစ်ခုလုံးနဲ့ OK လားကိုတို့အင်းကိုတို့ကတော့အဲ့ဒီပေါ့ Word file ကတို့ကတော့ application form က Word file ဖြစ်ပြီးတော့အဲ့မှာဆိုကိုတို့မှာရိုက်လို့ရမှာပေါ့နော် PDF နဲ့များပြီးလို့ရှိရင်လုံးဝဟိုခုနဟို slide မှာလည်းပါတယ်တေချာ check လုပ်ပြီးတော့လုံးဝပြည့်စုံသွားပြီ clear ဖြစ်တဲ့မှန်နေပါတယ်ဆိုမှ PDF ပြောင်းလိုက်ပြီးတော့ကိုတို့ဒီဟိုပို့ကြရတယ်ပေါ့ PDF file ပဲပို့ကြရတယ်အကယ်၍ word file ဆိုလို့ရှိရင်ကိုတို့က edit လုပ်နိုင်တယ်လေနော်ဟိုဆိုပါတော့ဟိုကြားထဲဟန်တရရောက်ကမရွယ်ပဲနဲ့ကိုတို့တိရမှဒါမှမဟုတ်ပဲပြောပြရတာပါဖြစ်ချင်းဖြစ်နိုင်ကြရနေပါတယ် edit လုပ်လိုက်လို့ရတယ်လေရိုက်လုပ်လိုက်လို့ရှိရင်အဆင်မပြေဘူးပေါ့အဲ့တော့ PDF file ကပို့တာပြီးတော့ PDF ဆိုင်လို့ရှိရင်ကိုတို့အထက်ရစာလုံးတွေပြင်လို့မရတော့ဘူးလေအဲ့တော့ PDF file နဲ့ပို့တာများပါတယ်အဲ့ဒါပို့ပြီး save ဖြစ်ပါတယ်ဟုတ်နောက်တစ်ခုကလေဂျူလင်လင်ကွန်ကတော့ accept ပဲဖြစ်လာဟမ်ကျွန်တော်သိချင်တာကလေဂျူလင်လင်ကွန် test ဂျူလင်ကွန် english test ဟုတ်အဲ့ဒါရမစင်မပြေတော့ဘူးကိုမသေးကြဘူးမသေးကြဘူးဆိုတော့ကိုဟိုအစင်မပြေဘူးမသေးကြတဲ့မရတော့ဘူးတော့များတယ် accept ဖြစ်မှာမဟုတ်ဘူး
ဟုတ်ပြီဒါပေမဲ့တခုတော့ရှိတာကဒီအခြေအနေကလက်ရှိအခြေအနေဒီကိုတို့တော့ကဒါဟိုတော်တော်ထူးခြားတဲ့အခြေအနေပေါ့နော်ဘယ်လိုမှအခုပြင်ပြင်တခြားသောနိုင်ငံရေးအခြေအနေဖြစ်တော့အကောင်းဆုံးကတော့ခုနအကြံဉာဏ်ပေးချင်တာဌာနအမေကြီးပါအဲ့ခါသူဒီ chance ပေးနိုင်မလားပေါ့ခုကလည်းဥပမာပေးပြီးပြောသွားတယ်ဟောဒီကခုကအဆင်ပြေတဲ့ officer နဲ့တွေ့တဲ့အခါကျတော့ဒီကောင်အဆင်ပြေတဲ့သူနိုင်ငံရေးအခြေအနေကြောင့်ပေါ့နော်ဒါမှမဟုတ်လည်းအကြောင်းအရာအခြေအနေတစ်ခုကြောင့်အဆင်မပြေနိုင်တာမျိုးဆိုရင် pass ပေးလိုက်ဆိုပါဆိုခုကလုံးဝတအားကိုကောင်းနေတယ် credit GPA တွေ A တွေကြီးပဲရနေတယ် outstanding ဖြစ်တဲ့ student တယောက်အဲ့ဒီဒီအခြေအနေမှာဟိုပေါ့နော်သူမပေးနိုင်ဘူးဆိုလို့ချင်းအဲ့ဒါတစ်ခုကိုသူလုံးဝဟိုပေါ့လေဘယ်လိုပြောမလဲchance တခုအနေနဲ့ပေါ့ပေးပြီးရောလေလက္ခဏာမျိုးဖြစ်နိုင်တယ်အဲ့ဒါကြတော့ကိုတို့ရေဟိုဆုံးဖြတ်ပိုင်ကိုမရှိဘူးလीเนาะဒါပုံပုံလေးနေပြပြတာအဲ့တော့ officer နဲ့ဆက်သွယ်ပြီးရောဒါမိကြီးအကောင်းဆုံးဖြစ်မှာပါဟုတ် basic question အနေနဲ့ကလေ contract ကလေဥမာပေါ့အလေနှစ်နှစ်လောက်ပေးရမှာတော့မှာပေါ့နော်အလေ NUS ဆိုဆိုလို့ရှင်နှစ်နှစ်လောက်ပေးရအဲ့လိုမျိုး contract ကောရှိလာရင်ဒီလို RC မှာကြာအော်ဘာမှတော့မရှိဘူး contract အဲ contract ဆိုတာခုနကလို scholar ရလို့ရှင်ဘာလောက်ပေးရမယ်ဆိုတော့ပြောလိုက်ညီဟုတ်တယ်ဟုတ်ပါတချို့ကြတော့လို့ရှိရင်လည်းမြန်မာတည်းလည်းချိန်ပရင်းလို့ပါလို့ဆိုလို့ရှိရင်မြန်မာပြည်မှာနှစ်နှစ်ပြင်လို့ပြင်လာလို့ပေးရမှာပေါ့နော်။နိုင်ငံခြားတစ်ခုထပ်မသွားဘူး။ချူလာ ASEAN scholarship ကမရှိဘူး။ဟို contract လည်းမရှိဘူး။တချို့တွေဆိုမပြီးခဲ့တာမျိုးတွေလည်းရှိမှာပေါ့နော်။မကူမတက်ရှင်လို့ပဲဖြစ်ဖြစ်အဲဒါဆိုလို့ရှိရင်လည်းဘာမှပြန်ရောပြုတ်ပါတာကြီးလည်းမရှိပါဘူး။ဟုတ်။ကျေးဇူးပါပဲနော် contract မရှိဘူး။တို့ကလေဟိုမနည်းနည်း clear လုပ်ချင်တာပါအကြောင်းတရား scholar ပေါ့နော်ထားပါတော့မဟီတော့ scholar ချူလာ scholar တခြားအကြောင်းကိုတရားရှောက်တဲ့ scholar တို့မြန်မာအဲ့လို condition ရှိဘူးဒါပေမဲ့ကိုကအဲ chevening လို့ organization scholar ပေါ့မအားနည်းနည်းခွဲမြည်ကြည့်ချင်တယ် university တရား scholar နဲ့ organization နဲ့ scholar ပေါ့ chevening လို့မအားတော့တို့အစိုးရကိုယ်တိုင်ကပေးရ UK အစိုးရကပေးရဥပမာ chevening ရှိမယ် fulbright ရှိမယ် lincoln ရှိမယ် new zealand scholar ရှိမယ် australian scholar ရှိမယ်ဒီကောင်တွေကတို့အစိုးရတွေကပေးရဖြစ်တယ်သို့မဟုတ် NGO တွေကပေးရရှိရဥပမာ lincoln ပေါ့နောက်တစ်ခု child stream scholar အဲ့ဒါတွေဆိုလို့ရှိရင်တို့ရဲ့ UI ချက်က very simple ဖြစ်တယ်ပေါ့နော် clear ဖြစ်တယ်ចောင်းပြီးတို့ပြောမယ် community development လုပ်တဲ့သူပေးရကွာအဲ့တော့ကြောင်ပြီးလို့ရှိရင်ဒီမှာပြူပြောင်းပြန်ရတယ်အဲ့တော့ child stream ရှောက်တယ် child stream ရတယ်အမထိုင်းနိုင်ငံမှာဆက်နေခြင်းရလာဆိုမရအောင်တို့ရဲ့ဒီရက်က very clear ဖြစ်တယ်သူတို့ရဲ့ mission ကိုကဒီလိုအကြောင်းထားပေးရဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ community ပေါ့နော်မြန်မာတတိလုံးတော့မဟုတ်ထားပါတော့ကိုကမွန်ပြည်နယ်မှာနေတယ်မွန်ပြည်နယ်ကကိုယ့်ရဲ့ community ကို development လုပ်ပေးခြင်းအဲ့ဒါမျိုးလို့သူတို့ကဟိုဖြစ်တာပေါ့နော်ပေးတာဖြစ်တဲ့အတွက်အဲ့လိုမျိုး scholarship ဆိုလို့ရှိရင်တော့ဒီမှာပြူပြန်ပေးရတယ်ဒါပေမဲ့ဟိုမှာထားပါတော့မဟီတော့ scholarship to graduate scholar ကိုတိုင်တဲ့ကိုဒေသာတို့လိုမျိုးကြီးချူလာ scholar တို့တောင်းတိုင်းရောက်တဲ့ဟာတော်တော်များက time မှာဆိုလို့ရှိရင်အဲ့လိုမျိုး condition မရှိဘူးပေါ့နော်မြန်မာပြည်ပြန်ပေးရမယ်ဆို condition မရှိဘူးအဲ့တော့ဒီမှာဆက်နေပြီးတော့အလုပ်လုပ်ရှာခြင်းလည်းဘူးအာဆက်နေခြင်းနောက်ပိုင်းညာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့နေလို့ရတယ်ပေါ့နော်ဒါတော့ကိုမှမူတည်တာနောက်တစ်ခုပေါ့နော်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့အာဒီ English test score exam ဖြစ်သွားတာကမတို့ team နဲ့ကခွန်းတစ်ယောက်ရှိရပေါ့နော်ခွန်းကလည်းဒီနှစ်ချူလာ scholar ကို try ခဲ့တာပဲဒါပေမဲ့ဟို service certificate တခုကိုမပြည့်စုံလို့ပေါ့နော်သူအခု withdraw လုပ်လိုက်ရတယ်ပြောရရင်တော့ဘွဲမရသေးဘူးပေါ့လေဆိုတော့ခွန်းရဲ့ experience ကိုမေးကြည့်ပါသူဆိုလို့ရှိရင်အခုပြောရမယ်ဆိုရင် scholarship ကရတယ်ဒါပေမဲ့ဘွဲလက်မှတ်မပြနိုင်ဘူးပေါ့နော်ဘာလို့လဲဆိုတော့တက်ကြီးကနောက်ဆုံးနှစ်ပေါ့နောက်ဆုံးနှစ် deadline ဖြစ်နေတာအမတို့ team ကမမတယောက်ကနောက်ဆုံးနှစ် deadline ယူသူဘွဲလက်မှတ်မပြနိုင်တဲ့အတွက်သူ့မှာအခု scholarship မရဘူးပြောရမယ်ဆိုရင်တော့သူ့အမားလည်းမဟုတ်ဘူးသူလည်းအကောင်းဆုံးစ조사ပြီးပါပြီဒါပေမဲ့ဟိုသူ့အမားလည်းဆိုတော့အကောင်းဆုံးတင်ပါအကြောင်းမပြတာဆိုတော့အဲ့တော့သူ့ကိုလည်းသူ့ကိုမေးကြည့်ပါနော်ခုအမသူ့ကို invite လုပ်လိုက်မယ်ခုတစ်ချက်လောက် SA လိုက်ဟာကို sharing လုပ်ပေးပါနော်ဒီအာenglish sa test score မပြဘဲနဲ့ဘယ်လိုမျိုးဒီ stage ကို pass ဖြစ်သွားလဲပေါ့ဒီလိုမျိုးဟာ blue pass ဖြစ်သွားတယ်ပေါ့ဟုတ်ကဲ့အမအဲကျွန်တော်ကတော့ကျွန်တော်ရှောက်တဲ့ faculty ကတော့ find and apply us ပေါ့เนาะအဲ့တော့ဒီသူတို့ဒီ program ကိုခေါ်ကြတဲ့ကသူတို့ကတခါလဲ wave ပေးတဲ့ဟာတွေကိုပေးထားအဲ့တော့ဒီ english score လဲပါတယ်ပေါ့เนาะ english score ကတခါလဲ wave ပေးပြီးသားဖြစ်တယ်အဲ့တော့ကျွန်တော်က english score ကိုတင်စရာမလိုဘူးဒါပေမဲ့သူတို့ဟိုတတ်မှတ်ထားတခုတော့ရှိရအဲ့ဒါကကျွန်တော်တို့ဒီ first semesterပေါ်တော့တလတက်ပြီးရဲ့အတွင်းမှာ CU tab ကိုဖြည့်ပေးရမယ်။အဲ CU tab ကိုအောင်မှကျွန်တော်တို့ကဆက်ပြီးတော့ဟို official student ဖြစ်တယ်ပေါ့နော်။အဲ့တခုတော့ရှိပါ English score ကဟုတ် Okay ပါ။ဆိုတော့အဲ့လိုမျိုးပေါ့နော်။ကို faculty နဲ့ပို့ဆိုင်တယ်လို့မြင်တယ်။သူဆိုလို့ရှိရင်သူ faculty ကပြောရမယ်ဆိုရင် music and art mind ဖြစ်တဲ့အတွက်သိပြီးတော့ဟို English score မလို့ဒါပေမဲ့အကြောင်းရောက်ပြီးတော့မှဖြည့်ပေးခွင့် chance ပေးရပေါ့နော်အကြောင်းသားကို။ရဲ့ရယ်ဆိုရင်ပြောရမယ်ဆို preparation time ပေးလိုက်တဲ့ပုံစံမျိုးပဲ။အဲ့လိုမျိုးဆိုရင်တော့ကိုကောင်းတာပေါ့တော့ကျင့်နိုင်လို့ရှင်တော့ဟိုကိုဒေသာချန်ပေးသလိုပဲကိုရဲ့ admission ပြောမှဆို admission staff နဲ့တေးချာ contact လုပ်ပြီးတော့ communicate လုပ်ဖို့အရေးကြီးရပေါ့နော် okay အဆူလို့ရှိရင်ညီမလေးနန်းဗာမေးချင်တာရှိလို့လည်းမသိဘူးရှင်ဟောအမဟောညီမမေးချင်တာကြောပေါ့နော်ဗာအကေလို့ညီမကညီမနိုင်ငံမှာပေါ့နော်ညီမနိုင်ငံမှာဖတ်ထားတဲ့ boy နဲ့ဟိုဖက်မှာတက်ရှင်တဲ့ master boy ကမခင်ယူဆိုရင်ရမလားရှင်
เกลอนี่มาติมาบ่เนาะမြန်မာနိုင်ငံကဘာရခဲ့တယ်ကုန်သူနေရခဲ့တယ်ဒါပေမဲ့ဟိုဖက်ကြတော့အမ်ဟိုခီးသွားနေပတ်တဲ့စီမံခန့်ခွဲမှုတော့အဲ့ဒါလေးရှင်းနေအဲ့လိုဆိုရမလားမသိဘူးရှင်ညီမလေးပထမပွဲရပါပွဲအဲ့ဒါဆိုဟုတ်ပထမပွဲကဟိုတိတ်ဘိုင်းယူထားတယ်ရှင်မအော်ဆိုင် Yes the honest name ယူထားတာအလုံးဝ explain ပြရမှာအဲ့လိုမျိုးပေါ့နော်။ဟိုင်းပြောင်းနေဆိုတော့ဟိုပြီးတော့အခုလဲဟိုကိုက်လာစင်တော့ဟိုင်းပြောင်းလို့ပြောင်းတဲ့လူတော့ကပိုခက်ခဲမဲ့ခြင်းနဲ့နော်ပထမဆုံးကဟုတ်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 ကဲ့အာအခုတော့ဟိုကိုက်လာစင်ပေါ့နော်ကိုက်လာစင်တော့ရထားတယ် anti လိုက်စင်တော့ယူထားတယ်ဟုတ်ဆက်တွေ့ပထမဆုံးကိုဟိုအမြဲတမ်းပြောသွားတယ်ပေါ့နော်ဆက်တွေ့စီခြင်းနဲ့ဆက်တွေ့ခြင်းလို့တက်လို့ရလားပေါ့နော်တက်လို့ရလားဆိုတဲ့အခါကျတော့တချို့တွေကဥပမာပေါ့ဟိုဘယ်လိုပြောလဲဆိုလို့ချင်းကိုတို့ခြူလာမှာဟိုကိုယ်တိုင်ရှိတယ်ဥပမာအနေနဲ့ပြောရမယ်ဆိုလို့ချင်း physics နဲ့ပြီးလာတယ် physics ကဒီတချို့သောဟာတွေကကိုတို့ဒီဘာလဲဆိုဒီ wave တွေပေါ့နော်အဲ့လိုမျိုးတွေ land တွေဒီ physics လည်းသင်ပူးသားတဲ့မျိုးဖြစ်မှာပါဟိုသင်မသင်ဘူးရဲ့ဆိုတော့သိရမှာသဘောတရားနဲ့ဒါပေမဲ့ဘာဖြစ်လို့ကိုတို့ electrical engineering က telecom ဘိုင်းကို join လို့ရတယ်ဒါဘာဖြစ်လဲဆိုတော့ဆက်နယ်ကိုလို့ဆိုလို့ကျန် physics သဘောတရားတွေပေါ့ဥပမာ chemical နဲ့ပြီးထားတယ်မြန်မာပြည်က BSc ပေါ့နော် BSc ကသူက science ဘွဲ့ပေါ့ chemical နဲ့ပြီးထားတယ်ဒီက engineering က environmental engineering ကို join လုပ်ရတယ် related ဖြစ်တယ်ပေါ့နော်အဲ့ဒီအခုညာနေရပဲဒီအဲ့ဒီဖြစ်တယ်မြန်မာလေးအဲ့မှာတက်ပြောင်းပြီးခဲ့တယ်မြန်မာလေးပဲမေးထားတာပေါ့နော်အဲ့တော့သူရှိရမယ်တိတိကျကျသိထားဆိုအဲ့လိုမျိုး join လုပ်ရတယ်ဒါပေမဲ့ပြဿနာဘာလဲဆိုတော့လုံးဝ fee ဒီခုနလိုပေါ့ relative မဖြစ်ဘူးဆိုရင်ရှင်တော့ကိုတိုင်ကတအားကြီးကိုလိုက်ရတာခက်ပါလိမ့်မယ်အဲ့ဒါကြီးကတအားတော်ဟိုခက်ပါလိမ့်မယ်ကိုပြောဘာကြောင့်ကြောင်းဒီမြင့်လဲဆိုတဲ့ကသူဒီဝင်ခွင့်ကခက်တယ်ပါလဲပြင်လဲဆိုတဲ့ခါကျသူ့မှာရှိတဲ့ဒီပေါ့နော်ဟို test တွေပါတယ်ဆိုတာလဲသူမြင့်လို့လဲအဲ့ဒါလဲပါတာပေါ့နော်ဒါကိုကတော့ဒါတစ်ခုလေးလို့ပြောနေတာမဟုတ်ပါဘူးအဲ့တော့ကိုကဒီခုနလို background တွေမရှိဘူး master level ဆိုတာကခုနလိုကိုတို့ကဟိုဘာဖြစ်လဲဆိုတော့ undergraduate bachelor နဲ့မတူတာတော့အမှန်ပဲဟိုခုနလို thesis တွေလုပ်ရတဲ့အခါကျရင်ပေါ့နော်ဒါကိုခက်တာတော့အမှန်ပဲအဲ့တော့ကိုဒီအဲ့လိုမျိုးမဖြစ်ဘူးဆိုရင်ကိုအတွက်ဒုက္ခရောက်နိုင်ပါတယ်ဟိုဒုက္ခရောက်နိုင်တယ်ပေါ့နော်ဟိုလုံးဝအဆင်မပြေဘူးပေါ့နော်တင်ရတာတွေကဘာလို့ basic knowledge မှာမရှိခဲ့တာမျိုးတွေကိုအဲ့တော့ဟိုဒါတော့ကိုယ့်ပုံမှာမူတည်တာပေါ့နော်အဲ့ဟိုမူတည်တာဖြစ်တဲ့အတွက်အဲ့ဒါတခြားလူတွေအတွက်လည်းအနေနဲ့အကြံဉာဏ်လေးပေးလို့ရတာပေါ့ဒါပေမဲ့ fee တော့မတူဘူး basic တွေကတူတဲ့အခါကျတော့ခုနကဥပမာပြောသလိုပဲအဲ့ခုနကလို chemical နဲ့ကြောင်းပြီးထားတဲ့ BSc တွေမြဲဒီမှာ environmental engineering အောက်ကခုနကလို့ပေါ့နော်တခြားဟိုလာတယ်ဒီဟိုရှေ့အောင်မှာပေါ့နော် program လေးတွေဥပမာကိုပြောချင်အဲ့ဒီ program လေးတွေဆိုတော့ဥပမာကိုဆို electrical engineering အောက်မှာခုနကလို့ပြောတဲ့ telecom telecommunication and networking ပေါ့နော်အဲ့ဒီကိုသွားတယ်အဲ့လိုမျိုးပြောတာအဲ့တော့ဆက်နွယ်တာမျိုးကြီးရှိနိုင်တယ်အဲ့ဒါဆိုရင်တော့ join လို့ရတယ်ဒါကတော့ခုနက basic ဖြစ်တဲ့အတွက်အဲ့ဒီကျောင်းသားကတော့ခုနကတော့နည်းနည်းတော့ယုံရမယ်ဟိုသူကယုံရမယ်ပေါ့နော်သိနိုင်တယ်လုံးဝ EE ကိုတော့မတူဘူးဆိုရင်တော့တော်တော်ယုံရမှာဖြစ်တယ်ဟိုအဲ့ဒါဆိုရင်တော့ကိုအဆင်ပြေနိုင်ပါမလားပေါ့နော်အဲ့လိုကြီးဖြစ်လာတယ်ဘာလို့ကျောင်းသားတက်တာလဲကျောင်းသားတက်ဆိုအဓိက study လုပ်တာ study ကိုကောင်းကောင်းမလုပ်နိုင်ဘူးဆိုရင်တော့နောက်ထပ်တခြားသော stress တွေပါထပ်ရလာပို့ဆူးလာမယ်ပေါ့နော်အဲ့ဒါလေးကအကျဉ်းချုပ်ပေးခြင်းတယ်ဒီမြေကိုပြည်ပြနေတဲ့တိစုပါညီမလေးမင်းဘာမြင်နေရှိလဲမသိဘူးရှင်နော်လားမသိဘူးဟယ်လိုဟယ်လိုမင်္ဂလာပါရှင်မင်္ဂလာပါကြားရလားမသိဘူးဖြင့်ကြားရပါတယ်ဟိုဟာလေမြန်မာနိုင်ငံမှာ distance နဲ့ပြီးွားပြီးတော့ graduate ဖြစ်ပြီးတော့မှဟိုကျူလာမှာဟို master ဆက်တက်လို့ရလား distance နဲ့မြန်မာပြည်မှာပြီးထားတာကိုdistance နေဘာတွေကတော့သူတို့ကတော့သိတာမဟုတ်ဘူးအဲ့တော့ဘွဲပဲဖြစ်တဲ့အတွက်ဟိုသူတို့ဒီရတယ်ဟိုဘုရားပြောတာကိုပြောချင်တာဒါဟို distance နေဘာတွေဆိုတော့လေအဝေးတင်ဆိုတာမြန်မာအဝေးတင်ကမြန်မာပြည်မှာပဲရှိတာလားဟုတ်လားညီမလေးစားကြည့်အာဟုတ်တယ်ညီမလည်းအဝေးတင်မိတင်ယူထားသေးတယ်เนาะဆိုတော့ပြောမယ်ဆိုရင်သူများတွေကတော့ online တချို့ဘွဲ့ကြီးအခုစပေးနေပြီပေါ့နော် university ကပြီးပြီတော့စပေးရတော့ရှိတယ်ဒါပေမဲ့ပြောမယ်ဆိုရင်ညီမပြည်မှာပဲအဲ့ဒီညီမပြည်ကဘွဲ့အဲ့လိုပုံစံမျိုးရှိတာပေါ့နော်ထူကြတဲ့ပညာရေးစနစ်တွေပေါ့လေအဲ့တော့အစိုးရကတော့ခုနကဆိုရပါဘူးဝေးတင်ရင်ခွဲရတယ်လို့တော့ဘွဲ certificate မှာပါမှာမဟုတ်တဲ့အတွက်သူကတော့အဲ့ဒါကိုမသိဘူးပါခုပြောညာတရားဘွဲလက်မှတ်ညမှာရှိမယ်ညမလေးရဲ့ဒီ certificate grading တွေအမှတ်စရင်းတွေကခုနကလို့ဟိုလုံးဝအဆင်ပြေတယ်ဟိုတက်မှတ်ချက်တဲ့ညီရဲ့ဘာညာဆိုရင်တော့လက်ခံပါတယ်တက်လို့ရပါတယ်ဟွာလေးအဲ့ဒါဆိုရင် image နဲ့ပြီးထားပြီးတော့ဂျူလာဘတ်မှာဆိုလို့ရှင်ဘယ် major ရှောက်လို့ရလဲအဲ့ဒါကဟုတ်တယ်လေအဲကိုသိရတခုတော့ဗာလဲအဲ faculty ရော eco ဟိုဆိုပါ education မှလာမသိဘူးအဲ့မှာတခုရှိရဲ့ဒီ
teaching English and ဘာသူလားမသိဘူးကိုသိရတော့ TES လားမသိဘူး TE TESOL something like that ဘာကနေအဲ့လိုမျိုးတွေ join လာတာ၃လောက်လောက်မြင်ဘူးလေအခုချိန်အခုလာပြီးတော့နော်အဲ့လိုပုံစံမျိုးလာတာအဲ့လိုညီမလေးနည်းနည်းလောက်ဆက်သွယ်ကြည့်ပါဒါမှမဟုတ်လို့ရှင်လဲဟို group ရဲ့မှာဖြစ်ဖြစ်ပေါ့နော်နည်းနည်းရှာကြည့်လိုက်ပေါ့နော်ဟိုအဲ့လိုမျိုး၆တာရှိတယ် English နဲ့ပြီးပြီးတော့ဒီမှာ master ကို English ပဲပြန်ချက်တာအဲ့တော့ English ကိုမှလုံးဝဘယ်လိုမျိုးလဲဆိုတော့ teaching English ဆိုပြီးတော့အဲ့လိုမျိုးရော TE ပါဆိုတော့ကိုအတိအကျမသိလို့ပါTESOL ဒါညီမတို့တော့ Okay. Okay, well TESOL เนาะညီမလေးတခြားလောက်ချကြည့်လိုက်ပါဦးမယ် Okay ပါ Okay okay ဖြည်းဖြည်းကြီးကြီးတင်ပါတယ်ရှင့်ဟို distance ဘွဲ့ကလေးညီမလေးဖောင်ဖြစ်နေเนาะဒီလားဒါပေမဲ့ကိုတွေကဘွဲ့လက်မှတ်ထဲမှာသူက distance လို့ပါတယ်ပေါ့နော် University က distance education ဆိုပြီးတော့ပါတယ်ဘာလို့လဲဆိုတော့ဒါကြီးလေ distance ဟာဒီ bachelor ပေါ့နော်ဆိုတော့ဒါပေမဲ့ serious မဖြစ်ဘူးပြလို့ရတယ်ပေါ့နော်ပြလို့ရတယ်မပြည့်မပြည့်စင်ပြပါတယ်ဟုတ်တယ်ဟုတ်လဲဆိုတော့အမကိုယ်တိုင်လည်းမရှိတော့ master မလည်း scholar ရတာရတယ်ရတယ်ရကြောင်းမရှိပါဘူးမမတော့ဆိုတော့အဲ့ဟာနေတယ်အမသွားဘူးတယ်ပေါ့နော်ဆိုတော့ distance နဲ့ကတော့သွားလို့ရတယ်ဒါပေမဲ့အဓိကနည်းနည်း relate ဖြစ်နေရပြီဆိုပိုကောင်းတယ်ပေါ့နော်အဲ့ဒါတော့အမဆိုရင်တော့စီးပွားစီမံအမက distance နဲ့အဲ့တော့ဒီမှာအမ management တက်တယ်ဆိုတော့ okay relate ဖြစ်တော့ join လို့ရတယ်ပေါ့နော်စိတ်မပူနဲ့ပေါ့နော် distance ဆိုပြီးတော့တိတ်ပြီးတော့အမအခက်ခဲမရှိပါဘူးဘယ်လောက်မှတ်ထင်ပါလဲပါ transcript ထင်ပါလဲပါဒီလားသူကရေးထားဟုတ်ကဲ့ distance education distance ဒီမှာဒါပေမဲ့အဆင်ပြေပါတယ်ဟုတ်တယ်ဒီမှာမမတို့ကြည့်ပါစိတ်ပူကြမလို့ကြည့်ပါတယ်စိတ်မပူ okay okay ဟောလေအဲ့ဒီ TES ကငါပဲဟော scholarship ပေးလားရှင့် scholarship ရှိရညီမလေးဟောဟုတ်ကဲ့ဟုတ်ကဲ့ချစ်စွတ်တမ scholar တူတူမတူရလေးဒီမှာဘာမှဟို distance ဆိုပြီးတော့ချက်လို့မရအဲ့လိုမျိုးမထင်ဘူးသူကလည်းတူပဲ level တူပဲတူပါတော့ဒီမှာတော့ဘာမှစိတ်မပူဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဖြည်းဖြည်းအားဖြည်းပါဖြည်းပါဆိုလို့ရှင်ဘယ်သူတွေမေးချင်တာရှိသေးလဲမေးချင်မှရှိရောမတို့ဒီ meeting ကိုအန်လိုက်ပါတော့မယ်တခုလေးမေးဦးကျန်ဖတ်လို့လေးဥမာလေးလေ department တစ်ခုကိုတစ်ခါတည်းရှောက်လို့ရလားမသိကြတာ department တစ်ခုကိုတစ်ခါတည်းရရတယ်ရှောက်လို့ရတယ်ဘယ်သူမေးချင်လဲရှောက်ပါလေဟုတ် MBA နဲ့ကျောင်းရှိရတော့နှစ်ချောင်းအဲ့လိုမျိုးရှောက်လို့ရအဲ့လိုမျိုးကြာတယ်ဟုတ်ရှောက်လို့ရတယ်6အပေးရဲ6ကြည်ပါဥမာ MBA ခုနကခေါ်တဲ့ကို mention လုပ်သွားရပေါ့နော်အဲ faculty of economy ရဲ့ခုနလို accountant and sorry currency accountant စီလာမသိဘူးတေချာလည်းမသိတော့ဘူးရောကုန်ပေါ့နော်အဲ့ဒီနှစ်ခုရှိရဟုတ်တယ်အဲ့မ MBA ပေးတဲ့ဟာရှိတော့6လို့ရတယ်6ပါအဲ့တော့ဟိုဒါပို့တော့အဆင်ပြေတာပေါ့နော်ဥမာကိုရဆို engineering ရှောက်မယ် engineering ရတခုပဲရှိတာလေဒီမှာအဲ့တော့အဆင်တော့မပြေဘူးအဲ့ဒီရှူလာမှာအဲ့ဒီနှစ်ခုရှိရအတွက်အဲ့အောင်မှာပေးတယ်ဆိုလို့ရှိရင်တော့6ကြည်ပါဟိုတခုမရတာတခုရတာပေါ့နောက်ခုရရင်တော့ကိုကတော့ရွေးချယ်ပေါ့နော်ဟိုနောက်ခုစာရခဲ့ရင်တော့တေချာလေးမေးဦးနော်တကယ်ဟိုခုနကကိုပြောတဲ့ဟိုအတွေ့အကြုံတစ်ခုပြောသလိုပေါ့နော်ဟို program fee ရောပေးရောပေးမှာလားပေါ့အဲ့ဒါတိတိကျလေးမေးသေးခြင်းနဲ့အဲ့ဒီဘက်ကတော့ခုနကတော့အဲ့လိုနည်းနည်း error လေးရှိရပေါ့နော်ကိုတို့လို engineering ဘက်ကလို့လုံးဝ fully error cover မဖြစ်ဘူးခုကကိုသိရတာရှိတယ်အဆောရေးမေးစရာမရှိတော့ဘူးလားမသိရှင်အကုန်လုံးမရှိတော့ဘူးနော်အရှိရောဆိုလို့ရှိရင်အကုန်လုံးဒီနေ့ပါဝင်ပေးတာကျေးဇူးတင်ပါတယ်ဒီနေ့အခုချိန်ဒီနောက်ဆုံးချိန်ထိပေါ့နော်ကြံနေသေးတဲ့39ရောက်33ရောက်ဖယ်လိုက်လို့ရှိရင်တော့36ရောက်ပေါ့နော်36ရောက်အများကြီးအများကြီးပဲနော်ပထမတော့အများကြီးပဲ100ကျော်တယ်ပေါ့နော်ဒီမှာလည်း100ကျော်တယ်ဒီမှာ100ပေါ့နော်ဒီမှာ100ပြီးလို့ရှိရင် live မှာ Facebook live မှာလည်း100ကျော်တယ်ပေါ့နော်ဆိုတော့အကုန်လုံးဟိုဒီ30ပြောရရင်36ရောက်ကတော့လုံးဝနောက်ဆုံးချိန်ဒီ stay strong ဖြစ်ရမှာချူလာလာတဲ့ dream sport အကုန်လုံးကိုကိုယ်လုံးဝဒီ motivation ကို appreciate လုပ်တယ်ပြောရမယ်ဆိုရင်ရန်ဒီဘက်ကအကြာကြီးနားထောင်တာတော်တော်ကြီးစိတ်ဝင်စားတဲ့ဒီမှာဖြစ်မှာဖြစ်ရတဲ့အကုန်လုံးရသွားစီခြင်းလေပေါ့နော် scholar ခိုက်ခဲရှိလို့ရှိရင်လည်းမတို့ထိတ်ပြီးတော့ time လုံးမီးရတယ်လို့ရှင်ကိုဒေသာပြောရဲ့ချူလာဒီတောက်လည်းမီးလို့ရတယ်ပေါ့နော်မတို့ကြတော့လည်းထိတ်ပြီးတော့ time မှာကြတော့ overall အနေနဲ့ဖြေပေးရပေါ့နော် page မှာလည်းလာမီးရအောင်မဖြစ်ဖြစ်ဆိုတော့ကိုက carry option ဖြစ်နိုင်တော့ကွာနည်းနည်းပေါ့နော် tips လေးပေးချင်တာတော့ရှင်းနိုင်လို့ရှင်းကြောင်းတစ်ကြောင်းနဲ့မလျှောက်စေချင်ဘူးကွာကြောင်းနဲ့မလျှောက်စေချင်ဆိုတာနည်းနည်းလေးကွာကြောင်း၅ကြောင်းလောက်ကို list ထုတ်ထားလိုက်စေချင်ထားပါတော့ချူလာရဲ့မဟီတော့ရဲ့အစိုးရကြောင်းနဲ့ကွာအစိုးရကြောင်းနဲ့ကြိုးစားမယ်ဆိုတော့အစိုးရကြောင်းပုံကြောင်းလောက် private ကြောင်းနှစ်ကြောင်းလောက်ကို list ထုတ်ထားလိုက် list ထုတ်ထားပြီး okay ချူလာမှာကိုစိတ်ဝင်စားတဲ့ program ကဘယ် program လဲရှောက်လို့ရလားမရဘူးလားမဟီတော့မှာဘယ် program ရှိလဲဘယ်ဟာကိုစိတ်ဝင်စားလဲနည်းနည်းပြန်ပြီးတော့ကို choice လုပ်ဖို့နည်းနည်းလေးကိုရဲ့ပြောမယ်ဆိုရင် possibility ကို extend လုပ်တဲ့ပုံမျိုးပဲဟိုတချောင်းလေးရှောက်လို့ရှိရင်တချောင်းလေး reject ဖြစ်နေလို့ရှိရင်ကိုပဲအသက်ကြီးသွားလိမ့်မယ်ပေါ့နော်အဲ့တော့ဟိုကျွန်မတို့လည်းအတိုင်းပဲ scholar try နဲ့ခါမှာနည်းနည်းအကြောင်းကိုနည်းနည်းဟို try ကိုစိတ်ဝင်စားတဲ့အကြောင်းပေါ့နော်နာမည်ကြီးရဲ့အကြောင်းပြီးရ
ี่กูใช้เวลาจังเนี่ยต้องงาจังแล้วกูลิสต์ลงไปเนี่ยใช่ไหมแล้วมีลิสต์ลงท้ายจริงๆเนี่ยเพราะว่าพี่ไอ้งาจังทรายจริงๆไปหาไปหา first priority second priority third priority เนี่ยตัวจีบเนาะกูจะเอาเนี่ยชอบลุชินกับมียาลุชินมียาไปเนี่ยถ้ากัดถ้ากัด keep trying ลงมีลุชินเนาะเนี่ยโหกูอันเนี่ย rest ชิดเลยเนี่ยทั้งเช่นเนี่ยโซลูชันเนาะไอ้ลุที่เอาเนาะเนี่ยลีโหงาจังแล้วลิสต์ลงท้ายพี่ก็ trying จริงๆเข้ามาแล้วปูพี่ก็โหโคตรเลยopportunity ปูများရဲ့လीเนาะငါးចောင်းဖြစ်သွားတဲ့အတွက် major solution လေโอเคငါးចောင်းနဲ့မှာမှ two major ရှိရင်ရှိသွားမယ်ခုနမြန်မာလေးတောင်မေးတူဟို different faculty ဖြစ်နေဖြစ်သွားလိမ့်မယ်ပေါ့เนาะအဲ့ဒါဆိုနှစ်ခုနှစ်ခုထပ်ပြီးတော့ဖွဲ့သွားရင်ပို့ပြီးတော့ရနိုင်ချေပူများသွားတယ်အဲ့တော့ဖြစ်နိုင်လို့ရှိရင်တော့ဟိုတခြားចောင်းတွေကိုလည်းတခြားចောင်းတွေကို list လုပ်ထားစီခြင်းတယ်ပေါ့เนาะအဲ့ဒါမှာကိုပို့ပြီးတော့ဟိုရနိုင်ချေပူများမှာโอเคပါအဲ့ဆိုလို့ရှိရင်အကုန်လုံး fighting ပါဟုတ်ဟုတ်ဟုတ်အမအမတို့တစ်ချက်လောက်မေးကြတော့ကိုဟုတ်ဟုတ်မေးပါရှင့်ပါလေတော့အကြံလေးတောင်းတာပေါ့နော်အမဟိုအခုအဲဆယ်တဲ့မပြီးသေးတဲ့သူတွေကြတော့ပေါ့နော်ဒီဆယ်တဲ့ပြီးရဲ့ GED နဲ့အဲ့လိုဟိုယူနီတွေတက်တာနဲ့ဒါမှမဟုတ်ရင်ဒီဆယ်တဲ့ပြီးလို့အဲမာစတာတန်းဒီမှာယူနီကို join တာနဲ့ဘယ်ဟာပို့ပြီးတော့အဆင်ပြေလောက်လဲအမဆယ်တဲ့ပြီးပြီးတော့အာညီမညီမဆယ်တဲ့ပြီးပြီးဆယ်တဲ့ပြီးတော့ညီမညီမယူနီတက်ပြီးတော့မှဒီလိုလာပြီးတော့မာစတာ join တာနဲ့အမ်ပြောရမယ်ဆိုဒီလိုတစ်ခါတည်းဒီတစ်ခါတည်း junior join တာပေါ့เนาะပြောရရင်မှ bachelor ကြီးကဆလာအခြေချင်းတယ်ဘာလို့လဲဆိုတော့အမဆိုလို့ရှိရင် bachelor ကြီးကဒီလိုလာတာပေါ့เนาะလာတော့ပြောရမယ်ဆိုရင်ဟိုကိုဒေစာပြောသူပဲပေါ့เนาะ master ရောက်တဲ့အခါမှာ thesis ကအခက်အခဲသိမ့်မရှိဘူးပေါ့ကိုကဒီ education နဲ့မှပဲနေခဲ့ရတယ်ပြည့်ပြည့်နှိမ့်ချက်ကထိုင်းစကားရပါလိမ့်မယ်ပြောရမယ်ဆိုရင်ဘာလို့လဲဆိုတော့bachelor မှာနည်းနည်းกว่า bachelor နည်းနည်းဖြည့်ပြည့်ကကြာတာဟို3နှစ်ခွဲလေးနေတော့ဖြစ်တဲ့အတွက်သူတို့ culture လည်းတော်တော်ယူသိလာတယ်ပြီးတော့ဟိုအလုပ်ပါညာရှားတာလေဒီက bachelor ပြီးသွားတော့လောက်ရှားတာပုံနည်းနည်းဟိုပြောရမယ်ဆိုရင်master တော့နှစ်နှစ်တည်းဆိုနည်းနည်းခတ်တယ်ကွာဒါကပုံမှန်လင်းပြောတာနှစ်နှစ်က thesis လောက်တာနဲ့ပါနေ oh my god ကိုဒီဆောင်မင်းကြီးကိုဒီဆောင်အခု thesis နဲ့သူလုံးမန်းနေတော့เนาะ thesis ကဘလောက်ဒုက္ခလဲလောင်နေရပါပြီဟုတ်တယ်ဟုတ်တယ်အဲ့ဒါပြောတာအလုပ်ရှာဘူးဆိုတော့တိတ်ပုံပြောမယ်ဟိုအရင်ကွာအယုံမရောအမတို့ကဆိုလိုက်တိုင်းပဲဟိုဓာတ်ကြီးမမြတ်ပြီးဘူးဒီထုတ်ကြီးမမြတ်သူပြစ်လိုက်ရလို့ပဲပေါ့เนาะအမဆိုလို့ရှင်လဲ thesis တော့ struggle လုံးပါတယ်အဲ့တော့ bachelor ကျတော့နည်းနည်း relax ဖြစ်တယ်ဟိုစာတင်ပြီးတော့အဓိက foundation လေးတွေလောက်တာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာတော့လှုပ်ရှားတာပိုလွယ်တယ်ပေါ့နော်လှုပ်ရှားရဲဆိုတော့ဒီမှာ full time မလုပ်ရချင်တယ်မညာဆိုလို့ရှိရင်တော့အမကတော့ bachelor တွေကပိုလာစေချင်တယ် education system ကတော့မတူဘူးလीနော်ဒါတော့အကုန်လုံးလည်းတည်နေတာမြန်မာပြည်ရဲ့ education system ဘယ်လိုလဲဆိုတော့အမပြောနေကြတာဘယ်လိုအဲ့တော့ကိုကဒီကို bachelor တွေရောက်တယ်ဆိုလို့ရှိရင် master ချင်ဒီချက်ကောင်းတဲ့နိုင်ငံလေးသွားလို့ရတယ်ဟိုပြောရမယ်ဆို opportunity ပုံများသွားရပေါ့နော်ဒီကကြောင်းနေတာကိုတေစာလည်းခုနပြောတယ်ခွင့်ရန်လန်းနေတာအများကြီးပဲ research တွေလည်းအများကြီးလုပ်ကြတယ်ဟိုသူတို့ education system တွေကလည်းရန်ကောင်းကြတယ်ဒီရှင်မသက်တွေကလည်းကောင်းကြတဲ့အတွက်ပြောရမယ်ဆိုရင်ကိုတို့ chance ကပို့ပြီးတော့ဟိုဒီထက်ကောင်းတဲ့နိုင်ငံကိုပို့သွားလို့ရတယ်လောက်ချင်တာကိုပို့ပြီးတော့လုပ်လို့ရလောက်ကိုင်းခွင့်လန်း career path ပို့ပြီးတော့ clear ဖြစ်သွားလိမ့်မယ်တော့ချင်နိုင်ရင်တော့မာတော့ဟိုပြောရမယ်ဆိုရင်ချက်ချင်းလာပြီချက်ချင်းလာနေချင်တယ်မဟုတ်ဘူးပေါ့နော် bachelor ရက်လာတိုင်းတော့ပို့ပါမယ်ဟုတ်အားလေပေါ့နော်ဟို high school level မပါဘဲနဲ့ GED နဲ့ရရမှာပါGED နဲ့ရတယ်ဒါပေမဲ့ခုနပြောသူပဲ SAT တခု SAT လိုရယ်ပေါ့နော် SAT IELTS ရယ်ဆက်ထပ်ပြီးတော့ပြင်ဆင်ရလိမ့်မယ်အဲ့တော့ပြင်ဆင်ချိန်ကတော့နည်းနည်းပိုချသွားလိမ့်မယ်ပေါ့နော်ဒါပေမဲ့ပြောရမယ်ဆိုရင်တော့အသက်ကြီးမှတော့စိတ်မပူနဲ့ဒီမှာကဆက်လက်တန်းပညာရေးဖြစ်တဲ့အတွက်ပြောရမယ်ဆိုရင်ဒီမှာ Bachelor Level လာ join နေတူရှင်ရှင်အသက်က20လောက်မှလာ join ကြ Bachelor Level ကို19 20လောက်မှဒီမှာ join ကြတာပြီးတော့ဆက်လက်တန်းပညာရေးဖြစ်တဲ့အတွက် High School ပြီးရက18 19လောက်မှ High School ပြီးရအဲ့တော့ကိုကမှအားငယ်စရာမလိုဘူးကိုအသက်ကြီးသွားမလားငါအသက်ကြီးပြီးတော့မှ University of Facia တက်ကမလားဆိုပြီးတော့အားငယ်ဒီမှာကတို့ university join တာကတက်နေစင်အောင်မှာ join တာ။ကိုက ACC လာပြီးတော့ preparation လုပ်ပြီးတော့ ACC ဒီမှာလာ join နေရတယ်။အော် ASN တော့ဘာတော့မလုပ်တဲ့ချူလာလို့မေဒိုလို့ကတော့ bachelor ဝင်ဖို့တော့လွယ်လောက်ဘူးပေါ့နော်။လွယ်ပါရဲ့မြန်မာအကြောင်းအရာတွေရှိပါရဲ့နော်ကိုဒီစားနော်ဟိုတချို့ကလေးတွေမဖြစ်နိုင်ဘူးဖြစ်နိုင်ဘူးပေါ့နော်ဟိုအဲ့လိုဖြစ်စေချင်ဘူးပေါ့ခုနလည်းအမအဲ့ဒီ session မစခင်မှာပဲကိုဒီစားနဲ့စကားပြောရပေါ့နော်ကလေးတွေကအကုန်လုံးက page မှာလည်းနေကြတယ်တချို့ပေါ့နော် group တွေမှာ facebook group တွေမှာပို့ဆိုရဲအာချူလာကခတ်တယ်မဟီတော့ကခတ်တယ်အခြေချောင်းပေါ့အဲ့လို impression မဝင်စေချင်ဘူးတိလားဘာလို့လဲဆိုတော့သူများရတောင်ကြတာပဲကိုလည်းရရမယ်ဘာလို့လဲဆိုတော့အမတို့တွေ့ယူပြီးနော်အမဆိုလို့ရှိရင်လည်းမဟီတော့မှတက်တယ်ကိုဒီစားဆိုလည်းချူလာမှတက်တယ်ဟာသူတို့ရအောင်လုပ်မယ်နော်ကိုဘာလို့မလုပ်နိုင်အောင်ဟာအဲ့လိုစိတ်ကိုဝင်စေချင်တယ်မရဘူးဆိုတော့ဟုတ်တယ်ခတ်တာတော့ခတ်တယ်ကွာလွယ်မှတော့လူတိုင်းရမှာပုံတိုင်းပဲအဲ့ဒီတဲမှာလေကိုပါအောင်လုပ်လို့ပေါ့နော်โอเคကိုပါအောင်လုပ်မယ်ဆိုရယ်စိတ်ထားပေါ့သူများတော့မရတာကိုလည်းရနိုင်တယ်ဆိုရယ်စိတ်ကိုတော့မွေးစေချင်တယ်ပြီးတော့အဲ့လိုမျိုးပေါ့နော် group တွေထဲမှာပြောရမယ်ဆိုရင် spam လုပ်နေတာပေါ့နော်ဟို spam လုပ်နေတယ်တော့မပြောချင် spam တော့မဟုတ်ဘူးတကယ်လည်းဟုတ်တာပါဒါပေမဲ့ပြောရမယ်ဆိုရင်တော့ခေတ်ကတော့အဲ့လိုမျိုးကလာမေးလို့ရှင်အာမဟိတော့ကိုမမေးပါဘူးအမရေဘာဖြစ်လို့မဟိတော့တို့ချူလာတို့ကိုမသွားချင်ဘူးပြောရမယ်မမေးတာလဲလို့ပြောရှင်အဲ့ကြောင့်နေရာခတ်တယ်ဟိုမေးမနေတော့ဘူးပေါ့နော်အချိန်ကုန်တယ်အဲ့လိုမျိုးပြောချတယ်ပေါ့နော်အဲ့လိုမျိုးဖြစ်စီချင်ပေါ့နော်တကယ်ကောင်းတာလေချူလာတို့မဟိတော့တို့အကြောင်းနေရာမှာကောင်းတာဖြစ်တဲ့အတွက်ဟိုအဲ့လိုကြောင့်တို့သွားစီချင်တယ်ပေါ့နော်အဲ့တော့
ไม่ย่านไหนเราไม่ดูทานเนี่ยย่านไหนเราย่านไหนนะกูเลยย่านไหนเนี่ยสวยสิกูไม่โจซาบ้าลูกอาบีกูดีเนี่ยมาเลยตะคู่หลอกเชียร์เจนเนี่ยกู professor พี่ว่าป่ะเนาะตัวบาพี่เลยสู้กูดีมาหยอกตรงอ่ะเลยคุณน่ะรู้ชื่อแกป่ะติดพี่รอโหญาติปีนก็ตื่นน่ะเนี่ยอตาจะลาได้คาจาดีอ่ะหาริเนี่ยเลยอเซ่ไม่ปี้วุอเซ่ไม่ปี้วุป่ะเนาะติชู่ฤทุโค้ชฤโค้ชฟอร์ตฤไลน์เนี่ย withdraw ลงมะลาบาลาอธิอย่างอะลุซินซ้ําไม่ได้ป่ะเนาะตาอักแค่ลุอักกะจารอกู professor บาพี่เลยสู้กูอ่ะมีเนี่ยใบอลุไม่สู้ลุเลิกได้ confidence ชิๆเนี่ยลุได้ตัวอ่ะอะลุบอกได้confidence ရှိရငါလုံနိုင်တယ်ပေါ့နော်ကိုကူယုံကြည်မှုရှိရ confidence ရှိတယ်ဆိုလို့ရှိရင်နဲ့မင်းအဲ့ဒီမှာအဲ့ဒီအလုပ်က50ရာခိုင်နှုန်းမင်းအောင်နေပြီတဲ့ကျန်တဲ့50ရာခိုင်နှုန်းကမင်းလှုပ်ရှင်းမလှုပ်ရှင်းပေါ့နော်ဆိုတော့ဒါမှမဟုတ်ကိုယ့်ရဲ့အားဆိုင်မှုပေါ်မှာပူတည်တယ်တဲ့သူကအဲ့လိုပြောတယ်အဲ့ဒါကြတော့ဟိုပြောချင်တာပေါ့နော်ကိုတို့ဆိုလို့ရှိရင်ကွာတစ်ခါကျရင်တိတ်ငယ်တယ်ဆိုတာဥမာကွာကိုတို့ကြီးပြင်းလာခဲ့ဟိုဒီကပညာရေးစနစ်ပေါ့နော်ပတ်ဝန်းကျင်တယ်ဆိုလို့ရှိရင်ကိုတို့ကတစ်ခါကျရင်ခုနကပေါ့နော်ဟာငါဖြစ်နိုင်ပါမလားငါမလှုပ်နိုင်လောက်ကူထင်တယ်ပေါ့ပါညာအဲ့လိုဖြစ်တယ်ဟိုโอเคไอ้หลูမျိုးนี่ฉี่နိုင်တယ်ကွာအဲ့တော့အဲ့ဓာရီကိုလေမတွေးစီခြင်းဘူးလှုပ်စီခြင်းနဲ့ခုနလည်းဟိုပြောတော့ကပေါ့เนาะပြောတော့က chain လောက်တော့လည်းပြောပါလေဟိုအချို့တွေကကြာပါလေဆိုရင်မေးသွားတယ်တကယ်တမ်းကြောင့်မလှုပ်ဘူးပေါ့เนาะတကယ်တမ်းကြောင့်အတီးကဘူးဟိုအလုတ်ကအလုတ်ပြီးမြောက်ဘူးပေါ့เนาะလှုပ်စီခြင်းတော့ပေါ့အဲ့ဒီမှာရလာတယ်မရလာဘူးဆိုတာဒါသူကဆုံးချက်မှာကွာကိုဆိုခုနကလည်းပုံပွင့်နေပြောထားပြီးကိုဒီပထမဆုံး scholarship ချက်တယ်မရဘူးဒါပေမဲ့ကိုရဲ့ဟိုပေါ့เนาะကိုဒီကံပေါ့အကိမကိုဒီကို professor ဟိုဒါ message တွေမိဟိုဘာဖြစ်သွားမလဲအခုအချိန်မှာကိုဒီ sharing session ပေးနိုင်တဲ့လူမျိုးတော့ဖြစ်နေမှာမဟုတ်ဘူးကွာကိုပြောချင်တာအဲ့တော့ကို try ခဲ့တယ်ပေါ့နော်အဲ့ try ခဲ့တယ်လုပ်တယ်ပြီးတော့ပြန်ရတယ်ပေါ့အဲ့လိုမျိုးတွေဖြစ်တဲ့အတွက်အဓိကက confidence ရှိရှိနဲ့လုပ်ပါဟိုလုပ်ဖြေခြင်းနဲ့ပေါ့နော်ဟိုသူများသူတော့ရသေးတာပဲငါဘာဖြစ်လို့မရမှာလဲပေါ့နော်အဲ့လိုပြောတယ်ပြီးတော့သူဆရာလေးအမြဲတမ်းပြောသေးတယ်ကိုဆရာပြောတဲ့ခါကျတော့ main ထက်တာတဲ့ဘယ်သူမှမရှိဘူးလေအဲ့ဒီလိုပဲ main လောက် main ပေါ့ကွာပေါ့နော်ဟိုဘယ်လိုပြောမလဲ main ထက်တာတဲ့လူလည်းဘယ်သူမှမရှိဘူးလေ main လောက်ညံ့တယ်ဘယ်သူမှမရှိဘူးလေပြောချင်တာကိုဟာကိုရဲ့ဖြစ်တယ်မလားကိုရဲ့တော်မူနဲ့ကိုရဲ့သူချုပ်မူကကိုကကိုရှိပြီလားဗျာတကယ်မသူများနဲ့ compel လုပ်ပြီးတော့အဲ့လိုလုပ်ပြရမလို့ဘူးတကယ်မဟာသူကခက်တယ်သူ့အတွက်ခက်ပြီးမှကို့အတွက်ရရင်ရနိုင်ပါလေနော်ပြောရင်အဲ့တော့ try မှာကြိုးစားပါဒီတစ်ခါမရပါဘူးနောက်တစ်ခါထပ်ကြိုးစားပါပေါ့ကိုအဲ့လိုမျိုးကြီးကိုလုပ်ဖြေခြင်းနဲ့အဲ့တော့လုပ်ကြည့်ကွာ6ကြည့်ပြီးတော့လည်းအကူနာပြောသလိုပေါ့နော်ညီမလေးပြောသလိုအများကြီးကို6အခွင့်အရေးပို့ရတာပေါ့နော်အဲ့တော့ကို့ကိုပြီးတော့ chance ပို့ရတာပေါ့ဘာမှအားစားရတာမှမဟုတ်ဘူးကုန်လုံးလေးပေါ့စပန်လောက်တယ်တော့မဟုတ်ဘူးကွာ Facebook တွေထဲမှာတော်တော်များများကအဲ့လိုမျိုးရင်းနေကြတာလေဒီလားကိုပြောရမယ်ဆိုချို့တွေလည်းဝင်ထင်းကြပါတယ်ဥမာကိုတေချာတို့ပါဝင်ထင်းတာချို့ဟိုဒီမှာလည်းဟိုချို့အဲ့လိုမနိုင်နေဝင်ထင်းကြရရှိတယ်ဒါပေမဲ့အမကလေအဲ့လို bad impression တော့မဟုတ်ဘူးကွာ clear ရစိတ်ထဲထင်းစိတ်ထဲစွဲသွားကွာလူတွေကတော်တော်များများချူလာဆိုခတ်တယ်မဟိတော့ဆိုခတ်တယ်ချူလာကအခြေချောင်းမဟိတော့ဆိုအခြေချောင်းထမဆက်ဆိုခတ်တယ်အဲ့လိုမျိုးသူကတွေးထားပြီးသားအကုန်လုံးပြောရမယ် conclusion လောက်ထားပြီးသားပေါ့နော်အဲ့လိုမလုပ်စေချင်ဘူးအများကြီးလည်းရတယ်ကိုလည်းရမယ်ဈာရဲ့သူရောက်ရှိသေးရမယ်ကိုလည်းရအောင်ကြိုးစားရမယ်ဆိုစိတ်လေးဖြစ်စေချင်တယ်ပေါ့နော်ပြီးတော့ဟိုစေတနာနဲ့အမားတို့လည်းအကုန်လုံး sharing လုပ်ပေးရဟိုအကုန်လုံးလည်းဟိုရပါစေချင်တယ်ပေါ့နော်တိပါတော့ဟုတ်ပြီလုပ်ဖို့အရေးကြီးရနော်ဒီလားအကုန်လုံးနည်းနည်းလေးထပ်ပြောချင်တာလေတိပါတော့ဟုတ်ပြီဟုတ်ပြီအကိုရမရဲ့ဟိုဒီက sharing session လေးကလည်းတိပါတော့ဟုတ်ပြီဒါပေမဲ့ action stage ကိုရောက်ချင်တိရတာဟုတ်ပြီ PS stage မှာ stop မသွားနဲ့ပေါ့နော် okay I got it ဆိုပြီး stop မသွားနဲ့ action stage ကိုရောက်တဲ့အဆင့်ဟို reset တွေထွက်တဲ့အစီအစဉ်ဒီရောက်စေချင်တယ်ပြီးရင်ကြားသွားလို့ရှိရင်လည်းအမားတို့လာပြီး sharing လုပ်ပေးပါအမားတို့လည်းဝမ်းသာရတယ်ပေါ့နော် okay ဟိုကိုရီးယားရဲ့ဒီလိုမျိုးဟာလေးကနေပြောကလေးရေရှောက်လို့ကြားသွားတယ်အမားတို့ဝမ်းသာရတယ်အဲ့တော့အပုံလုံးရဲ့ပြောရမယ်ဆိုရင် good news ကိုအမားတို့စောင့်နေတယ်ပြီးတော့အမားတို့ကလည်း congratulation လုပ်ပေးပါဝမ်းသာပေးပါပြီးတော့ application step တွေမှာလိုအပ်တာရရှိရင်အမားတို့ contact လုပ်လို့ရတယ် guideline မေးလို့ရတယ်အကြံဉာဏ်တောင်းလို့ရတယ်အဲ့တော့အမနာပါနဲ့အမားတို့လည်းအသုံးချပါပေါ့နော် users ပေါ့ဘာလို့လဲဆိုတော့အမားတို့ကဟိုအတက်နိုင်ဆုံးကိုညင်းချင်တာတဲ့သူတွေဖြစ်တဲ့အတွက် use as ဒါပေမဲ့ဟိုကိုယ့်ဘက်ကလည်း action လုပ်ဖို့တော့နည်းနည်းလေးတော့ action လုပ်ဖို့လိုတယ်ဘာမှမလုပ်ဘဲနဲ့တော့ဒါမှမင်းနဲ့ပေါ့နော်နည်းနည်းတော့ကိုယ့်အနေနဲ့ကိုယ်လုပ်ပြီးတော့ပြီးတော့မှအမားတို့ guideline မှာညာလာမင်းတချို့ clear မဖြစ်တာလေးလာမင်းအမားတို့ကိုညင်းပြီးမယ်ကိုညင်းပြီးဖို့လည်းအသင့်ပဲပေါ့နော် ready ပဲအဲ့တော့ကိုယ့်ဘက်က action လုပ်ဖို့ပဲလိုတယ်နော်တယောက် right hand လုပ်နေလားတို့မီလုံးမီလုံးမီဟုတ်ကဲ့ညီမလေးမေးပါရှင့်ဟုတ်လေဟောမြန်မာနိုင်ငံမှာပဲလေဟိုဆယ်တန်းအောင်ပြီးွားလို့အဲ့ဒီ time ဘက်မှာဆိုလို့ရှိရင် engineering ဘိုင်းကနေစပြီးတော့ bachelor တက်လို့ရလားညီမလေးရတယ်လေ international program ရှိရဲဆိုရင်အခုမှနောက်မှ join လာတဲ့တယောက်ဖြစ်မယ်ထင်တယ်ကိုရှိမှလည်းပြောတယ် international program ရှိရဲကျောင်းမစို့ join လို့ရတယ်ဒါပေမဲ့ကိုပြောတာဆယ်တန်းအောင်လက်မှတ်တစ်ခုရဲနေတော့မရှိလို့ဟိုကိုတို့မြန်မာပြည်မှာဆယ်တန်းအောင်သွားရပေါ့အမှတ်စရင်းကဒီလောက်မီရဲ့အတွက်ဒီတက္ကသိုလ် join လိုက်တာမျိုးအဲ့လိုပုံစံမျိုးတော့ requirement တစ်ခုရှိတယ်လို့ပဲလေဟိုဆိုပါစို့အမှတ်900ပြည်မှာဆေးကျောင်းတက်လို့ရမယ်900အောက်ဆိုရင်မရဘူးဆိုရဲအဲ့လိုမျိုးရှိတယ်လို့ပဲသူတို့နိုင်ငံမှာလည်းရှိရဲ
အဲ့တော့ requirement တွေကခုနလိုပေါ့နော်အမှတ်စင်းလေးရှိမယ်နိုင်ငံခြားမှာတက်ရမှာဖြစ်တဲ့အတွက်အင်္ဂလိပ်စာအရေးချင်းလေးပြရမယ်နောက်ပြီးတော့တခြားသောဟိုပေါ့နော်ခုနလိုသူတို့တောင်းတဲ့ဟိုကတော့ဌာနပေါ်မူတည်ပြီးတော့ဖွဲသွားတဲ့ဟာတွေရှိရဲ့အဲ့တော့တက်လာတက်လို့ရပါတယ်အဲ့ဒီဟာတွေညီမလေးဘက်ကတိတိကျသူတို့တောင်းတဲ့ requirement တွေတိတိကျပေးနိုင်မယ်ဆိုတော့ join လို့ရတယ်ဟုတ်ကဲ့ဟွာလီ Excel ဟိုပြင်ဆင်ထားတယ်၆ချင်တာ Civil Engineering ဘိုင်းအဲ့လို Bachelor နေ Civil Engineering ဘိုင်းကို၆လို့ရလားCivil engineering ကိုရှူလာမှာဆိုတော့ civil engineering bachelor တန်းမှာ international program ရှိတဲ့အတွက်တက်လို့မရဘူးအဲ့တော့ဟိုခုနပြောသလိုပေါ့နော်တခြားဥပဒေပဲရှိမယ် NANO တို့ ISI တို့ information communication and technology တို့အဲ့ဒါတွေနောက်ပြီးတော့ဟို aero တို့အဲ့ဒါတွေပဲရှိရဲ civil တော့မရှိဘူးတခြားတက္ကသိုလ်တွေတော့ရှိမယ်ထင်တယ်ဒီမှာ exemption တို့ဘာလို့ညာတို့မှာတော့ရှိမလားမသိဘူးပေါ့နော်အဲ့မှာတော့နေသေးတယ် trying တည်နေပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်ပါဟုတ်ပါလေဟုတ်အဲ့ဆိုရင်လေ Thai Pro Thai Program ကလောကကို international ចောင်းသားဝင်လို့မရလားအဲ Thai Program က international ចောင်းသားတွေဝင်လို့မရဘူးလားဆိုတော့ Thai စာကြီးတက်တက်နေတော့မပြောတော့ဘူးကောเนาะကြမ်းကြမ်းတင်တင်လောကတကယ်ဘာလို့တချို့တွေကလည်းဟိုမြန်မာလူမျိုးပြီးမဲ့ဟိုမိသားစုဆွေမျိုးတွေကခုနလိုကောเนาะရှေ့ဟို Thai နေရှိရင်ရှိရခါကြတော့ရနေတော့အဲမပြောတတ်ဘူးပေါ့ဒါပေမဲ့အဲ့ဒီမှာကဟိုဟိုတိတိကျကျမပြောနိုင်ဘူးဆိုတာလေဟိုအဲ့ဒါလေးလည်းကိုအရင်တစ်ခေါက်ကလည်းမေးဘူးတာလေးကြုံဘူးရဲ့အဲ့ဒါလေးကကျတော့ကိုတို့က academic ဘိုင်းနဲ့ပတ်သက်လို့ချင်း academic ဘိုင်းဆိုတာခုနလိုပေါ့နော်ဒီရုံဘိုင်းဆိုင်ရာနဲ့ပတ်သက်တဲ့မျိုးဆိုတော့ကိုတို့ကမသိနိုင်ဘူးကွာအဲ့ကြောင့်မလို့အမြဲတမ်းပြောသလို office ကို officer နဲ့ဆက်သွယ်ပြီးတော့မေးကြည့်ပါပေါ့အဲ့လိုမျိုးပြောတာဒါပေမဲ့စာသင်တာတစ်ခုတည်းပဲသွားတာမဟုတ်ဘူးနော်တခြားသောဟို process တွေရှိရဲ့လေကိုတို့ကအကြောင်းတက်တာကဆိုလို့ရှိရင်ကိုတို့မြန်မာပြည်မှာပဲအကြောင်းအလို့ရှိရင်စစချင်းဟိုမြန်မာပြည်မှာဟိုရှိရမလားအိမ်နောက်ဆုံးစီရင်နေဗားရိညာတွေရတယ်အဲ့လိုမျိုးတွေပြရတယ်လို့ပေါ့သူတို့ရှင်မှာလည်းရှိမယ်အဲ့တော့ထိုင်းစာတစ်ခုလေရတာ ਨੇ ဟိုကအဲ international ចောင်းသားကခုန international program မရှိဘူးထိုင်း program ရှိတယ်ထိုင်း program ကိုငါထိုင်းစာရလို့ join မယ်ပေါ့အဲ့ဆိုရင်ထိုင်းစာတစ်ခုလေရလောကရေလို့တော့မဟုတ်ဘူးလို့ကိုထင်တယ်တခြားသောဟို process တွေရှိတယ်နော် through test တွေရှိရပေါ့နော်သူတို့ကចောင်းဝင်ခွင့်တွေကသူတို့ကသူတို့ចောင်းနဲ့ចောင်းလိုက် entry test တွေရှိရအဲ့တော့ IELTS တွေကဘာလို့မဟုတ်တော့ဘူးပေါ့နော် requirements တွေက different ဖြစ်သွားလိမ့်မယ်အဲ့တော့ကိုကသူတို့ဒီထိုင်းចောင်းသားရဲ့ထိုင်းចောင်းသားတွေရဲ့အတိုင်းနဲ့စနေတန်းပညာကြီးကိုမှရှိတာစနေတန်းပညာကြီးမရှိဘူးဆိုရင်အဲ့မှာသူတို့နဲ့စကားပြောရမှာပါအာစနေတန်းပညာကြီးမရှိရတဲ့ဘာကိုပြပေးနိုင်မလဲအဲ့ဒါမျိုးပြအဲ့ဒါမျိုးတွေသူတို့နဲ့စကားပြောရတယ်သူတို့မေးရမယ်ပေါ့နော်ဒါကဒီ Thai local education test တွေကိုမှရှိထားတာဆိုတော့တခြား session တွေပေါ့နော် Thai local education သူတို့ဒီကျောင်းဝင်ခွင့်နေမှာအဲ့လိုမျိုးသူတို့လိုအပ်တဲ့အခြေအနေပေါ့နော် bachelor level အတွက်ပေါ့နော် onet တို့ anet တို့ gat တို့ aptitude test တို့ academic test တို့အဲ့ဒါမျိုး test တွေရှိရအထဲထဲမှာဘာရှိနေဆိုတော့မှလည်းမသိဘူးပါအထဲထဲမှာဘာကို test လုပ်တယ် aptitude test ကတော့ကိုယ့်ရဲ့ဒီ knowledge တွေပါ냐ပေါ့နော်ဆိုတော့ test တစ်ခုချင်းစီရဲ့အထဲမှာဘယ်ဟာကို test လုပ်လဲ mathematics လား science လားအဲ့ဒါမျိုးပြန်ခွဲရရှိအဲ့တော့ကိုကအဲ့ဒါတွေသွားပြီးတော့ကြည့်ရမှာပေါ့လေသူတို့ requirements တွေကဘာတွေလဲကိုရှောက်မဲ့မိကြမှာတည်တတ်ပေါ့နော်လိုအပ်တဲ့ဘယ် test ကိုဖြေရမှာလဲအဲ့ဒါမျိုးရှိနေမှာပေါ့နော်ကျောင်းဝင်ခွင့်ကတော့သူတို့ time နေတယ်ဒီလိုကကွန်ပျူတာကပဲနောက်တစ်ချက်အမှ question ထုတ်ချင်တာက time တက်မယ် time level time level program join တဲ့ခလေးတွေက English program now me ama so in bachelor English program chana tin ya kai nong na mle yo no English ka second language phit de lu ni ya second language phit twa bi so ya ne bdu ma tya kai nong na le yo ma na ma ne ma phit na impossible ba myama lu myama sia ma tin na tya la ya kai nong na le ko lo ma shat de lu ko chao ka ma ko lo ho myo me ho fan ni le phit ya ma nau da bo no myama sia ma tin na ma ko yi tya kai nong na le ma ma mle ya ba dou nya lou ne ti ya ma tya a la ma na mle lu tu shin thai yu ba de ke dukha ya no a lo time program tat bi yo lo အမမတက်ဖင်းနေတော့ပြန်မလာစီချင်ဘူးပေါ့နော်ထိုင်းလို့တင်းတော့ပူဆိုးလိုက်မယ်ပြောရမယ်ဆိုရင်အဲ့တော့မလွယ်ဘူးထိုင်းပရိုဂရမ် assignment ကလေးဆိုရင်အမ page မှာလာနေတယ်မှ not recommend မယ်ထိုင်းပရိုဂရမ် join နေဘာလို့လဲဆိုတော့အင်္ဂလိပ်လို့တင်တာတော့မယ်အမလို့တင်တာတော့နားမလဲကွာအင်္ဂလိပ်လို့ဆိုရင်အမလည်းအတူတူပဲမအမှန်တိုင်းဝင်ခံရလို့ရှိရင်80ရာခိုင်နှုန်း80ရာခိုင်နှုန်းတော့ပဲနားတယ်တလုံးချင်းစီနားလေဟိုကဘယ်လိုပြောမလဲခတ်တယ်ပေါ့နော်အဲ့တော့ time program ဆိုရင်ပို့ဆိုးလိမ့်မယ်ငါဘာမဟုတ်တန်ခါစီမမှောက်လိမ့်မယ်ပေါ့နော်အဲ့တော့အာမပေးဘူး time program join မယ်ဆိုတဲ့ကလေးတွေပေါ့နော် time စာဘယ်လောက်ကောင်းကောင်းဟိုပြီးရင်ဘွဲရတဲ့ခါမှလည်းမတူဘူးဘွဲရတဲ့ခါမှ international ကပြီးရဲ့ကလေးကပို့ပြီးတော့ opportunity ပါပို့များတယ်ပေါ့နော် time program ဆိုလို့ရှိရင်တော့တို့ time နေနဲ့တွားပြီးတော့ complete လုပ်ပါလိမ့်မယ်အဲ့တော့ဟို international ចောင်းသားကနောက်တစ်ခုဘာပြဿနာလဲဆိုတော့ time program တက်တဲ့ကလေးကိုvisa ရှောက်ပေးလားမပေးလားမမသိဘူးပေါ့နော်အဲ့တော့ကိုကလည်းကို contact လုပ်ပြီးတော့မီးသူက international student ပဲ visa ပေးတာဟို student visa က education visa ကတော့တစ်ချက်ကိုကလည်းကို contact လုပ်ပြီးတော့မေးကြည့်ပေါ့နော်ဘယ်လိုရှိလဲဆိုတော့ဟုတ်ပါကျေးဇူးပါခင်ဗျဟုတ်ကဲ့ပါမောင်လေးဝင်းကိုကိုဗာမေးချင်တာရှိလို့လည်းမသိရှင်ဟုတ်ကဲ့အခုကျွန်တော်ကလက်ရှိတော့ကျွန်တော် master နဲ့ပြီးထားတာပေါ့နော်ဟိုအကူကလည်းဟိုအဲ့ဒီဘက်ကိုကျွန်တော်ကတကယ်လို့ master to master နဲ့ဒါမှမဟုတ် master to phd နဲ့ join ရင်ကိုဘယ်လိုမျိုး
ဟိုအားသာချက်ရှိလေအားနည်းချက်ရှိလေပေါ့နော်ဟုတ်လူ join တင်လေပေါ့ဟုတ် master ကတော့အမှန်တိုင်းပြောရင်ကိုဘာကြောင့် master လဲဆိုကိုမှ phd dream ရှိရယ်ဒါပေမဲ့ master ဘာဖြစ်လို့ join လဲဆိုကိုက2012လောက်မှာကိုက master ကိုပြီးထားတာ2012လောက်မှာ master ပြီးထားတာဆိုတော့ကို2019လောက်မှာ master ကျောင်းပြန်တက်မယ်စဉ်းစားတဲ့အခါကျတော့ကိုဒီတော်တော်ကွာဟသွားပြီအတူတူပြင်ကိုဒီ computer free ရဆိုတဲ့အခါကျတော့ကိုတို့ကအငြင်းတန်း develop ဖြစ်နေနေတာပေါ့နော်ဟို language တောင်ကွာအခုဆိုလို့ချင်းအရင်ကဟာနဲ့မှုတော့မယ်တခြားသားဓာတ်တွေပေါ့နော်ဟိုတုံးဓာတ်တွေများလာတယ်ဆိုတော့အဲ့တော့ကိုစဉ်းစားလိုက်တာကလုံးဝအဆက်ပြတ်သွားမယ်ပေါ့နော်အဆက်ပြတ်သွားမယ်အခုနပြောသလိုပေါ့ဟိုညီမလေးပြောတဲ့ဟာကိုပဲပြန်ပြီးတော့အဲ့ဒါကိုပဲဆွဲပြီးတော့ပြောလာမယ်ဆိုရင်ဟိုကိုတို့တင်နာတော့ကိုတို့နားမလဲဘူးတကယ်ကိုကိုပြန်ပြီးမိကုံးထုတ်ကြည့်ပါမြန်မာလိုမြန်မာလိုပြန်ရှင်းပြတာတော့နားမလဲခဲ့ဘူးအင်္ဂလိပ်လိုတင်နေဆိုတော့ပိုတော့ဆိုးသေးတယ်ဟိုပေါ့နော်နားမလဲတဲ့အားရှိရဘလောက်ပဲအင်္ဂလိပ်စာကျွမ်းနေပဲပြောဒီပြောချင်တာဒါကြီးကကိုတို့က technical terms တွေလည်းတချို့တွေကပါတာတော့အဲ့တော့နားမလဲဘူးအဲ့တော့ကိုစဉ်းစားကြည့်လိုက်တဲ့အခါကျတော့ခါးဆက်ကတအားပြက်လာပြီကိုရဲ့ကိုရွေးချယ်ထားတဲ့ career လည်းသူတနည်းအားဖြင့် develop အမြဲတမ်းဖြစ်နေတဲ့အားမျိုးပေါ့နော်အဲ့ဆိုတော့အဆင်မပြေတော့ဘူးလို့ကိုကိုကြည့်လိုက်တာပေါ့နော်ကြည့်လိုက်တဲ့တော့ကိုဒီ master ပြန် join လိုက်တယ်အဲ့တော့ဘာဖြစ်လဲ master နဲ့ပတ်သက်တဲ့ experience တွေရတယ်နည်းနည်းတော့ပေါ့ပါတယ်ပေါ့ PhD နဲ့ PhD တက်မယ်ဆိုရင်တော့ဒီဘာဖြစ်လဲဆိုတော့ PhD တန်းက3နှစ်လောက်တဲ့ခါကျတော့လုံးဝနော်ဟိုသူများတွေနောက်လည်းရရှိရလေ permanent head damage ဆိုတဲ့အတိုင်းပဲလုံးဝဟိုတကယ်ဟိုခေါင်းမွေးတွေဖြူလောက်အောင်ကြည့်ရောတော်တော်လေးတော့စားတဲ့ဟာပဲအဲ့တော့ဒါပေမဲ့ဒါကိုလုံနိုင်တဲ့လူလည်းရှိပါတယ်ဒါကအပျော်ပဲပြောတာပါနော်ဟိုလုံနိုင်တဲ့လူလည်းရှိရဲ့လက်ရှိကိုယ်တငယ်ချင်းအသည့်တွေထဲမှာလည်း PhD တက်နေတယ်ပြီးသွားတဲ့လူတွေလည်းအစားရှိတယ်တကယ်ဟိုအဲ့တော့ပြောချင်တာဟိုခက်တယ်ပေါ့နော်ကိုအတိဆုံးပဲဖြစ်မှာပါဒီမိကွန်းပေါ့နော်ဥမာကိုသည်ဒီကတားပြတ်နေပြီလားပညာရေးငယ်ပဲနော်ဝေးနေပြီလားဝေးနေပြီဆိုလို့ရှိရင်တော့ဟို master ပြန် join လည်းမမှားဘူးပေါ့နော်ကိုဆိုလို့ရှိရင်လည်းကိုဆိုလက်ရှိပေါ့အခုကို Korean master ပဲပြန် join နေတယ်ပေါ့ဒါမှမဟုတ် PhD တက်ရှင်တယ်ဆိုလည်းတက်ပါအဆင်ပြေတယ် PhD တက်မယ်ဆိုရင်တော့ရှူလာရဲ့ပုံစံမျိုးနဲ့ပြောမယ်ဆိုရင်တော့ကိုတို့ဘာလုပ်လဲဆိုရင်ပုံမှန် coursework တွေကိုယူရရတဲ့အပြင် qualifying exam ဆိုတာဖြေရသေးတယ် qualifying exam 3ခုဖြေလို့မှ qualifying exam မအောင်ဘူးဆိုရင်အဆင်မပြေဘူးလုံးဝကိုတို့ PhD ဆက်လုပ်လို့မရဘူးနော်အဲ့တော့အဲ့ဒီလိုတွေရှိတယ်အာနောက်ပြီးတော့ PhD ကကြတော့ဘာလဲဆိုတော့ NIU ကိုလုပ်ပြရတာလေကိုကဘာ NIU လဲပေါ့နော်အဲ့တော့နေကွန်ကအတိကကွန်ဟိုဒီကိုတို့ပို့ပို့တဲ့ exam တွေ defect exam တွေမှာမေးရရှိတယ်အခက်ဆုံးတဲ့ကိုတငယ်ချင်းတွေပြောရရှိတာ what is your new ပေါ့နော်ဘယ်ကမင်းအစ်စ်ကဘာလဲပေါ့မင်းအဲ့ဒါဆိုကိုအစ်စ်ကြီးကိုချပြရတဲ့အခါကျတော့တော်တော်လေးကိုစဉ်းစားပါတယ်အမ master level ကကျတော့ကိုကရှိပြီးသားအောင်မှာကိုတို့ဒီဒါကိုပြန်ပြီးတော့လုပ်ပြရတာဟုတ်တယ်နော်ကိုတို့ဒီဒီမှာဟိုဒီ testing နေ simulation တွေပိုင်းနဲ့လုပ်ပြရတာပေါ့နော် new အစ်စ်ကြီးတော့မဟုတ်ဘူးပေါ့ဘုံကအဲ့တော့ဖြစ်တဲ့အတွက်ဟိုကိုတို့က PhD နဲ့ဆက်လို့ရှိရင်တော့အဆင်ပြေသေးတယ်။ Master ကတော့ခုနလိုပြောရရတော့တော်တော် try ရမှာပါ။ဒါဒါမဲ့ဟိုကိုလိုပညာရေးနဲ့နည်းနည်းဝေးသွားတယ်ဆိုရင်ပေါ့နော်အဲ့လိုမျိုးအတွက်ဖြစ်တဲ့အတွက်က Master ပြန် join လိုက်တာ။ PhD တက်မယ်ဆိုတော့တိတ်ပြီးတော့အဆက်မပြတ်သေးဘူး။ဒီကတော့ like မိသေးတယ်ဆိုလို့ရှိရင်တော့ PhD တက်ဖို့လည်းတွန်းအားပေးပါတယ်။ဟုတ်ကျွန်တော်လည်းလက်ရှိကကျွန်တော်ကကျွန်တော်လည်းကွန်ပျူတာကျွန်တော်ကကွန်ပျူတာ science ဘက်ကပေါ့နော် science ဘက်ကပြီးတော့လက်ရှိလည်းကျွန်တော်ကအဲ့လို data နဲ့ပေါ့နော်ဟို data ဆို research data နဲ့ပတ်သက်ပြီးတော့ကျွန်တော်လက်ရှိလည်းဟို working experience ရှိနေရောကျွန်တော်အဲ့လိုဆိုရင်ရောကိုဘယ်ကျွန်တော် data science to bar တော့ပို့ပြီးတော့ data science တွေရှိတယ် data science လောက်မျိုးတွေပေါ့နော်အဲ့လို PhD ဘိုင်းနေရှိနေတယ်ကိုကဒီကိုမှာဆိုပါတော့ကိုဒီ master ကိုလည်းသူကနာလို့ပေါ့နော်ဟိုညီပေါ့ first honor နဲ့ဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးတွေအောင်ထားတာမျိုးတွေရှိရဲ့ experience တွေလည်းရှိရဲ့ဆိုလို့ရှိရင်တော့ကိုဒီနေရာနဲ့အကောင်းဆုံးအကျဉ်းချုပ်ပြီးနေတော့ဆရာကို professor တွေနဲ့ကိုဆက်သွယ်နေမျိုးပေါ့နော်ဆက်သွယ်ပြီးမေးစေခြင်းနဲ့အဲ့ဒါဆို ASEAN scholarship ရတယ်မှန်တယ် ASEAN scholarship ရရင်ကခုနဒီမှာပြောရပေါ့နော်16,000ရတယ်ဒါပေမဲ့ဒီကြားထဲမှာကိုနောက်တစ်ခုချိန်ချင်တာကိုရှူလာမှာ PhD ကို6လို့ရတယ်တခြား scholarship တစ်မျိုးရှိသေးတယ် C2F လို့ခေါ်တာပေါ့နော်ဘတ်4,000ရအောင်ရတာပါဘတ်4,000ဆိုမြန်မာငွေ30,000နီးပါပေါ့နော်30,000ဝန်းကျင်တော့ရတာအဲ့တော့ကိုကိုကိုအဲ့လောက်ထိဟိုဖြစ်တယ်ပြောချင်တာကကိုဒီလောက experience လေးရှိရဲခုနလိုကိုကဒီပေါ့နော်ပြောရမယ်ဒီ certificate တွေကလည်းသူခိုင်ခိုင်မာမာပေါ့နော်ပြနိုင်တယ်ဗာမျိုးဆိုလို့ရှိရင်တော့ကိုကအဲ့ဒီ scholar PhD dan ကိုတက်ဖို့အကြံပေးတယ်ပြီးလို့ရှိရင်ဖြစ်နိုင်မယ်ဆိုရင်အဲ့ဒီ scholarship ကို6ခုအတွက်လည်းလုံးအားပေးရပေါ့ဒါပေမဲ့အဲ့ဒီ scholarship 6ခုအတွက်ကကြတော့ကိုကဆရာရဲ့အဲ့ဒီချူလာမှာရှိနေတဲ့ဆရာတယောက်ရဲ့ထောက်ခံချက်မျိုးလိုအပ်တယ်လိုအပ်ဖို့အတွက်ဆိုလို့ရှိရင်ကိုကဘာလို့မလဲဆိုရင်ပထမအောင်ဆုံးကိုဆက်သွယ်တယ်လို့မျိုးဆိုကိုဘလုတ်တဲ့ fee ပေါ့ဆက်နွယ်တဲ့ fee ကဘယ်သူတွေရှိလဲပေါ့အဲ့ဒီဆရာတွေနဲ့ဆက်သွယ်ကြည့်ပါဆရာတွေဆက်သွယ်တဲ့အခါကျလည်းကိုနာကိုပြောသလိုပေါ့နော်တယောက်ဖြစ်တော့မလုံနဲ့ကိုဆိုလည်းကိုနာ3-4ယောက်လောက်ဆက်သွယ်ခဲ့တာပဲဟုတ်ဟုတ်အဲ့ဒီဒီ advisor ပေါ့နော်ကိုနာလည်းစိတ်မိရပေါ့အဲ့တော့
ဆက်သွယ်ကြည့်ပါတခြားဆရာတွေနဲ့လည်းဆက်သွယ်ကြည့်ပါကိုနီးနွယ်တဲ့ဟာမျိုးပေါ့နော်ကိုလုတ်ရှင်တဲ့စိတ်ဝင်စား research နဲ့နီးနွယ်တဲ့ဆရာမျိုးတွေမှာများဆက်သွယ်ကြည့်ပါဆက်သွယ်ကြည့်လို့အဆင်ပြေတဲ့ဆရာနဲ့ပြောတဲ့အခါကျရင် C2 app လေးချောက်နိုင်မှာပေါ့နော် okay C2 app လေးချောက်နိုင်တယ်ဆိုရင်16000နဲ့ PG တက်မဲ့စား4000နဲ့တက်မှာပေါ့နော်ကိုဆိုလို့ကျင်တော့တော့တော့မှပဲပြောပြောလေဒါသက်ဆန်ဆိုတာလူတိုင်းသိကြိုက်ကြိုက်ပြောအဲ့တော့အဲ့ဒါကိုတွန်းအားပေးပါတယ်ဟုတ်ကျေးဇူးပါဟိုကျွန်တော်နောက်တစ်ခုမိကျင်တာလေဟိုကျွန်တော်တို့ဟိုကျောင်းကနေပြီးတော့မနော်ဆက်ဟို certificate တို့ degree တွေကပြီးရင်ကျွန်တော်အဲ transcript နဲ့ကျွန်တော် note နဲ့ကိုတိတ်ပြီးတော့ဟိုတိတ်မရှင်းဘူးဖြစ်နေတော့အဲ့ဒါဘာကွာလဲကြအဲ့လိုမျိုးကြတော့ဟိုအကိုတို့ document requirement ပေးတဲ့အခါမှာလေဟုတ်ဟုတ်ဟို transcript တို့ပါတော့ပေးရမယ်မှာ note ရောပေးဖို့လိုလာတာကိုလို့အဲကို transcript ဆိုတာကဒီကိုယ့်ရဲ့ academic ဒီ document မျိုးပေါ့အဲဆိုရေးထားပြီးသားလေအင်္ဂလိပ်လိုရေးထားပြီးတော့ပါအမှ note notary ပြန်နေပါ냐ဆိုတာကမြန်မာလိုရေးထားတာကိုကအင်္ဂလိပ်လိုပြန်တာလို့ကိုအကြမ်းပြင်းပေါ့နော်ကိုသိတဲ့လောက်တော့ကိုယ့်ရဲ့ဒီဟိုဟို knowledge အရာမသိတာပေါ့အဲ့လိုဖြစ်တာဆိုတဲ့အခါကျတော့တချို့အရာတွေကဟိုလိုရာမျိုးတွေဟိုထောက်ခံချက်တွေတချို့အရာတွေရှိမယ်ကြည့်တဲ့ခါကျတော့အဲ့အရာတွေကိုကိုတို့က note အင်္ဂလိပ်လို note ပြန်လိုက်တာပဲပြန်ပြီးတော့အဲ့အရာတွေဖြစ်ကြအောင်ပေါ့နော်အဲ့ဒါပြပေးရအရာပဲဟုတ်အဲ့ဒါပဲဒါပေမဲ့ academic ဘိုင်းမှာတော့ note ပြန်နေကတော့မရှိခဲ့ဘူးကိုတို့ဘာလို့ academic ကငွေတွေကဒီပွဲလက်မှတ်ကစာကိုတို့ကအင်္ဂလိပ်လို ထုတ်ပေးရလေထုတ်ပေးရတော့ညီလေးဟို computer ဆိုတော့သိမှာပါအဲ့တော့ဒီ grading တွေဘာတွေကလည်းကိုတို့ရှိရအကြောင်းကပေးတာလဲအင်္ဂလိပ်လိုပဲဆိုတော့ဒါတွေကဒါ transcript လို့ခေါ်တာပေါ့နော်အဲ့တော့ဘာမှဟိုငွေတွေအင်္ဂလိပ်လိုပါပြီးတော့ဖြစ်တဲ့အတွက်သူတို့ကအင်္ဂလိပ်လိုပြလို့ရတာပေါ့နော်ဟုတ်ဟို notary ပြန်နေဆိုတော့ခုနကလိုမြန်မာလိုဟာဟိုမှဟိုပြောတော့ဟိုမှထောက်ခံချက်လိုရပေါ့ထောက်ခံချက်ဆိုတော့အင်္ဂလိပ်လိုမလုပ်တာဘူးဆိုလို့ရှိရင်တော့ခု notary ပြန်ပြီးတော့အဲ့လိုအင်္ဂလိပ်လိုလုပ်လိုက်တာပေါ့အဲ့လိုမျိုးပဲခုကတည်ထားတယ်ဟုတ်ကျေးဇူးပါခုကိုမဟုတ်ဟုတ်ကျေးဇူးပါဟုတ်ဟုတ်ဆိုလို့ရှိရင်နောက်ဆုံး question အနေနဲ့ message design မျိုးမေးပေးပါမယ်နော်အမမေးလို့ရပါမရှိဟုတ်ညီမမေးချင်တာကလေဟိုချူရမှာ international student အနေနဲ့သွားလို့ရှိရင်ဟိုသူတို့တောင်းတဲ့ဟိုအဲ့ဟိုဘယ်လိုမှလက်မှတ်တွေပါပြီးလို့ရှင်ဝင်လို့ရပါလို့ရှင်ထပ်ပြီးတော့လေ entrance exam ခေရသေးလားယင် bachelor တန်းကိုလားညီမဟုတ်ဟုတ် bachelor တန်းကိုအော်အေးဝင်ခွင့် exam နေဖြေရတယ်ဖြေရပါတယ်ဟိုကိုကတော့ကိုဒီကို engineering fee နဲ့ပဲပြောမှာပေါ့နော်ဘာလို့ကိုလေ့ဥစားဖြစ်ထားတဲ့အတွက်ဒီအဲ့ဒါလေးလာမေးဖြစ်တယ်ပေါ့ကိုလာမေးကြတယ်တခြားတော့အကောင့်မှာပေါ့နော်ဒီလာမေးတဲ့ခါကျတော့အဲ့ကြောင့်ကိုတေချာလေးစုံစမ်းကြည့်နေတဲ့ခါကျတော့ဝင်ခွင့်ဖြေရတယ်ဝင်ခွင့်ဖြေရတဲ့အပြင် interview ကလုပ်ရပါတယ်အဲ့ဒီ ISE ရပေါ့နော် internet ကိုလို့ engineering မှာအဲ့တော့ interview ရအစားပါဝင်ရတယ်ဒီ normal ခုနလည်းညီမလေးဟိုဇာတိပြောသားသလိုပေါ့နော်ပုံမှန် time class ကိုတော့သူတို့က join မယ်ဆိုရင်တော့သူတို့ကဝင်ခွင့်နေရှိပါတယ် time attend နေမှာတော့သူတို့ဟိုဇက်ကားတွေမှာဆိုလို့ရှိရင်လည်းတွေ့မိမှာပေါ့နော်အဲ့လိုဝင်ခွင့်နေဖြေရတဲ့ဘာညာဆိုတာအဲ့လိုရှိတယ်အဲ့တော့ဒီ international student ကလည်းမဖြစ်ကျင်းသေးပေါ့ဒီမှာကိုတို့လေးလောက်ရမှာပါအဲ့တော့ interview တွေလည်းဖြေရပါတယ်အဲ့တော့အာကီဆိုလို့ရှိရင်ဘယ်တော့တော့လေ့လာထားလဲဆိုတော့ဟိုတကယ်လေ့လာထားမိတဲ့လောက်ပေါ့နော်အာကီဆိုလို့ရှိရင်အဲ့ဒီအာကီစိတ်ဝင်စားတဲ့အကြောင်းဒီမိုဒီဖိုင်အဲ့လိုပုံစံတွေပေါ့နော်လုံးဝ sample လေးအဲ့လောက်ထိတော့တောင်းတယ်လို့အဲ့ဒါဟိုသူ page အဲ့ဒါတွေရအစားတော့တောင်းတယ် portfolio လားမသိဘူးတောင်းပါဟုတ်တယ်ဟုတ်တယ် portfolio ပေါ့နော်အဲ့လိုပုံစံလေးတွေအစားတော့တောင်းတယ်အဲ့ဒါလုံးဝဟိုပေါ့နော်ဟိုလိုတယ်မဖြစ်နေပြီး interview တွေလည်းဖြေရတယ်အော်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ပါပြီဗျာကျေးဇူးပါမာလီဟန်နေလိုက်နောက်ဆုံး question မြန်မာတို့ခွင့်ပြုတော့မယ်เนาะနောက်ဆုံး question last question you can ask Gatsby ကလည်းဘိုက်တွေစာနေပါပြီဟုတ်ကဲ့ရောလူကြည့်သွားလို့လေ live ကနေကြည့်ရအခုရော့တော့ပြောင်းဝင်လာဟုတ်ပါပြီဒါမင်းရှင်သား entrance မှာဆိုလို့ရှိရင်လိုအပ်တဲ့ဟိုဖြေရတဲ့ဟာတွေက SAT ပေါ့เนาะ IELTS လောက်အပြင် SAT လောက်ကြည့်ထားလို့ရှိရင်ရောအဆင်ပြေမလားမသိဘူးရှင် and as engineering line မှာလေအဲဟိုအမ business တဲ့ရေးတော့ပါဟုတ်โอ้โอ้อะไรอ่ะဆိုလေကိုဟိုဒါဟိုအပွင့်လေးစင်းပြောရဆိုတော့ကိုကတော့အဲ့ဒီဘက်ကိုတော့မသိဘူးပေါ့เนาะဟိုရှားကြည့်မှရမယ်ကိုတို့ engineering ကိုကတော့ခုနလို undergraduate ကိုဟို join မဲ့အခါကျတော့ကြည့်လိုက်တော့ဗာပြေးလဲဆိုတော့ဟုတ်တယ် IELTS ပေါ့เนาะ IELTS TOEFL သို့မဟုတ် CU TET လက်ခံတယ်နောက်ပြီးတော့ SAT မှာဆို Mathematics Science အဲ့ဒါဒီလက်ခံတယ်နောက်ပြီးလို့ရှင်သူကဘာလုပ်ရမလဲဆိုတော့ကိုတို့ဒီ interview ဖြေရမယ်ပြီးတော့เนาะခုနလို exam ဝင်ရမယ်လို့အဲ့ဒါတွေပါတယ်အဲ့တော့ဟိုခုနလို document အမိနဲ့ပြမယ်ဆိုတော့အိစာအပြင် SAT ဆိုရပါတယ်ဒါပေမဲ့ဟိုခုနလို10တန်းအောင်လွတ်မဲ့လည်းလိုသေးရပါတော့10တန်းအောင်ထားတဲ့အကြောင်းပေါ့နော်โอเคကျေးဇူးတင်ပါတယ်အဲ့ဒီဟာလက်ရှိဒီဒီ international student မှာ ISE မှာ undergraduate တက်နေတဲ့ဟိုကျောင်းသားကိုယ်တိုင်ပေါ့နော်သူကိုယ်တိုင်မေးထားတာမဟုတ်ဘူးအဲ့လောက်ဒီသူကိုတိကျပါ information ရပါကျေးဇူးပါ
ဟုတ်ပါပြီဗျာโอเคပါကျေးဇူးတင်ပါတယ်အဆိုလို့ရှိရင်အကုန်လုံးမေးဖို့မရှိတော့ဘူးねတူပါတယ်เนาะအဲ့ဆိုလို့ရှိရင်နောက်ပြီးမေးချင်တာပါရှိလို့ရှိရင်လေဒီသူ page ကနေပြီးတော့လည်းအမားတို့လာမေးလို့ရတယ်ပေါ့เนาะတက်နိုင်ဆုံးပြီးတော့ခုနောက်ပိုင်းဟိုကိုဒေသာလည်းလာပြီးတော့ volunteer အနေနဲ့တချို့ class တွေမှာဝင်ပြီးတော့အလုပ်နေတဲ့အတွက်ဟိုကူညီပေးလို့ရတယ်ပေါ့เนาะတော့ဟိုမေးချင်တာရှိလို့ရှိရင်လည်း page ကနေလာမေးလို့ရတယ် message box ကနေ comment တွေမှာလည်းမေးလို့ရတယ်ပေါ့เนาะနောက်ပြီးတော့မေးချင်တာရှိလို့ရှိရင်စိတ်မပူပါနဲ့နောက်ပဲမေးလို့ရပါတယ်ပေါ့เนาะခုမမေးလိုက်ရလို့ဖြစ်ပါတယ်ပေါ့เนาะစိတ်ဖြစ်ပါနဲ့နောက်မှလည်းပေါ်လာခဲ့လို့ရှိရင်နောက်မှပေါ်လာတယ်မေးဖို့ပေါ်လာလို့ရှိရင်ပေါ့เนาะမေးထားပါဖြစ်နိုင်လို့ရှိရင်ချက်ပေါက်ကိုကိုဒီနေ့ကတောင်းဆိုချင်ပါလေချက်ပေါက်မှာတိတ်ပြီးတော့မမေးပါနဲ့ဥမာကိုယ့်ရဲ့မေးခွန်းကဒီနေ့ကအများကြီးတွေ့လဲဖြစ်မယ်ပေါ့နော်အကျိုးရှိမယ်ဆိုလို့ရှိရင်ကွန်မန့်လေးမှာမေးပေးသေးတယ်အဲဒါတခြားလူလဲဟိုသိနိုင်သိနိုင်တာပေါ့နော်ဟိုဟိုခုနကလို page မှာကိုတို့ page မှာလာပြောရဖြစ်တယ်ပါညာဆိုလို့လဲသူခုနကပြောတဲ့ဟာပေါ့နော်ဟိုကိုတို့မြန်မာတွေရင်ကြီးတယ်ဆိုတာထိုင်းနေတဲ့ရှင်လို့ရှိရင်ရိုင်းပါတယ်အဲ့တော့အဲ့လိုနည်းနည်းလေးလေးကိုတို့အပြုတ်မှုလေးပေါ့နော်နည်းနည်းလေးသတိထားပေးသင့်ပါတယ်ကျန်တဲ့လူတွေဆရာလို့တာတော့မပါဘူးကိုတို့လည်းဖြစ်အောင်ပေါ့နော်ပြီးတော့ကိုကူလည်းအာကိုတက်အောင်လဲဒါတော့ဟို scholarship knowledge sharing နဲ့မဆိုင်ပဲနဲ့ပေါ့နော်တခြားလေးတွေကိုတို့ပြောသင့်တာပါအဲ့တော့အဲ့ဒါလေးလေးနည်းနည်းသတိထားပေးပါအဲ့တော့ကိုတို့ရဲ့ Chulalongkorn University မြန်မာ Student Association ဆိုတဲ့ CUMSA page မှာလဲဒီ graduate တန်းနေအတွက် scholarship ရောက်တာမှာခက်ခဲနေရှိရင်ကူညီဖို့ရှိနေပါတယ်လာမေးလို့ရပါတယ်ဟုတ်ပါပြီဗျာအဲ့ဆိုရင်အလုံးကိုကျေးဇူးတင်ပါတယ်ပါဝင်ပါ Hello ကျေးဇူးတင်ပါတယ်အကုန်လုံး good night and good luck ပါကျမရေးခင်ဗျာကျေးဇူးပါဗျာကျေးဇူးပါဗျာအကောင်းကြပါစေ Bye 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 တဒါကိုယ်ဆက်ရအောင်မယ်